မင်္ဂလာပေါင်းနဲ့ပြည့်စုံလို့မှုကြပါစေ။အားလုံးပဲနှလုံးစိတ်ဝမ်းကြီးကြံ့မှုနိုင်ကြပါစေခင်ဗျာ။ဟုတ်ကဲ့ပါဓမ္မပီတိစိန်တန်နှင့်စပရိမီသားစုတို့ရဲ့အပတ်စဉ်တင်ဆက်နေကြကျွန်တော်တို့စနေနေ့ live စီစဉ်ကိုစတင်ပါပြီ။အားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံလို့မှုကြပါစေ။ဟုတ်ကဲ့ပါအားလုံးပဲမင်္ဂလာပါခင်ဗျာ။မင်္ဂလာပါ။အားလုံးပါခင်ဗျာ။ဟုတ်ကဲ့ပါခုဆိုရင်ကျွန်တော်တို့เนาะ14 viewer 14စကွန်စတက်လာပါပြီကျေးဇူးတင်ပါတယ်မနေ့ကမရလိုက်ဘူးဝဝကွယ်မနေ့ကရောင်းရတယ်မမရလိုက်တဲ့လူတွေအတွက်ကိုเนาะဒီနေ့ဖို့ထွက်ပစ္စည်းတွေပါပါတယ်ဒီနေ့ဖို့ထွက်ပစ္စည်းတွေတော်တော်များများထပ်ထွက်လာပါပြီเนาะဒီထပ်ထွက်လာတဲ့ပစ္စည်းတွေကိုကျွန်တော်တို့ဈေးနှုန်းအချိုသာဆုံးနဲ့ကျွန်တော်တို့ရောင်းချပေးဦးမှာဖြစ်ပါတယ်ဟုတ်ကဲ့ပါဘာလေးတွေလို့လဲကြည့်ပေးပါအောင်เนาะဘာလေးတွေလို့လဲကြည့်ပေးပါအောင်ဟုတ်ကဲ့ဒီဘက်မှာเนาะဗာလီများလိုကြလဲခင်ဗျာဟုတ်ကဲ့ပါเนาะဒီဘက်ကရင်အတန်ဆုံးပစ္စည်းတွေနဲ့ရောင်းချပေးပါမယ်ဟုတ်ကဲ့ပါဖလိုဝါတဲ့ဟုတ်ကဲ့မနေ့ကဘာမှမရကြလို့ဆိုတော့ဟုတ်ကဲ့ပါဒီနေ့မရတဲ့ပစ္စည်းတွေကအစ်စ်သေးသေးကတော်တော်များများပြီးပါတယ်ခင်ဗျာတော်တော်များပြီးတယ်နောက်ပြီးတော့ဟိုပြီးခဲ့တဲ့ live တစ် live ကြော်လောက်ကလည်းလာယူမယ်ဆိုပြီးတော့မရောက်ကြတဲ့เนาะလာမြူပြစ်တဲ့အမိဖတွေရဲ့ဟိုကန်ဆယ်ပစ္စည်းပေါ့လာယူပါမယ်ဆိုတော့ကန်ဆယ်ပစ္စည်းလေးတွေပြန်ထွက်လာတယ်ဒါတော့เนาะအဲ့ဟုတ်ကဲ့ပါမန်တလာမိုင်ဆုံခမန်တက်ပါတယ်မန်တက်ပါတယ်ဟုတ်ကဲ့ပါအန်တီမီမီမင်္ဂလာပါဟုတ်ကဲ့ပါเนาะဟုတ်ကဲ့80ရောက်လာပါပြီမင်္ဂလာပါခင်ဗျာမင်္ဂလာပေါင်းနဲ့ပြည့်စုံတော်မူကြပါစေအားလုံးပဲနှလုံးစိတ်ဝမ်းအေးချမ်းတော်မူနိုင်ကြပါစေခုနဆုံးချက်လိုက်လေးရအခုအပြေးလွှားဒီကိုရောက်လာပြီเนาะဒီကဖုန်းပေလေးကလေလူမဆုံသေးလို့တဲ့ဖုန်းပေကလူမဆုံတက်ခဲ့ပါဦးเนาะဒီရောမနေ့ပြန်ပေါင်းလွှဲပေးပါမယ်ပေါင်းလွှဲပေးပါမယ်ဒီနေ့နဲ့မနေ့ပြန်တစ်ခုလုံးเนาะစိတ်လုံးတစ်ကက်လေးပြပေးပါကောင်းပြီကြာစိတ်ဒီနေ့တန်တဲ့ပစ္စည်းပဲရမှာအရန်တန်ဆုံးပစ္စည်းတွေရမှာเนาะတကယ်အတန်ဆုံးပစ္စည်းတွေရမှာဒီမှာဟိုဒါလေးရတော့เนาะဟိုဥစားလေးပါပြောမယ်ဆိုရင်တော့ကျွန်တော်တို့ပြန်ပြီးတော့ဟိုကောက်ထားတဲ့ပစ္စည်းပါကောက်ထားတယ်ဆိုတာကကျွန်တော်တို့စိုင်ပစ္စည်းတွေပါနော်စိုင်ပစ္စည်းလေးတွေဟိုဟိုရင်ကရွှေဆိုင်ဟာခုလာပြန်ရောင်းကြတယ်တော်တော်များများပြန်ရောင်းပြီးကျွန်တော်စိုင်ရပစ္စည်းတွေကိုပြန်ပြီးတော့ဥသာပေါ့ကျွန်တော်စိုင်ပစ္စည်းကိုကျွန်တော်စိုင်ပစ္စည်းနဲ့ပြန်လဲတော့ဒါလေးတွေရောက်လာတယ်အဓိကပြောလို့တာကရွှေဆိုင်ဆိုင်မှာပြန်တဲ့ပစ္စည်းဘာလို့ဘယ်သူမှမဖြစ်ဘူးအယောင်တည်းကြီးပြန်ထည့်လာပြီအဲ့ဒီမမလည်းစုတာလားမစုတာလားအန်တီအဖေလက်ထက်ကပစ္စည်းတောင်ရှိတယ်မခင်ဟိုအမားတယောက်ဆိုရင်မခင်အဖေလုတ်ခဲ့တဲ့ဗရင်လက်ရည်ရှိတယ်ကျွန်တော်လုတ်ခဲ့တဲ့လက်ရည်ပါတယ်ကျွန်တော်ကိုယ်တိုင်အဲ့တော့ဗရင်ကကိုယ်တိုင်လုတ်တာဟုတ်ကျွန်တော်ကိုယ်တိုင်လုတ်ခဲ့တဲ့လက်ရည်ပါတယ်နော်ကိုကအဲ့တော့ကိုယ်တိုင်လုတ်ခဲ့ရတာပါနော်ဗရင်ကိုယ်တိုင်လုတ်ခဲ့လက်ရည်ပါတယ်ကဲဒီဘက်မှာဒီကျိုးလေးဆိုရင်အတန်ဆုံးစင်းနဲ့ပေးပါနော်ဟုတ်ကဲ့ပါနော်ကဲဆရာကြီးတဲ့စောင့်နေတာတဲ့ညာဝယ်တာတဲ့ပြီးပြီတဲ့ခုညတော့လက်စွပ်လေးညတော့ဝယ်ပြီးပြီဒီညလက်စွပ်လေးလို့ရှင်းပါတယ်တဲ့ဟုတ်ကဲ့ပါဒီမှာ ground ကျိုးလေးကဲနီလာကျိုးလေးတကုံရွှေချိန်ကနှစ်ချက်နဲ့၅ဘဲတောင်တန်တယ်နော်နှစ်ချက်၅ဘဲတောင်တက်ရှိပါတယ်နော်နီလာကျိုးလေးတကုံပေးပါမယ်ဒီမှာနော်စိန်လေးတွေနဲ့နီလာကျိုးလေးတကုံလဲဘရက်ကြီးပါဒါကြီးလဲပေးမယ်နော်ဟုတ်ကဲ့ပါလှလိုက်တာလှတယ်ဒါလှတာပေါ့နော်ကုန်းကွင်းကြီးကိုလည်းတန်တန်းကြီးနဲ့ပေးမယ်။လက်ကုန်းကြီးကိုလည်းဖွေးနေတဲ့လက်ကုန်းကြီးကိုလည်းတန်တန်းကြီးနဲ့ပေးပါမယ်။နော်ဟုတ်ကဲ့ပါ။ကဲတက်လာတော့294အရန်တန်နေတော့နောက်ပြီးတော့လုံးဝ surprise ပစ္စည်းတွေ၄ခုကြား၅ခုကြားမှာ surprise ပစ္စည်းတွေလုံးဝအတန်ဆုံးလာပေးပါမယ်။ surprise ပစ္စည်းတွေအတန်ဆုံးလာပေးပါမယ်။ဟုတ်ကဲ့ပါ။နော်အခုကြီးစုနေတဲ့မိဖတွေအားလုံးပဲနှလုံးစိတ်ဝမ်းအေးချမ်းတော်မူနိုင်ကြပါစေ။ကဲ။ဝင်းရံနေပါလေ။ဟုတ်ကဲ့ပါ။နဂတ်လေးတွေပါပြီနော်။ဒီနေ့ညနဂတ်လေး။နဂတ်လေးတွေအများကြီးပါပါလေနော်။ဟုတ်ကဲ့ပါ။နဂတ်လေးတွေအများကြီးပါပါလေခင်ဗျ။ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပါ။နော်။ကျေးဇူးတင်ပါတယ်။ကဲနဂတ်တွေကောလာပါတက်လာခဲ့ပါ။တက်လာခဲ့ပါ။ဘာလေးများလူချင်းလဲ။တန်တန်လေးတွေတန်တန်လေးတွေဟုတ်ကဲ့ပါခင်ဗျ။စောင့်နေပါလေ342ကိုမှကျွန်တော်တို့ဟိုတနေ့ကသမီးဟိုဟမ်ချိန်လေးပါဟုတ်ကဲ့ပါဟိုပရက်ကဆူတယ်တဲ့ဟုတ်ကဲ့ပါခင်ဗျာဖုံးဆက်ပြီးကျွန်တော်အကြောင်းကြားရပါတယ်ခင်ဗျာဟုတ်ကဲ့ပါနော်ကဲဒါလေးရတော့ကျွန်တော်တို့နေနော်
ခရမ်းဆွဲဟမ်းချင်းလေးပါဘုံလက်စုတ်ကဘယ်လောက်လဲရှင်တဲ့ပြမယ်ခရမ်းဆွဲဟမ်းချင်းလေးပါဟမ်းချင်းလေးပါခရမ်းဆွဲဟမ်းချင်းလေးတန်နဲ့လှလဲရတယ်လူငယ်တွေအတွက်ကြောင်းသွားနေတဲ့ကလေးတွေအတွက်နော်ဟိုဘာပဲဖြစ်ဖြစ်နော်ရုံတက်ရုံစင်မမတွေအတွက်အပြူကြီးတွေအတွက်အပြူကြီးတွေလေးဟိုနည်းဆက်နည်းနည်းလေးနဲ့ခေါ်လို့ရအောင်ပြေးလေးသိန်းကျက်သေးပါနော်ရွှေကပါပါတယ်ရွှေကဟိုနှစ်ပဲနီးနီးပါပါတယ်တပဲ6ရေးပါပါအရောနဲ့ဆိုနှစ်ပဲပါ4သိန်းပါခင်ဗျာ4သိန်းပါခင်ဗျာကဲခေါ်လို့ရတဲ့ရွှေသားခရမ်းဆွဲရတော့ကျွန်တော်စေးသွင်းလေးတွေပါနော်ခရမ်းဆွဲစေးသွင်းလေးပါရွှေသားခရမ်းဆွဲလေးနဲ့နော်ဟိုဒါကြောက်တွေပါနော်ရွှေသားခရမ်းဆွဲလေးဒါကြောက်ဖို့တွေတပေါင်းခွဲကြပါနော်ရွှေသားခရမ်းဆွဲဟမ်ချင်းလေးကိုလိုတလောက်ယူလို့ရပါတယ်6ပေါက်ကြွပေးပါ4သိန်းနဲ့နဲ့ပါเนาะ6ပေါက်ကြွပေးပါခင်ဗျာ4သိန်းနဲ့နဲ့ပါเนาะ6ပေါက်ကိုကြွပေးပါ4သိန်းပါခင်ဗျာ6ပေါက်ကြွပေးပါ4သိန်းနဲ့ဟောလာပါပြီခင်ဗျာเนาะခုဒီဘက်မှာကဲစောင့်နေနဲ့ကြည်နေနေခုကခုနဘန်းပြောက်ပါလေအေးဟုတ်ကဲ့ကဲတလုံးနှက်ကတ်လိုချင်တဲ့လူများပတ်စံများများလည်းမဟုတ်ပဲနဲ့တက်ကူဒီနာတာပတ်စံလည်းအများကြီးမဟုတ်ပဲနဲ့เนาะဟိုတလုံးနှက်ကတ်လိုချင်တယ်တဲ့ဆိုတာဒီမှာလေကျွန်တော်တို့ဟိုဩဇာအစ်စ်ပါနော်အဆက်ဖျားလေးတင်ကျွန်တော်တို့သမီးလေးဒါလေးပြလိုက်ပါအောင်နော်ဩဇာဖျားအစ်စ်ပါနော်ဟိုစိန်လောက်တော့မတောက်ဘူးနော်ဩဇာဖျားအစ်စ်ကဒီမှာကြည့်ပါအောင်ဩဇာဖျားလေးတွေပါဩဇာဖျားနှက်ကတ်လိုချင်တဲ့လူသမီးလေးဩဇာဖျားနှက်ကတ်ပြပေးလားအေးမရအောင်ဩဟုတ်တယ်ဩဇာဖျားနှက်ကတ်လိုချင်တဲ့လူများဟုတ်တယ်ဟုတ်ကဲ့ပါဟုတ်ကဲ့ပြီးမှပါဟုတ်တယ်သမီးများနော်ဟုတ်တယ်ဖျားနှက်ကလူကျင်တဲ့လူများဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်တယ်ဖျားနှက်ဆုံးရှိရနော်ညောမျက်နှာပါလို့မြောက်ဟုတ်ငါလက်တွေပဲလက်တွေပဲလက်တွေပဲလက်တွေမကာမရဘူးနော်ဒါလည်းဟုတ်တယ်ဖျားလည်းမလားဟုတ်တယ်ဟုတ်တယ်ဖျားနှက်ဆုံးရမယ်နော်အော်ဒီမှာဟုတ်တယ်ဖျားတလုံးနှက်ကတည်းရပါမယ်နော်ကဲသူ့ရွှေချိန်ပြောပေးမယ်သူ့ရွှေချိန်ပြောပေးမယ်ဟုတ်တယ်ဖျားရွှေချိန်ခဏကျွန်တော်ဖုန်းနဲ့ရေးပါစေရန်ရမယ်နော်ဒါဥဒ္ဓဖျားနှက်ကတ်ဒီတောင်းလုံးအကြည့်လို့ကျွန်တော်လောက်ထားတာရွှေကြောက်ကတပဲခုနိုင်လေးသိန်းဟုတ်ကဲ့ပါဥဒ္ဓဖျားနှက်ကတ်တရံကိုမှ၄သိန်းချက်ပါကဲ၄သိန်းချက်ထဲနဲ့ရပါမယ်ဥဒ္ဓဖျားလေးတွေပါတယ်နော်အန်တီချက်လေးတွေအများကြီးပါပါတယ်ဥဒ္ဓဖျားနှက်ကတ်တရံကို၄သိန်းနဲ့ရပါမယ်ကဲသမီးလေးအမေးပြပြီအမေးပြဒီဘက်ပြသမီးလေးပါအဖေးမောင်းမဥဒ္ဓဖျားပါနော်ထင်းနေတာပြမအုပ်တဲ့ပြားလေးပါတွေ့လာမသိဘူးရှင်ဘယ်လောက်လဲပေ၄သိန်း၄သိန်းမှာ၄သိန်းနဲ့10ရံရမယ်တဲ့နော်၄သိန်းနဲ့အုပ်တဲ့ပြားစစ်လေးပါကြီးလဲကြီးရထွားလဲထွားပါတယ်10ရံရပါမယ်ရှင်10ရံရပါ10ရံရပါမယ်ချက်ပေါက်ကိုလာခဲ့ပါဖုံးလေးဆက်လို့ရပါတယ်ရှင်နော်စိန်စစ်လို့ပဲနော်တလုံးနှက်ကအကြီးတွေပါ तू ကတော့ကျွန်တော်ပြောမယ်ဆိုရင်အိုးစိန်ဆိုရင်ငါမှုကဆိုင်တယ်ပါနော်၄သိန်းနဲ့ပါဥဒ္ဓဖျားနှက်ကတ်လူကျင်တဲ့သူကြွပေးပါနော်၄သိန်းကြက်သေးနဲ့နော်အရန်တက်ပါလေ၅သိန်းချာကြည့်ကျင်လို့ပါအဲ့ဒီလောကအဲ့ဒီစီစဉ်ထားပေးမယ်နော်ဟုတ်တယ်ဥဒ္ဓဖျားနှက်ကတ်လူကျင်တဲ့သူကြွမနေ့ကလည်းအဲ့လိုပဲကုံတာပဲပြီးတော့ဖို့ဒီမိုးရေတဲ့ခရမ်းဆွဲသီးပါလားရှင်တဲ့ခရမ်းဆွဲသီးပါတယ်နော်ရှိပါတယ်ခင်ဗျဒီဘက်ဒီနေ့ပြီးရတာဒီဂုံဝင်းကဲခုနဂုံဝင်းမေးတဲ့အမိဖာများဟုတ်ကဲ့ပါကဲလှလိုက်တာဂုံဝင်းနော်ဟုတ်ကဲ့ပါဂုံးကြီးကဖွေးဥနေတာမနော်ဂုံးကြီးကဖွေးဥနေတာပါနော်ဂုံးကြီးကဖွေးဥနေတာလိုင်းကောင်းတယ်နော်ဒီကချက်ပြတယ်ဟောချက်ချင်းတက်တယ်နော်သမီးရှိဦးနော်ဟုတ်တယ်ဗျကောင်းလိုက်တာဟုတ်ကဲ့ပါဂုံးကြီးလှလိုက်တာလို့ကဲနော်ရွှေချင်းက10ပဲနဲ့တရွေးပါရွှေချင်း10ပဲတရွေးပါဟုတ်ကဲ့ဒီမမလေး10ပဲတရွေးကဲသူ့ကိုကျွန်တော်တို့ကရွှေချင်း10ပဲတရွေးကိုမှကျွန်တော်တို့သိန်း40ကို35သိန်းနဲ့ပေးပါမယ်ရွှေချိန်10ပဲနဲ့သိန်း20ပါရွှေချိန်10ပဲနဲ့သိန်း20ရှိပါတယ်စိန်ကအဖွေးကိုမှ3ရည်ဒီနော်ကဲ3ရည်ဒီနဲ့တရည်ဒီကို9သိန်းပဲက23သိန်းနဲ့ဆိုရင်ဟုတ်လား43သိန်းကျနေပါကြီးကဲ35သိန်းနဲ့ရပါမယ်35သိန်းနဲ့အကိတ်ကြီးပါ35သိန်းနဲ့ရပါမယ်စိန်ဖွေးလားမဖွေးလားဟောမှာကြည့်ပါကျွန်တော်တို့ဒီလေ Samsung The 24 Ultra ကတော့တဘာဝအတိုင်းကိုအပြည့်ဝထွက်ပါတယ်နော် effect တွေကျွန်တော်တို့မသုံးသားပါဘူးလှအောင်လို့ဘာမှမလုပ်ထားပါဘူးတဘာဝကိုတဘာဝအတိုင်းရပါတယ်
ကျွန်တော်ဒီမှာကြည့်ကျွန်တော်မျက်နှာတွေဆိုကျန်းနေတယ်เนาะကျန်းနေတယ်တကယ်တမ်းဟုတ်လားအဖိုးကြီးမျက်နှာတွေကကျန်းထော်နေတာဘာအဖက်မှမထည့်တာเนาะဟုတ်ကဲ့ပါခင်ဗျာမှလည်းလှလိုက်တာเนาะဟုတ်ကဲ့ဒါလေးကိုအများယူမယ်ဆိုရင်တော့ချက်ပေါက်ကိုအများဆုံးကြွပေးပါ30နဲ့ဟုတ်ကဲ့ပါ10ရံ10ရံရမယ်ဟုတ်ကဲ့ပါ10ရံရမယ်ဟုတ်တယ်ဗျာ10ရံရပါမယ်လုံးလုံး10တော့တိုင်မနေ့ပြန်တော့9ရံပေးလို့ရဘုံဝင်းလေးကလာတော့လေးရံကုန်သွားပါပြီလေခင်ဗျာဥတ္တပြားလေးရံကုန်သွားပါပြီလေနော်ဟုတ်ကဲ့ပါဥတ္တပြားစောင့်ကြည့်တဲ့လူတွေအတော်ပဲနော်ကြည့်လိုက်ရင်တော့သူကစိန်လေးနဲ့တူတယ်နော်တကယ်စိန်လေးနဲ့တူတယ်နော်ဟုတ်ကဲ့ပါနော်တကယ်စိန်လေးနဲ့တူပါတယ်ဟုတ်ကဲ့ဒါကကဲလေးရံကုန်သွားပြီနော်နောက်ဘယ်နေရံထပ်တက်လဲဟုတ်ကဲ့9ရံကုန်သွားပါပြီကဲ9ရံပဲကြံပါတော့တယ်ဥတ္တပြားနော်ဟုတ်ကဲ့9ရံပဲကြံပါတော့တယ်ကဲရဒါနော် तू อ่ะစိန်တိုင်းလောက်ထားတာနော်ဒါတုပ်သဖျားလေးတွေကစိန်တိုင်းလဲစိန်ကြည့်လိုက်စိန်ပဲကြည့်လိုက်စိန်ပဲဥသဖျားကနော်ကြည့်လိုက်စိန်ပါပဲနော်စိန်ခွက်သွေးရတာပါဟုတ်ကဲ့ပါနော်ဟုတ်ကဲ့ဂုံဝင်းကြီးလဲလာရောက်မင်းမြန်နေပါပြီလို့ဂုံဝင်းကယူသွားပြီတဲ့ဂုံဝင်းယူသွားပါပြီတန်တာကဂုံဝင်းကအရန်တန်တယ်ကျွန်တော်ပြောပြနော်ရွှေဘိုးစိန်ဘိုးပဲကျွန်တော်တို့ကဟိုးကျွန်တော်ဒီဟမ်ချိန်လဲ၄သိန်းတော့စိန်ဘိုးရွှေဘိုးပဲအရောက်တက်ကိုပါနှိမ့်ရွေးလဲပါလာတဲ့ကျွန်တော်တို့အယောဓာတ်မယူနော်အယောဓာတ်ကမှလုံရော့ပဲယူတယ်ကြီးတဲ့ plan နဲ့ကရရင်ပြောတော့တဲ့ဈေးလဲလျှော့ပုံကျေစုပါတဲ့ဟာ good ပါဟုတ်ကဲ့ပါကဲတခါရဲ့လိုချင်တာခေါလို့ပြောရတယ်ကဲဒီဘက်မှာဒါတော့နော်ဟိုကျွန်တော်မိုဇာနိုက်ကိုတီးတန်ရောင်းတာတော့မဟုတ်ဘူးမြန်မာလေးတယောက်ဒါတည်းကမိုဇာနိုက်လေးပါနော်မိုဇာနိုက်လေးပါမြန်မာလေးတယောက်ဒီမှာငကက်နဲ့ငကက်နဲ့လာချင်းလို့မိုဇာနိုက်လေးပါမိုဇာလိုက်နိုက်လေးနဲ့ဆရာကြီးလှုပ်ချင်တယ်မိဖမရမိုဇာနိုက်လေးနဲ့ကဲ9သိန်းနဲ့ယူပါမူဇာနိုက်မူဇာနိုက်ပြောပါမူဇာနိုက်မူဇာနိုက်ပြောပါ9သိန်းတစ်လုံးကစိုက်ကြည့်တာပါเนาะကျွန်တော်တို့ဒါတီးတဲ့မို့ပြန်ချင်းမိတာကျွန်တော်အမှန်တိုင်းပြောတယ်အမှန်တရားပဲစိန်ဟုတ်ရင်ဟုတ်တယ်မဟုတ်ရင်မဟုတ်ဘူးเนาะအမှန်တရားပဲเนาะဟိုဒါသည်ကျွန်တော်တို့ကဒါတွေကကျွန်တော်တို့ကဘာမှအမျက်ဆုံးလည်းမလိုဘူးเนาะကိုယ်ပိုင်6ရောင်းတယ်ဘာမှလည်းကုန်ကြသေးမရှိဘူးမရောင်းကမိကဒေတာလည်းမှထားမှတပါထားပါမရှိဘူးเนาะအမျက်လည်းမလိုပါဘူးเนาะဟုတ်ကဲ့โอ้ไอ้เหรอเจ้าเราก็กုံจ้าซี้ไม่ရှိอูดาเลียก็งาသိန်းเนี่ยยาบามั้ยเนาะดาดีอ่ะหมอบูเปียโหซาเปียโหบมาปีอ่ะหมอบูเปียเนาะดาโหสิงคโปร์อ่ะบาเนาะสิงคโปร์ปิซี้เลยบาเนาะโอเคบาสิงคโปร์ปิซี้เลยมะรู้เนาะบมาปีอ่ะปิซี้หมดอะไรเจ้ามึงเราก็โอเคดีแบบมาสิ่ง4กูมา3ลงซี้กูพွေๆเลยหลูจินได้หลูเมียขนาดเลยซะเนาะไม่จามีลาบามั้ยแกมีเลยขนาดเป็ดบามั้ยโอเคခန်းချင်းခရဲ၄တန်းယူချက်ပေါက်သွားပေးပါမျက်နှာသူကမျက်နှာပေါ်လို့မရချက်ပေါက်သွားပေးပါရှင်လက်မလျောက်ရောင်းကောင်းပါစေနှစ်တိုင်းနဲ့သုံးတိုင်းကြရွှေလက်ဆုပ်လေးပေးပါညဆိုကြရွှေလက်ဆုပ်ကနည်းနည်းရှားမရှင်ညီမတို့ကစိန်တဲ့အကြီးကလောက်တာဆိုတော့လေသုံးလုံးအဖွေးလေးပါဟုတ်ကဲ့သုံးလုံးဖွေးလေးပါခင်ဗျာနော်သုံးလုံးဖွေးလေးကိုမလေးတော့ပါမယ်ရှင်နည်းနည်းလေးဖုတ်ကဲ့မပြလို့ခင်ဗျာဟုတ်ကဲ့ပါကဲ၃လုံးဖွေးလေးကိုဟုတ်ကဲ့ပါတီးတဲ့ရောင်းတာတော့မဟုတ်ဘူးနော်ဟိုအေးဟုတ်ပြီလားတီးတဲ့ရောင်းတာတော့မဟုတ်ပါဘူးဒါကျွန်တော်တို့ကဖြတ်လိုက်လို့ရတယ်ဘာမှမလို့ဂုံသိက္ခာတွေပါနော်ဆင်းဦးတယ်လीဥတ္တပြာကြီးဥတ္တပြာကြီးအဲ့ဘာလို့ဆောင်ပေးပါဟောဒီမှာ၃လုံးစီစိတ်၃လုံးစီပါကဲ3လုံးစီးပါဒီမှာတွေ့လားခုမှကြည်သွားတယ်ကွာ3လုံးစီးပါစိန်ရနော်ကဲစိန်3လုံးစီးလေးနော်ကဲသူကတော့ကျွန်တော်တို့3လုံးစီးတစ်ပြန်လုံးကိုမှ15သိန်းနဲ့ရပါမယ်15သိန်းနဲ့ဥသူယူပါ15သိန်းနဲ့ရပါမယ်နော်ဟမ်ချိန်လေးချက်ပေါက်ကိုကြွပေးပါဒီဟမ်ချိန်လေးချက်ပေါက်ကြွပေးပါဦးနော်3ခုလောက်ရပါမယ်เนาะ3ခုလောက်ရပါမယ်လောလောဆယ်2ရက်3ရက်တွင်မှာ3ခုလောက်ရပါမယ်เนาะလှတယ်ဒီ3လုံးစီးလေးရမ်းလှတယ်เนาะကဲမိရဲ့စွားနာမိကိုစွားနေတာကဲလူကြားတဲ့တော့ဖြည်းဖြည်းဖြည့်ဖြည့်နဲ့ကဲ3နဲ့နဲ့ဖြည့်ဖြည့်ထားတန်တန်လေးကိုပေးမယ်เนาะခြေကြီးများကြီးတင်ပါလေဟုတ်ကဲ့ပါဒီနည်းနည်းလေးနည်းတယ်เนาะနည်းနည်းနည်းတယ်ကောင်ကလေထွက်သွားပြီလားထွက်သွားပြီထွက်သွားပါထွက်သွားပြီမဟုတ်အဲ့ဒါကျွန်တော်တို့ကတီးတဲ့မရောမအောင်မလေးလုံးလို့လွယ်မလွယ်ဥစားလိုက်သွားဝယ်ပြီလို့ကျွန်တော်တို့စိန်တက်ကိုဟိုဥစားဖြစ်ပါတယ်ပြောမယ်ဆိုတော့ဟိုဂုံသိက္ခာနည်းနည်းမကောင်းဘူးပေါ့နော်ဒ
ဒါပေမဲ့ကျွန်တော်တို့ကဒါကျွန်တော်တို့လာသွင်းပြီးတော့ကျင်ညီမလေးတွေပဲလာသွင်းပြီးတော့လာရောက်လဲသူတို့လည်းတန်အတန်ကြီးလေးကျွန်တော်ဖြတ်ပေးတယ်ကျွန်တော်တို့လည်းအရှုံးမခံနိုင်ဘူးအဲ့တော့အမြန်လေးလည်းပပရောင်းပြီးတင်းပြီးတော့ပပလေးနဲ့ရောင်းပေးပါတယ်နော်ဟုတ်ကဲ့ကဲလာဟောမာဒီလက်စွပ်လေးပါခြေလက်စွပ်လေးပါခြေလက်စွပ်လေးပါအော်ဦးမလေးတဲ့သူရောင်းရရင်ပြောနော်ပြောမယ်ရှင်သူရောင်းကမနေ့ပြန်လို့တော့မနေ့ပြန်ရ40ဟိုးစနဲ့ရပါမယ်4သိန်းခွင်းနဲ့ရပါမယ်4သိန်းခွင်းပါရွှေချိန်တပဲနဲ့6ရေးရှိပါတယ်ဟိုနှစ်ပဲဆိုပဲ4သိန်းဖြစ်နေပြီ4သိန်းခွင်းနဲ့ရပါမယ်နော်ကဲဒီမှာလက်စွပ်လေးကိုစိန်တယ်လက်စွပ်လေးကို4သိန်းခွင်းနဲ့ရပါမယ်ခင်ဗျာဟုတ်ကဲ့ပါကဲ4သိန်းခွင်းနဲ့ရပါမယ်ဒီက view ငြိမ်းနေတယ်ဒီဘယ်လို563ပါ565ပါ4သိန်းခွင့်နဲ့ပါချက်ပေါက်ကိုကြွပေးပါ4သိန်းခွင့်နဲ့ရပါမယ်ချက်ပေါက်ကြွပေးပါခင်ဗျเนาะကဲ4သိန်းခွင့်ရော4သိန်းခွင့်ယူပါပြီကဲဒါလေးတွေပေးမယ်เนาะကဲနက်ကက်လေးတရံပေးဦးမယ်ဗျာအမီးဖဖဟာဟုတ်ကဲ့ပါအမီးဖတွေအတွက်အတန်ဆုံးတွေပဲဦးမိုးရဲ့အတန်ဆုံးလာပြီเนาะဦးမိုးရဲ့အတန်ဆုံးလာပြီ5သိန်း2000ကျက်ကြတာကိုเนาะရွှေချိန်ကြောက်ချိန်5သိန်း2000ကြာတာဗောဟုတ်ကဲ့ပါနှစ်ပဲနဲ့တက်ရွေး15ပဲရေးပါနှစ်ပဲနဲ့နှစ်ရွေးနှစ်ပဲရလေဟိုနှစ်ပဲရနေ5သိန်းဟုတ်ကဲ့ပါဗာလေးယူมาလဲညီပါယူมา5သိန်း2000ပါခင်ဗျာအရင်ဈေးနဲ့5သိန်း2000နဲ့ရပါမယ်เนาะအရင်ဈေးလေးနဲ့5သိန်း2000ရွှေတယ်လေးပါအရောတော့မပါဘူး15ပဲရေးပြီ15ပဲရေး5သိန်း2000နဲ့ရပါမယ်15ပဲရေး5သိန်း2000ငကက်လိုချင်ချက်ပေါက်လာရင်ချက်ပေါက်ကြွပေးပါဟုတ်ကဲ့ပါ900မှာ900ကျေးဇူးပါကိုစောတို့ရေးဟုတ်ကဲ့ပါကဲကျွန်တော်ပေးစရာလေးရှိသေးတယ်ဒီညမှာပေးစရာလေးကြံသေးတယ်နော်ဟုတ်ကဲ့ကဲဒီလက်စုကြီးကတော့ကြည့်နေတယ်မိဘအော်လက်ကောက်လေးများဘာလေးများကြည့်ကြင်လဲမိဘအော်ဒီမှာကျွန်တော်တို့တွေ15ပဲငကက်ပါ15ပဲ50နှစ်ရွှေဘိုးပဲယူရတာဒါလေးရလေဟိုးစာလေးပါကတ္တိယလက်ကောက်လေးပါ3လုံးစီ15သိန်းမှာဟုတ်ကဲ့ပါရှားတယ်3လုံးစီ15သိန်းရဖို့ဆိုတာမလွယ်ဘူးတော့ကတ္တိယလက်ကောက်လေးပါလူငယ်လေးတွေဝတ်ဖို့တဲ့ကတ္တိယလက်ကောက်လေးကိုကျွန်တော်တို့သမီးတွေရွှေချိန်ကဟို ADK ပါရွှေချိန်က3 gram 6သိန်းနဲ့ရပါမယ်3 gram မှာ6သိန်းနဲ့ပါကတိယလက်ကောက်တကွင်းကို6သိန်းနဲ့ရပါမယ်။အဲ့တော့လက်တိုင်းသေးတဲ့လူယူပေးပါနော်။လက်တိုင်းခက်လက်လက်ရပါတယ်။115လောက်ထိ။115နော်။လက်ဖြားသေးရင်တော့ပိန်ရတယ်နော်။ဟုတ်ကဲ့ပါ။ကတိယလက်ကောက်လေးကိုနော်။လေးခွက်လက်စုပ်ယူမဲ့လူရဲ့ချက်ပေါက်သွားပေးပါ။လေးခွက်လက်စုပ်ကချက်ပေါက်ကြောက်လေ။လေးခွက်လက်စုပ်ယူမဲ့နော်တဲ့။လေးခွက်လက်စုပ်ထွက်သွားပြီ။50နဲ့ရွှေလိုချင်တယ်။50နဲ့ရွှေယူပါဟုတ်ကဲ့ပါ။ကဲကတိယလက်ကောက်ကိုလေရွှေချိန်နဲ့တော့ဒဂရန်ကို2သိန်းနဲ့3 gram ဒဂရန်2သိန်းဘယ်မှမမရဘူးမနေ့ကကြာရင် page တစ်ခုအရဟယ်လိုအမားတို့ ADK ကိုဘယ်ဈေးရောက်မှလဲရှင်ပြီးကျွန်တော်ရှိလာခဲ့နော်အဲ့ဒါကောင်းပြီအမီရှိအောင်ကောင်းပါအမေးလာတော့ဖတ်တယ်ဘာပစ္စည်းရှိမှာမို့ကျွန်တော်ဒဂရန်2သိန်းရောက်မဲ့ ADK ကတ္တိယအစ်စ်လေးပါနော်ဘမာပြည့်ကကတ္တိယမဟုတ်ဘူးတကယ် original ကတ္တိယလေးပါနော်ဘိုးဆန်ဆန်လေးဘယ်ဥပ္ပိုးဆန်ဆန်လေးဒဂရန်2သိန်းပဲရောင်းမိတယ်နော်ပေါ်ပေါ်ရလို့ပေါ်ပေါ်ရောင်းပါတယ်လို့ဦးမောကနော်6သိန်းပေါ်ပေါ်ရလို့ပေါ်ပေါ်ရောင်းပါတယ်ဒဂရန်2သိန်းနဲ့ပါနော်ဟုတ်ကဲ့ပါကဲထပ်ပေးမယ်နော်မနေ့ကမပြလိုက်တဲ့လက်စွပ်တွေဒီမှာဒီလက်စွပ်လေးရွှေချိန်များတယ်ပြမလားရှင်နဲ့ပြမှာစိတ်မဆိုးပါနဲ့လော့ကက်တွေစရုပ်တဲ့သဘီလော့ကက်ပြမယ်ဘယ်လောက်တန်လို့ပြောလဲ10သိန်းနဲ့15သိန်းကြား10သိန်းနဲ့15ချိန်ကြား15ချိန်ကြား6ချိန်နဲ့15ချိန်ကြားအဒီနေမကောင်းဟိုတက်စေတောက်ဘူးနော်ဒီနေ့ကျွန်တော်ကောက်ပေးတာလားနော်14သိန်းလောက်ဒီမင်းနေတယ်ခင်ဗျာညီမလေးဒါလေးကသသိန်းစားကုန်မုန်းနေ15သိန်းပဲယူပါဒီပလဲဆွေသည်ပလဲပါပလဲရွှေအောင်လေးပါနော်နော်သသိန်းစားကုန်မုန်းသသိန်းစားလိုက်ပါမယ်နော်ဟုတ်ကဲ့ပါ15နဲ့ယူပါအမေဟွာလေးပြလောက်ကပြမှာဗောဘယ်ရလား15နဲ့ယူပါနော်ကဲ7သိန်းနဲ့15သိန်းကြာလောက်ကဒါအရန်တန်တယ်နော်ရွှေချင်းပြောပြအောင်မယ်ကိုမိုးအလကားမရအောင်ဘူး15သိန်းကြာလောက်ကရွှေကြောက်6ပဲနဲ့9ရွေးတတိယလက်ကောက်မှာစိန်ပါလားမပါဘူးရှင်မပါဘူးရှင်6ပဲ9ရွေးပါနော်ရွှေကြီးပါပဲနော်6ပဲ9ရွေးရွှေကြီးပဲကို5ပဲ5ရွေးလောက်ပါပါတယ်နော်ရွှေကြီးပဲကို5ပဲလောက်ပါတယ်5ပဲ2ရွေးလောက်ပါပါတယ်နော်စ
စိန်နဲ့အလွန်မတန်တန်ပါတယ်နော်ကျွန်တော်တသိန်းသားကုမှုပါစိန်ကြောင့်ရွှေယူပါရှေ့ရလက်ကောက်ပြပါတဲ့ပြီးတော့ဟုတ်ကဲ့ဗာလဲစိန်နဲ့လက်တိုင်းသေး၅သိန်းဝန်းကျင်လောက်ရှိပါလားရှိပဲပြမယ်နော်လောက်ကလောက်ကလေးလောက်ကဒီဟာအေးရလက်စလောက်ကတစ်ခုပေးခြင်းနဲ့မနေ့ကရူဘီလောက်ကတဲ့ရူဘီလောက်ကရူဘီလောက်ကပြပေးပါတဲ့ဟုတ်ကဲ့ဒါလေးကတော့နည်းနည်းကောင်းတယ်ဗျာနည်းနည်းလေးနဲ့ဟုတ်ကဲ့ပါမေးဒါလေးကဘယ်လိုလဲဒါလေးအဲ့ဒါလေးကစက်ခွန်စက်ခွန်စက်ခွန်ကိုကျွန်တော်ဒီစက်ခွန်ကိုလေစက်ခွန်ကိုလေ sorry ပါစက်ခွန်ကိုအစနဲ့ယူလိုက်ပါနော်စက်ခွန်ကိုအမကြီးစက်ခွန်နဲ့ယူလိုက်ပါစက်ခွန်ကိုအမကြီးဒီခရမ်းဆွဲလေးကိုစက်ခွန်နဲ့ယူလိုက်ပါခရမ်းဆွဲမေးတဲ့အမတွေနော်ခရမ်းဆွဲအမမေးတဲ့အမနော်စက်ခွန်နဲ့ယူလိုက်ပါကတိယကုံသွားပြီနော်စိန်ကြောင်းရင်ရွှေရှိပါတယ်ရှင်ဟုတ်ကဲ့ပါကတိယကုံသွားပါပြီနော်ဟုတ်ကဲ့ဒီဘက်မှာခရမ်းဆွဲဆွဲသေးလေးကျွန်တော်ပြန်တယ်ပါတစ်ခေါက်ရောင်းပြီးသွားပြီနော်ဒီနေ့ကသူတို့ကကျွန်တော်ပြန်ရွေးလေးတွေခဏတစ်ဖြုတ်တွေ့ရမယ်အများစုကလေအလဲစီးလို့အယောင်ဖုန်းနဲ့ကြတော့ပတ်စံလေးနိုင်ကြအသားတွေထိုင်းအသားတွေက9သိန်းလွှဲလိုက်တယ်ဆို9သိန်းမူလေးတက်ပြီးတော့ကျွန်တော်ရှိမှလာဝယ်တယ်ဟိုဝယ်ပြီးတော့15သိန်းက3 20တက်တယ်3 20ကအစိတ်တက်တယ်အဲ့လိုတက်တော့ကျွန်တော်ကဒီကပြန်ရောက်လာတယ်သူတို့ဝတ်တာတော့မဝတ်ဘူးဗျငွေစုတာငွေကိုသူတို့နိုင်သလောက်လေးနဲ့စုပါကျွန်တော်တို့လက်ခံနဲ့ကြိုးတယ်မဝတ်တော့ကျွန်တော်တို့ကအယောင်ပြန်တဲ့သားမျိုးလက်ခံနဲ့ဒီလိုလို့အဲ့ဒါငွေစုမိတယ်ကျွန်တော်တို့ကုသိုလ်ရသေးတယ်နော်ဟုတ်ကဲ့ပါကဲဒါလေးအမယူ18သိန်းနဲ့ပေးပါတယ်အမ15သိန်းနဲ့30သိန်း18သိန်းနဲ့ဒါလေးယူမှတန်တယ်နော်ရွှေချိန်လည်းများတယ်လို့မှကျေးဇူးတင်ပါတယ်နော်ပြာတိုင်းကုန်သွားပါတယ်ပြာတိုင်းကုန်ပါတယ်ကဲတန်တာပဲရောင်းတယ်ဦးမိုးကနော်တန်တာပဲရောင်းတယ်ဟုတ်ကဲ့ပါကဲဆပ်ပရိုက်မတိုက်ရသေးဘူးဆပ်ပရိုက်တိုက်မယ်နော်ဆပ်ပရိုက်မတိုက်ရသေးဘူးဆပ်ပရိုက်တိုက်မယ်ကဲသွားဖြုတ်ကွယ်ငါကလေးတို့ရေစိတ်ဆက်လက်စွန့်ရှိလားတဲ့စိတ်လုံးရတာပေါ့လုံးရရတဲ့တမီးစိတ်တိုင်းကြလုတ်ပေးမယ်ကြွားခဲ့ပါရှင်လက်ကောက်လေးပြပေးလိုက်ပါလက်ကောက်ပဲလက်ကောက်လေးပြပေးပါဆွဲဆိတ်ဆွဲသည်ဗရမားဆွဲသည်ပြစိတ်ဆွဲသည်ထပ်ပြပေးစိတ်ဆွဲသည်15သိန်းတဲ့ကဲ15သိန်းဆိုအမကြီးစိန်စိန်ပဲနော်စိန်ပဲကိုကျွန်တော်တို့တွေရမယ်စိန်ကြီးပဲ၄ဘဲ၅ရွေရွှေဘိုးတွေ၅သိန်းမှဟုတ်လား၉သိန်းမှရှိတယ်၁၈သိန်းကိုအမကြီးစိန်ကဟိုရွှေဘိုးတွေ၉သိန်းစိန်ကတရည်ဒီကြော်ပါတယ်တရည်ဒီကို၇သိန်းနဲ့ထားနော်၉သိန်း၇သိန်းနဲ့ဆိုရင်၁၆သိန်းတန်တယ်အမယူမယ်ဆိုရင်ကျွန်တော်လေကဲအမယူဖြစ်သွားအောင်ကျွန်တော်ဟိုခုနခုနလေး၁၀သိန်း၁၄သိန်းနဲ့ပေးလိုက်ပါမယ်အမရယ်၁၄သိန်းနဲ့နော်၁၄သိန်းနဲ့ပေးလိုက်ပါနော်14သိန်းနဲ့ပေးလိုက်ပါမယ်ရွှေထူတယ်နော်ရွှေထူတယ်နော်ရွှေထူတယ်14သိန်းနဲ့ပေးလိုက်ပါမယ်ဗရမားဆွဲသည်ပြပေးပါအဲ့ဘာလို့သေးပြအမဒါလေးယူနော်14သိန်းနဲ့ဒီမှာ14သိန်းနဲ့ရပါမယ်ဒီမှာနော်အမစိန်ရတည်ရည်ကြောပါတယ်နော်ရွှေလည်းများတယ်ဒီမှာရှိမသေးဘူးနော်တကြသေးတဲ့ထင်မှာကြောက်လို့မသေးဘူးဒီမှာတက်လာလယ်ဘေးမှာကတ်ပြရတယ်မသေးပါဘူးနော်သူ့ဟန်နဲ့သူတော်တော်လေးလှပါတယ်မသေးပါဘူးအမေဒါလေးယူနော်ဟုတ်ကဲ့ပါနော်ချက်ပေါက်လာခဲ့ပါနော်ချက်ပေါက်လာပြီပါနောက်သမီးပါတယ်ရူဘီရူဘီဆွဲသည်ဆွဲသည်ဟာရူဘီဆွဲသည်ရူဘီဆွဲသည်အော်ဟုတ်ကဲ့ပါကဲရူဘီဆွဲသည်ရောကျွန်တော်ဆပ်ပရိုက်တိုက်လိုက်မယ်နော်မနေ့ကကျွန်တော်ပြောရနော်သိန်း30နဲ့ပဲ29သိန်းနဲ့ပေးလာတာနော်ရူဘီဆွဲသည်ကိုကျွန်တော်တို့တွေကိုးစနဲ့ပေးလာတာနော်ဟို29သိန်းနဲ့ပေးလာတာကိုဒီရူဘီဆွဲသည်ကိုရွှေသိန်းနဲ့ဒီလောက်မာနေတယ်ကျွန်တော်လူကြီးမင်းတို့ကျွန်တော်လေးဈေးနှုန်းအချို့သားဆုံး28သိန်းနဲ့တော့ surprise တိုက်လိုက်ပါမယ်တကယ်တမ်းတန်တယ်နော်ရွှေဘိုးတွက်ပြရမယ်ရွှေဘိုးကိုးပဲနဲ့ငားရွေးပါတယ်ဆိုပဲရွှေဘိုးသိန်း30ရှိနေပြီနော်ရွှေဘိုးသိန်း30ဖြစ်နေပြီဒီပရမီယာကို9သိန်း8သိန်းနဲ့ဝယ်လို့မရပါဘူးနော်ဒီပရမီယာကို9သိန်း8သိန်းနဲ့ဝယ်လို့မရပါဘူးနော်ဟုတ်ကဲ့ပါဟုတ်ကဲ့ဟိုထဲချော့လိုက်မယ်ဗျာ29နဲ့26နဲ့ပေးလိုက်မယ်ဒါ surprise ဆိုတာ surprise ဈေးဖြစ်အောင်လို့ဒါကျွန်တော်အရှုံးခံပါတယ်နော်26နဲ့ပဲပေးလိုက်ပါမယ်ဒီလောက်အကြီးကိုနော်ဟုတ်ကဲ့ပါနော်ဒီလောက်အကြီးကိုဗရမယာကလည်းတက်ကလပ်ကိုဒါကျွန်တော်တို့ဒီ4000ဝန်း5000မှာပြေးမလို့တဲ့ကလပ်တွေပါနော်ဟုတ်ကဲ့ပါ4000ဝန်း5000မှာပြေးမလို့ပါဘူးနော်ဒီ site ကြီးနဲ့ဒီပယ်ကြီးဒီပနာနဲ့က26သိန်းနဲ့ဘလို့မှကိုမရပါဘူးနော်ဟုတ်ကဲ့ဒါ subscribe ပေးတာပါနော်26ပါနော်26ပါဟုတ်ကဲ့ဗရမားကြီးပဲကြိုက်တယ်ဆိုရင်မှဒါလေး26တိတယ်ဗရမားဆွဲသည်တဲ့ဒါဥကဗရမားဆွဲသည်မဟုတ်လက်စော့လက်စော့ပါဒီဗရမားဆွဲသည်ပြဒီဟာအော်ဒါကြီးကလက်စော့တာတာတာအော်ဒါလက်စော့ဒါဗရမားစစ်တွေဟောမှကြည့်
အရေကအထက်တွေနော်လုံးဝအရေထက်တွေဗရမများအစ်စ်တွေပါစိန်တလုံးငါမှုကైကတော့လောဆယ်တော့မရှိသေးပါဘူးစိန်တလုံးငါမှုကైမရှိသေးဘူးနော်ဟောမှာကြည့်ပါဗရမများလှလိုက်တာဗရမများအထက်နေအရေသွေးကိုကြည့်ပါအောင်နော်ဟုတ်ကဲ့ပါစိန်ရလေဖွေးနေရပဲလှလိုက်တာကဲဆက်ဆက်ကိုယိုပြီးလက်ထဲမှာထည့်လိုက်တာနဲ့ဟာလှလိုက်တာကြည့်ပါအောင်လက်ထဲမှာထည့်လိုက်တာနဲ့ယူချင်းစရာကြီးနော်လှလိုက်တာဒီလက်စုပ်ကိုကျွန်တော်တို့ရွတ်ပြပေးမယ်။ရွှေချင်း6ဘဲနဲ့5ရွေ6ဘဲ5ရွေဆိုတော့ရွှေဘိုးတွေ73သိန်းเนาะရွှေဘိုးတွေ73သိန်းပါစိန်ဘိုးကတရဒီနဲ့ဟာစစ်ချက်တွေထုတ်ပေးတာဗောစစ်ချက်ထုတ်ပေးတာဗောစစ်ချက်ထုတ်ပေးတယ်စစ်ချက်ထဲမှာစိန်တုပါလာရင်ကျွန်တော်တို့ကလဲပေးမယ်เนาะဟိုလုံးဝမပါပါဘူးကျွန်တော်တို့ဒီဘက်မှာဆက်နေတောက်လျှောက်စစ်တာပါเนาะမပါပါဘူးပိုင်ကျွန်တော်လဲပြီးလူမျိုးပြောစရာမလိုစစ်ချက်အမှန်နဲ့ဟုတ်ကျွန်တော်ကကျွန်တော်ကတော့စစ်ပြီးတော့ကျွန်တော်ကလဲပေးမှာအဲ့ဒါကိုပြောပြတာမပါပါဘူးပါလာရင်လည်းပြတ်ဖြစ်တယ်ဖြစ်တတ်တာတခုတော့ရှိတယ်နော်ဘဒုမလည်းယူရပြီးစိန်အဲ့လိုအရန်နှုတ်တဲ့ဟာလေးတွေဆိုရင်လေဟိုအဓိကစိန်တူကဘမပါလို့အရန်နှုတ်တာသေးသေးနဲ့စကွဲစီးနဲ့အများကြီးသေးတဲ့ဟာလောက်မုံမုံနှမ်းစီးလောက်လေးတွေပေါ့အဲ့ဒါလေးတွေဆိုရင်မပါတတ်တယ်ဒီလိုကြီးတဲ့ဟာမျိုးဒီ size လောက်တို့မပါတော့ဘူးညလုံးနဲ့တာမှန်သိတယ်နော်ညလုံးနဲ့တာမှန်သိတယ် तू ကတချို့ကဒီမှာဒီလိုကျွန်တော်ရောင်းနေတယ်မှာအဲ့လောက်သေးသေးမြင့်မြင့်မရှိဘူးနော်တရာစီးတွေပါကြီးကျွန်တော်မကင်ဘူးကျွန်တော်80စီးပဲကင်တယ်တရာစီးလောက်ဆိုမကင်တော့ဘူးစစ်လို့မရဘူးစစ်လို့မရဘူးတော့အဲ့တော့လက်မှာသွားစစ်မှာရတယ်ဒါတော့ကျွန်တော်တာမန်မျက်စိနဲ့မြင်ပါတယ်နော်မြင်ရတယ်မြင်ရတဲ့လုံးတွေကစိတ်ချလက်ချယူစိန်အတုလားစစ်လားခွဲခွဲခြားခြားသိတယ်စိတ်ချလက်ချယူပါနော်ခွဲခွဲခြားခြားသိပါတယ်ဘယ်ဆိုင်မှာတော့စိန်အတုကိုဟိုအစ်စ်ပါလို့ပြောမရအောင်ဘူးဒါပေမဲ့ဒီဘက်မှာပေါ့နော်ဝင်နှန်းနေရဲ့အားနေချက်ပေါ့ရချက်တောင်တော့ပါကောင်းတလုံးတလေးနှလုံးသုံးလုံးလောက်ပါကောင်းပါနိုင်ပါတယ်ကျွန်တော်ကဘာထိရလဲဆိုတော့ကြောက်သက်သမားတွေရဲ့ဒီမာလေးစိန်ကသူတို့ကကျွန်တော်တို့စိန်တွေပျောက်သွားရင်အစုအစားထိုးပြီးတော့ရောမှကြောက်ရင်စိန်လုံးရင်လည်းကွဲဝပျောက်ဝင်ရောမှကြောက်သူတို့စိန်တုထက်တတ်တာရှိတဲ့အတွက်ကျွန်တော်တို့ကဘာကိုဖွင့်ပေးလိုက်တယ်ဆိုစိန်ကိုလိုသလောက်ယူနော်ကွဲသွားရင်ပြန်ယူစိန်ကိုကွဲသွားရင်လို့ပျောက်သွားရင်ကျွန်တော်ဘာလုပ်ထားလဲဆိုကျွန်တော်ကြိုက်နေပါကွဲသွားရင်ပျောက်သွားရင်သူတို့မဆိုင်ခိုင်းဘူးကျွန်တော်ရှိရလာပြန်ယူခိုင်းတယ်အဲ့တော့သူတို့အတုမထဲတော့ကျွန်တော်ဘက်ရှင်းနေနော်သူတို့ကကြောက်တတ်တဲ့လူကတိုက်ရင်လည်းကွဲသွားတယ်လို့ကြားသွားတယ်ပျောက်သွားရှာမရရင်သူတို့ယုံရမယ့်တူတူအတော့အတုထဲလိုက်မှကြောက်တယ်ကျွန်တော်ရှိမှဘာလုပ်ထားလဲဆိုတော့ကျွန်တော်တို့ပျောက်သွားရင်ကွဲပြေးကြိုက်တဲ့လောက်လာယူဘူးနဲ့စိန်ဘူးပြစိန်ဘူးစိန်တက်တာဟောရတယ်စိန်တက်တာဒါစိန်နေစိန်ထဲ့တာတက်တာပါနော်ဒါလေစိန်နေစိန်အပြည်တွေထဲ့တာဒီသူ့ထုံးနဲ့သူထဲ့ဒီထဲမှာတက်တာနဲ့ကလေးတမတယောက်နဲ့ကြိုက်သလိုယူခိုင်းတာနော်မယောခိုင်းဘူးမဆိုင်ခိုင်းဘူးနော်ဒါကျွန်တော်တို့ပြောပြတာပါကျွန်တော်တို့နီးလေးပါနော်သူတို့သွားပြီးတော့ချုပ်လိုက်အဲ့ဒါတွေဖြစ်တတ်တယ်နော်ဟုတ်ကဲ့ပါဒီဘက်မှာနော်ဒါလေးကကျွန်တော်တို့ခုနပြောပြနေတယ်နော်ဩ73သိန်း73သိန်းရဲ့စိန်က9သိန်း73သိန်းနဲ့9သိန်း30ဗရမားက2သိန်းเนาะ22သိန်းရှိပါတယ်เนาะ22သိန်းကိုဒီလက်စုပ်ကိုသိန်း30နဲ့ရပါမယ်အရန်တန်ပါတယ်เนาะသိန်း30နဲ့ရပါမယ်ဒီလောက်ရေကောင်းတဲ့လှနေတဲ့လက်စုပ်ကြီးကိုသိန်း30နဲ့ရဖြိုးဖြိုးဖြည့်ဖြည့်နဲ့လက်ထက်မှာဝတ်ထားလိုက်တာလေလက်ကိုလိုက်ကြည့်နေမယ်เนาะသိန်း30နဲ့ရပါမယ်เนาะဥဒူယူပါ30ပါနော်နဝရက်မိမဝတ်နဝရက်ကြီးယူပါဟုတ်ကဲ့ပါ30နဲ့ရပါမယ်30ပါဒါလေးအကိတ်ကြီးနော်မမဝဝလာအကိတ်ကြီးပါနဝရက်ဆိုမင်းနေပြီဒီဒီဖြည့်မဘောဒါလေးရဲ့ဒီလာနကတ်လည်းမေးရနော်ဒီလာနကတ်လည်း30နဲ့ရပါမယ်နော်ဒီလာနကတ်တဲ့သမီးတို့ဒီဘက်မှာကျွန်တော်ဖို့မာလေးကျွန်တော်ကသိတယ်ဟိုလူများရှိရဘသူပဲလာလို့လေသူတို့ဘဲရပဲစိန်နေဝဲလာလာကြောက်တွေထွက်တယ်ကျွန်တော်စိန်အလကားထည့်ပြီးတယ်နော်ကျွန်တော်ဒီကလူတွေသိတယ်ကျွန်တော်ဝဲဘူးတယ်ကျွန်တော်ဓမ္မမိတ်ဆွေတွေရောကျွန်တော်ဒီဘက်ကကျွန်တော်ဖန်တွေတော်တော်များများသိတယ်ဒီနော်စိုင်းမလာပြီးရောစိန်လေးလာထည့်ပြဿနာဘယ်တော့မှမယူကျွန်တော်တို့အတွက်ကစိန်တစ်ဝက်နှစ်ဝက်သုံးဝက်ဆိုတော့၄50ဝက်ဘာမှအတန်မိုးမရှိဘူးကွာဒါနဲ့လောက်ကင်စားတော့20ယူလေဒါနဲ့လောက်ကင်စားတော့နေတာဖြစ်တဲ့အတွက်ဒါကစင်ကြလာခဲ့ပြီပါလာခဲ့ပါစိန်ထွက်သွားကျွန်တော်ရှိစိန်လကားလာထဲလာပါပြီနော်စိန်စစ်စစ်စစ်ချင်းလာစစ်လကားလာစစ်လို့ရတယ်စိန်လာထဲလို့ရတယ်ဝဲကန်ကြိုးပါတယ်ခင်ဗျာနော်ဝဲရဲမိမဝုတ်လေးတစ်ချက်လောက်ပြပြဟုတ်ကဲ့ပါအမြဲတမ်းကို
ကျွန်တော်တို့ကြိုပါတယ်ဟိုဒီလိုကစိတ်နည်းနည်းသေးတာလေးတွေပါလေးတွေလာထက်အလကားကျွန်တော်မယူပါဘူးဘယ်သူမှမယူဘူးကျွန်တော်ဟာတချို့ ਈ ဒါအာနာလို့ပါအာနာလို့ပါလက်စွတ်လက်တိုင်းသေးပြပေးပါ့လက်စွတ်လက်တိုင်းဟုတ်ကဲ့လက်စွတ်လက်တိုင်းသေးလာပြီဗျာလက်စွတ်လက်တိုင်းသေးဆိုဒါလေးယူနော်ကောင်းကောင်းမွန်မွန်နဲ့လက်စွတ်လက်ဆိုင်သေးရတော့ကဲဒါလေးကတော့စိန်လဲတန့်တယ်အရန်ဖွေးတယ်24သိန်းကိုမပြောပြတော့ဘူးစိန်ကအရန်တန့်တယ်တန့်တယ်24သိန်းသိန်း30နဲ့ပေးလိုက်ပါမယ်ဒါကျွန်တော်တို့ surprise ထဲမှာပါပါတယ်နော်လုံးဝကိုစိန်ကဖွေးတန့်တယ်ဒါမှဖြက်ဖြက်ကိုလူပြီးကြည့်လို့တော့မရအောင်နော်ဒီလုံးဝကိုဖြက်ဖြက်လူနေပါတယ်နော်ရှင်စိန်လက်ကောက်တို့စိန်ဆွဲကျို့တို့ပါလားရှင်ပါပါဟုတ်ကဲ့ပါပါပါတယ်နော်အဲ့တန်လေးဝင်နေလားမသိနည်းနည်းတူတာဟုတ်ပါဘူးဟုတ်ကဲ့ပါဒါလေးသိန်း30နဲ့ရပါမယ်တော့လက်တိုင်းသေးသေးလေးပါလက်တိုင်းသေးဦးလေးဘယ်လောက်တန်လေးလဲမသိဘူးเนาะလက်တိုင်းသေးတာဘယ်လောက်တန်လဲမသိဘူးကျွန်တော်လက်တိုင်းအသေးသေးနေတာဘယ်လောက်တန်လေးနည်းနည်းမတ်ပေးပါဦးဘယ်လောက်တန်လောက်လဲဆိုတော့နဗရလက်စုမိန်းမလေးနဗရလက်စုမိန်းကလေးဒါမိန်းကလေးလေး12သိန်းနဲ့ပါကဲ12သိန်းနဲ့ပါเนาะ15တောင်းဟမ်15တောင်း15တောင်း12နဲ့ပေးလိုက်တယ်เนาะရွှေသေးနဲ့တက်တာတက်ရမှာမမအေးစိန်လက်ကောက်စင်ကြောကြောအခုဒါပိတာနဲ့ပြဒါပိပြပြပြမလားကဲရပြီပြီဟုတ်ကဲ့ပါနော်ဟုတ်ကဲ့12တိန်နော်တမီးလေးကြည့်ပေးတာကဲစိန်လက်ကောက်စိန်ဆွဲကြောလာပါပြီခင်ဗျာဒီမှာစိန်လက်ကောက်ကိုကျွန်တော်တို့တွေဒီမှာစိန်ချိန်ပါပါတယ်73ရည်ဒီနဲ့နှက်ပြီးပါတဲ့နော်73ရည်ဒီနဲ့နှက်ပြီးပါနော်73ရည်ဒီနဲ့နှက်ပြီးပါပါတယ်ဒီမှာမှာစိန်ရလဲကြီးပါတယ်နော်73ရည်ဒီနဲ့နှက်ပြီးပါပါတယ်နော်စိန်ရလဲကြီးပါတယ်လို့နော်ဟုတ်ကဲ့ပါနော်စိန်ရလဲကြီးတယ်73ရည်ဒီနဲ့နှစ်ပြီးပါပါတယ်စိန်ရသူကတော့စိန်ရဥစ္စာကြီးတယ်ဗျ10လုံးစီးကို1 4 6 8လုံးပါတယ်နော်8လုံးပါပါတယ်လို့နော်ဟုတ်ကဲ့ပါကဲသူကတော့ရွှေချိန်လေးယူပြမယ်နော်ရွှေချိန်လေးက12ပဲ4ယူ12ပဲ4ဆို24သိန်း25သိန်းရွှေဘိုးကြီးပဲ25သိန်းရှိတယ်ကဲ25သိန်းရှိတယ်ตัวสิ่งอ่ะโหพွေးแล้วพွေးတယ်ជីแล้วជីတဲ့အတွက်33သိန်းနဲ့อยู่ပါစိန်ဘိုး6သိန်းနဲ့ရှိပါတယ်အကျော်တဲ့လက်ခဆိုတာစဉ်းစားเสียရမလို့အကျော်တဲ့လည်းမပါဘူးလက်ခလည်းမပါဘူးเนาะကဲဒါမျိုးကိုဒီလိုရောင်းပေးပါတယ်เนาะသူ့စိန်သေးတဲ့သူပါကျွန်တော်တို့ဒါကို73ပြီကို6သိန်းပဲတတ်မှတ်ထားတယ်ကျွန်တော်တို့ဘဲဂျီယန်နဲ့လာရှင်လို့တော့မရဘူးဟိုသူဒီကျင်ပြူတွေကအကောင်းစားတွေပါကျင်ပြူအကောင်းစားတွေနော်ဘယ်ဂျီယန်တွေကတော့လာရှင်လို့မရဘူးပေါ့နော်ကြိုပြောတာတာဟိုအရန်တန်ပါတယ်နော်ဒါအများစုကတော့စိန်လောကအများစုကတော့ကျင်ပြူအကောင်းစားတွေများပါတယ်နော်ဟုတ်ကဲ့ပါနော်ကဲလှလိုက်တာဒီမှာလက်ကောက်နော်လက်ကောက်ပါဟုတ်ကဲ့ခလေးလက်စွပ်လေးနော်ခဏလေးမပြပါဘူးမယ်เนาะဒါလေးကိုပြလိုက်မယ်တီတီပြလိုက်မယ်ဒါတော့ရွှေသားတယ်ပါချက်ပေါက်ကလေးလက်စွပ်လေးပါเนาะချက်ပေါက်လေးနဲ့ဖုံးလေးဆက်ပြီးတော့လေပုံလေးရိုက်ပြခြင်းပါတယ်เนาะအဲ့ဒါပုံရိုက်လက်စွပ်လေးပါเนาะကလေးတွဲဆိုလို့ရှိရင်ရွှေသားတယ် 80k တည်းရရှိပါမယ်ရှင်ဟုတ်ကဲ့ဟုတ်ကဲ့เนาะကလေးလက်စွပ်လေးတွေပါเนาะကျေးဇူးအများကြီးတင်ပါတယ်ရှင်လက်စွပ်လက်တိုင်းလေး9သိန်းဝေးနေတာဆက်ပြပြပါတဲ့မှာရွေးနေပြီရပြီအဲ့လိုအဲ့လိုဆိုရင်ကောင်းပါဟုတ်ပြတာလက်တိုင်းသေးနဲ့လက်စုပ်ကိုကြာတော့အဲ့ဒါလေးဟိုကခုနအန်တီတီတီပြတဲ့ဟာလေးကလေမစင်ဂျာမှာလာမယ်ဟုတ်တယ်တီတီနေမကောင်းကျေးဇူးတင်တယ်နော်မေးတယ်ဒီလေးဝေထားနီလာလက်စုပ်လေးရကျင်လိုက်ကြရှင်တဲ့ဟုတ်ကဲ့ဒီတိုင်းကိုရမယ်နော်ကြောက်တယ်သူနီလာလက်စုပ်လေးပေးပါဒါကတော့ကြောက်ကအရန်ကောင်းလို့နော်ကြောက်ကတော့အပြင်မှာကြည့်ရင်ဆက်ဆက်ယူပါညလည်းလင်းနေ့လည်းလင်းနော်ဟုတ်ကဲ့ပါအဲ့ဒါကြောင့်လို့တထရာလည်းတူတဲ့ဟုတ်ကဲ့ခဏလေးပါဒီလက်စွပ်လေးကလက်တိုင်းသေးသေးလေးပါကဲ तू อ่ะရွှေချိန်နှစ်ပဲလေးထူးထူးထဲထဲနဲ့ဗဒမားလေးနဲ့စိန်လေးက6ပွဲပါတယ်ဒါလေးကိုယူမယ်ဆိုရင်တော့ဒီမှာသေချာလေးကြည့်ပါနော်ကျွန်တော်တို့ရောင်းစည်းကနော်9သိန်းခွဲပါ9သိန်းခွဲပါနော်ရောင်းစည်း9သိန်းခွဲကိုကျွန်တော်တို့ကဲငန်းညမရေရွှေဘိုးကြောက်ဖို့တွက်ပြလိုက်မယ်ရွှေဘိုးက9သိန်းကျော်မှတန်ပါတယ်ဗရမားလေးနဲ့ပါလေးဆိုကဲ9သိန်းနဲ့ယူပါငါညမရေ9သိန်းနဲ့ပါနော်ဒီဗရမားလေးနဲ့ဟုတ်ကဲ့ပါ9သိန်းနဲ့ယူပါငါညမရေနော်9သိန်းနဲ့ယူပါနော်ဟုတ်ကဲ့မိတ်ဆွေကျွထွက်သွားပြီ9သိန်းနဲ့ယူပါနော်
ခဏသိန်းနဲ့ယူပါခင်ဗျာ။အဲ့ဒါနဂါးဆွဲကြီးပြပေးမယ်နော်ဟုတ်။ဟုတ်ကဲ့နဂါးဆွဲကြီးလေးပြပေးပါမယ်နော်။ဒီမှာပါ။နဂါးဆွဲကြီးပါ။နဂါးဆွဲကြီးဘယ်လောက်နဲ့ပေးမလဲ။ကဲနဂါးဆွဲကြီးကို28သိန်းကို25သိန်းနဲ့ပေးပါမယ်။နဂါးဆွဲကြီး28သိန်းကို25သိန်းနဲ့ပေးပါမယ်နော်။28သိန်းကို25သိန်းနဲ့ပေးပါမယ်ခင်ဗျာ။ဟုတ်ကဲ့ပါ9သိန်းယူမဲမှာချက်ပေါက်သွားပေးပါနော်ဖြတ်ပေးပါကျွန်တော်ရှော့ပေးလိုက်တယ်ကွန်မန့်မှာအတီးပြူတာမဟုတ်လို့ပါနော်ညီမတို့ချက်ပေါက်လာမှသာအတီးဖြစ်မှာပါအဲ့ကြောင့်မလို့ချက်ပေါက်ဟုတ်ကဲ့ပါကဲလိမ့်စာဖုန်းနံပါတ်လေးတကွာလာပေးပါဒီမှာရွှေက तू ကကျွန်တော်လက်စွပ်နဲ့ तू ကရွှေထူတယ်နော်ကျွန်တော်ဒီလက်စွပ်အောင်ရွှေပါလေးတယ် तू ကရွှေပို့ထူပါတယ်ကဲငန်းကျမလေးလိုချင်လိုက်တာဆိုဒီမှာကြည့်ပါနော်နည်းနည်းလေးတော့ကွာတယ် तू ကဟိုနီလာဟိုစားပါမိုးကြီးနီလာပါမုံညင်းနီလာပါ10သိန်းနဲ့ပေးပါတယ်နော်10သိန်းနဲ့ပေးပါတယ်မုံညင်းနီလာတထေရဲပါနော်မုံညင်းနီလာ10သိန်းနဲ့ရပါမယ်နော်10သိန်းနဲ့ပါငန်းကျမလေးလူချင်း9သိန်းခွဲနဲ့ပေးလိုက်မယ်ကိုကြီးတို့မကြိုက်ပါဘူးနော်ရော့တယ်မပါဘူးလုံရော့ပဲယူလာတယ်လုံရော့ယူရဘာစားလဲဆိုအဲ့ဒါဆိုခမည်းပါစားအမှတ်ရောင်းစားလို့ရတယ်ဗရင်သမားကဒီထဲမှာကြည့်တဲ့လူနားလဲတာဝန်နားဝသေးတာဗရင်သမားလုံးကြတဲ့အမိုက်ကိုရောင်းစားရွှေပြန်ရတယ်အဲ့အမိုက်စားရင်တော့စားဗရင်စရာတွေဘာစားလဲဆိုအမိုက်စားတယ်ဒီတည်းမှာဗရင်လုတ်တဲ့လူရှိရင်ပြောပေးပါဗရင်စရာတွေဘာစားလဲအမိုက်စားပါတယ်အမိုက်စားလို့ဆိုအမိုက်စားတယ်ထင်တယ်ဟုတ်ရွှေမိုက်စားတာလက်တိုင်းသေးဟုတ်ကဲ့ပါပစ္စည်းသေးလေးပြပါတယ်နော်ဗရင်စရာတွေဘာစားလဲဆိုရွှေမိုက်နဲ့ရွှေမိုက်ကြံဗရင်စရာတော်ပါပြီလို့နော်ชวยไม้จั่นบริษัทတော့ပါဒါလေးယူငန်းကျမကြီးကိုသိန်းခွဲနဲ့ပေးလိုက်တယ်ဒါတန်တယ်နော်ဟိုအင်ကရုတ်ကတိတ်မကွာဘူး तू อ่ะမိတ်လေးပဲกว่ามาဗောနော် तू ကတော့ဟိုမိုးညင်းနီလာလေးဒါကတော့မိုးကုတ်နီလာသိန်း30လောက်ပေါက်ပါတယ်နော်ဒီကြောက်တစ်လုံးနဲ့သိန်း30လောက်ပေါက်တာဒါကတော့မိုးညင်းနီလာလေးဆိုတော့ तू อ่ะလည်းတောင်းကနန်းလောက်ပဲရှိတယ်ဗောနော်ဟုတ်ကဲ့ပါโอเคမသိတဲ့လူကတော့ဒါဒီလာအစ်စ်ပဲနော်นีลาอสิบเบโมโมโมกุนีลาอสิบนี่แหละ8ทิ้งฉิบาเลยเนาะโอเคป่ะ8ทิ้งฉิบาเลยดิติเลยนาวซง6ทิ้งนี่เนี่ยไปมาเซ็งผู่เลยเนาะ6ทิ้งนี่เนี่ยไปบ่แม่เนาะเลซุเลยเมนี่โหลโอเค5ทิ้งเนี่ยแล้วป่ะล่ะเปียไปป่ะป่ะเลยไปเนาะเซ็งผู่เลยหวยมาเลยเนาะอ่าเลยเนาะ8ทิ้งฉิเลยดิติ6ทิ้งเนี่ยไปไล่มั้ยเนาะโอเค8ทิ้งก็6ทิ้งเนี่ยไปมั้ยเด้เนาะเซ็งผู่เลยโอเค8ทิ้งก็6ทิ้งเนี่ยไปอ่ะด่าเลอยู่ป่ะเซ็งนี้ก็เลยผู่ป่ะเลยพ้วยป่ะเลยลับป่ะเลยไปป่ะล่ะเสียจีเด้ไปป่ะเลยရှင်ไปป่ะเลยไปป่ะเอท้ายโหเจรุอิงกาเนี่ยลามามั้ยท้ายโหอิงกาเนี่ยอยู่ลาลุได้ป่ะเลยท้ายโหอิงกาเนี่ยนี่แหละฟรายเนี่ยป่ะป่ะมั้ยอยู่ลาลุได้ป่ะโอเคป่ะโอเคဒီဘက်มาบางกอกမျိုးมาอยู่อ่ะป่ะมั้ยโมกุนีลาบลาวเลยရှင်โมกุตายตายล่ะโมกุอย่าโกติ้งกวยล่ะเว้ยมูญีมูญีดิมูญีตัวโมกุไม่เอโกติ้งกวยมูญีมาติ้ง30บาติ้ง30บาเนาะจรเราเดี๋ยวเราดา2กะละจ่อเลยติ้ง30 2กะละจ่อติ้ง30บาดานี่มูญีอ่ะโกติ้งกวยอ๋อมูญีอ่ะโกติ้งกวยโมกุก็ติ้ง30จ่อเนาะ2กะละจ่อติ้งเยยด่าเนาะตะลิโหม้าแมเนาะจรวิชินโหหมอวุตะล่ะမှားပြီရောက်မုန်းကြီးမိုးကုန်းနဲ့မှားရောက်လိုက်မှကြောက်လို့ကျွန်တော်လည်းတောက်ဆွထားတာပြောင်ကောင်းစိတ်လက်ဆွတယ်ဟုတ်ကဲ့ပါကဲပြောင်ကောင်းလေးလက်ဆွလေးပါခင်ဗျပြောင်ကောင်းလေးလက်ဆွလေးကတော့ဒီနေ့เนาะဟုတ်ကဲ့စိန်လေးနဲ့6သိန်းပါခင်ဗျရွှေသေးမတက်ခင်ရလဲဒီသေးရွှေသေးတက်တော့လဲဒီသေးပါပဲပြောင်ကောင်းလေးလက်ဆွလေးရွှေက2ပဲကျော်ပါပါတယ်เนาะ2ပဲတင်4သိန်းစိန်က2သိန်းကနသိမရဘူးစိန်က3သိန်းလောက်ကြတယ်အဲ့ဒါကျွန်တော်ရှုံးတယ်နော်ခွေးတယ်ရှင်နော်အရောတော့လက်ခမပါပါဘူး6သိန်းနော်ဘုမောကကြောက်ပေးငောက်လေးလောက်ခံမှန်းကြီးဘယ်လောက်ကြပါမလဲတဲ့အင်းအဲ့ဒါဘလောက်လုပ်ပဲဆိုပါရမယ်လေဘလောက်ဖို့လုပ်မယ်ဆိုပါရ6သိန်းယူရဲဆိုချက်ပေါက်ကြွားပေးပါရှင်6ကဲဒီမှာလဲဟိုပြောင်ကောင်းစဲ6သိန်းလေးရှိပါတယ်လိုတဲ့လူကြည့်ပါပြောင်ကောင်းစဲ6သိန်းလေးရှိပါတယ်ပြောင်ကောင်းစဲလည်း6သိန်းရှိရယ်စိန်လက်စွပ်6သိန်းလည်းရှိရယ်ပြောင်ကောင်းစဲ6သိန်းလည်းရှိရယ်ယူမဲ့ဟာချက်လာပြောပေးပါဟုတ်ကဲ့ပြောပေးပါနော်6သိန်းရပါဟုတ်ကဲ့ပါစိန်တစ်လုံးနှက်ကပြပါတည်တည်ရယ်နဝရက်5ဘာကြာနေပါပြီဟာပြတယ်လေနော်နဝရက်5ဘာပြနဝရက်5ဘာဒီမှာနဝရက်5ဘာဒီတရားလေးကတော့ကျွန်တော်ကဲ14သိန်းနဲ့ပေးပါမယ်နော်14သိန်းနဲ့ဒီမှာ12သိန်းနဲ့ဒါကိုရှော့ပေးလိုက်မယ်14သိန်းနဲ့ပေးမယ်နော်ဒါလေး12သိန်းခွဲကို12သိန်းရှိရယ်နော်12သိန်းနဲ့မဝက်ကောကြားဝက်ကောရပါရယ်နော်
တနက်သိန်းနဲ့ရှိပါသေးတယ်။မောက်ကောကြောက်ကောရပါကျေစုများကြီးတင်ပါတယ်ရှင့်။ညီမကိုပါခုပြတ်နေပါတယ်နော်12သိန်းရှိရယ်14သိန်းရှိတယ်။ဒါ14သိန်းနဲ့ပေးလိုက်မယ်နော်အမကြီးကျွန်တော်ရဲ့ငကားဆွဲကြည့်ရ separate 23ထားလို့ရမလားတဲ့။မရလို့ပါခုန25ပေးထားတယ်။23ပေးရဘူးဗျာအမကြီး24နဲ့တော့ယူလိုက်ကျွန်တော်ဒါဟိုဥစားလေးနဲ့โอ้อุโมยเยဆိုပြီးပြောလိုက်တာပဲဘယ်လောက်ထားပေးပါလားလို့ပေါ့ပဲကျွန်တော်ကတသိန်းကိုအားနာလို့ချော်ပဲအဲကျွန်တော်ရှုံးတယ်ရှုံးသွားပြီอุโมยကတိတယ်อุโมยจองတိတယ်ရှုံးတာလည်းခီးမဆိုင်อุโมยကညတ်တာလည်းခီးမဆိုင်ဘူးเนาะဟုတ်ကဲ့ပါလက်တိုင်း20တဲ့စိမ့်ပါတာလေး30သိန်းဝင်းကျင်မောက်ဝလေးရှိလားတဲ့လက်တိုင်း20စိမ့်ပါတာကဲလက်တိုင်း20စိမ့်ပါတာ20စိမ့်ပါတာလွန်းနီးသမီးလေး30သိန်းဝင်းကျင်ဟုတ်ကဲ့ပါကဲဒီဘက်မှာခန့်ခန့်ကြီးနဲ့ဆက်ဆက်ကြီးလိုချင်တဲ့မိဖတွေတွေ့ရွှေကလည်း14ပဲတကြက်နီးနီးပါတယ်14ပဲ9ကြီးနော်ရွှေကြောက်လိုးတလိုလုံးကြီးတယ်တိလားမပူနဲ့နော်ရွှေကြောက်14ပဲ9ကြီးပါတယ်ဗရမယားလက်စွကြီးပါနော်ဗရမယားကတော့ကျွန်တော်တို့တွေဟိုဥစားပေါ့နော်မီးဖုတ်ပါနော်ဗရမယားမီးဖုတ်ပါနော်ဒီလက်စွကြီးကရွှေတင်နော်14ပဲတကြက်နာတကြက်နီးနီးရှိနေပြီနော်ကဲဒါကြီးနဲ့ပြူးပြပြဝစ်ချင်တယ်အမှန်တိုင်းပြောတာပြူပြဲဆိုတာလေတကယ်ဟိုဘောထဲထက်နိုင်နေဝစ်ချင်တဲ့လူများစိန်ကတရေဒီကြောပါတယ်စိန်ကတရေဒီကြောပါတယ်နော်ဒါကိုလိုချင်တဲ့လူများ30နဲ့ရွှေတစ်ချက်သားနီးနီးပါတယ်နော်30နဲ့ဒုတိယမြောက်လက်ဆုံး38သိန်းနဲ့ရပါမယ်38သိန်းကဲ36သိန်းနဲ့ပဲယူပါနော်စိန်နဲ့တရေဒီပါတယ်တရေဒီကို6သိန်းကျော်တန်တယ်နော်ဟုတ်ကဲ့ပါရွှေရတကြက်သားနီးနီး14ပဲ9ရွေးပါတယ်နော်ဒါနောက်ဆုံးရွှေဘိုးတွေ35ပါဟုတ်ပါရွှေဘိုးတွေ32ရှိပါတယ်ရွှေဘိုးတွေ32ရှိပါတယ်နော်32ရှိပါတယ်ရွှေရွှေကောင်းပါနော်ဒါဟောလှလိုက်တာဒီလက်စုပ်ကနော်ဘူးမိုးလက်အောက်ကလည်းဟုတ်ကဲ့ပါဒီနှစ်ခုဖြစ်မယ်ဟုတ်ကဲ့နောက်ဆုံးကဒုတိယမြောက်လက်စုပြပေးမယ်နော်ဟုတ်ဒီမှာပြတော့မယ်36လက်စုလေးပေးပါပြရလားဟိုဒီမှာထားတယ်ဟုတ်ပြရအောင်ပါနော်ဟောအေးဟုတ်36ပါပြမပြပြတော့ဖြစ်ဖြစ်နေတာပြဟုတ်ကဲ့ပါ36လက်စုပါရဲလာဟမ်အဲကြောက်ဝက်တွေနော်ဘယ်တော့ညာတာယူရမလားညာဟုတ်ကဲ့ခုနကလည်းမဟုတ်ဘူးဝိုင်းရခုနကလည်းရှိဟုတ်ကဲ့ပါဥမလက်အောက်ကလည်းဒါပေါ့ခုနကဝင်းနဲ့ခုနက6နာရီတည်းရောက်ခုနကဒီကိုဆိုင်ရောက်နေ6နာရီတည်းရောက်ခုချိန်ဒီတမင်းမမရလား20ကျော်လောက်ဆိုလိုချင်တာမရလို့ပါလို့နော်မလေးဘလို့ဆိုတာမရလို့ပါနော်နှစ်ကလက်ကျော်တယ်ဘယ်သေးနဲ့ရမလဲသူစုပ်ပြတ်တက်နေတာကို330လောက်ခေါ်နေတာနီလာတခွင့်နေဦးနော်မရလို့ပါလို့မရလေနီလာစုပ်ပြတ်တက်နေတာဒါဒီ site လောက်တော့ပြောတော့မရှိစုပ်ပြတ်တက်နေတာက30လောက်ခေါ်နေတာဒါမရလို့ပါကြောက်တခွင့်နေတက်ဘူးမနေပါဘူးစိုင်းနဲ့ဆွဲပြပေးပါကဲဒီလက်စုလေးက18သိန်းပါခင်ဗျာကဲ18သိန်းနဲ့ပေးပါမယ်ဒီလက်စုလေး18သိန်းကဲ18သိန်းကဲ surprise မတိုက်တာကြာပြီ surprise တက်လိုက်မယ်16သိန်းနဲ့ပေးမယ်16သိန်းပါเนาะဒီလက်စွပ်ကြီးကိုကြားဖို့လက်စွပ်ကြီး16သိန်းနဲ့ပေးပါမယ်เนาะ surprise တိုက်လိုက်တာပါ16သိန်းနဲ့ပေးပါမယ်เนาะဒီလက်စွပ်ကို16သိန်းနဲ့ပေးပါမယ်လှမလှတမတန်เนาะလှမလှတန်လှမလှတမတန်ပါเนาะဟုတ်ကဲ့ပါเนาะကဲပါလိမ့်မကြည့်တဲ့သေးလည်းမသိဘူးဗျာကြည့်ပေးပါဦးတော့လက်တိုင်း20လေးအန်ဒီပြမယ်နော်ဗရမယာလက်တိုင်း20ကိုတဲ့ဒီကလေဒါလက်တိုင်း20ကိုနော်လက်တိုင်း20ကို10သိန်းဝန်းကျင်ဆိုလို့ရှိရင်ဒါလေး18သိန်းရှိတယ်သိလားနော်18သိန်းနောက်ဆုံးစေး14နဲ့ပေးလိုက်မယ်နော်14နဲ့ဒါတော့နော်ချယ်အောင်မှတော့2ပွင့်ပါပါရဲ့ချယ်အောင်မှ2ထပ်ပါပါမရှိ18ကို14နဲ့ပေးလိုက်မယ်နော်တဲ့တဲ့ပါပါဆွဲကြိုးပြပေးပါအဲဟိုပြပေးမယ်နော်စိန်ဆွဲကြိုးလားရွှေသားဆွဲကြိုးလားရှင်ဒါလေးကဘယ်လောက်သမီး18ကိုဗရမယားနေရာများဆိုဘယ်လောက်ကြမလဲ20နဲ့လိုချင်တယ်မမအောင်ဗရမယားနေရာမှာများဆိုဘယ်လောက်ကြမလဲဗရမယားကများအဲ့ဆိုင်ကြီးထွက်လာဖို့သိမ့်မလွယ်ဘူးမြန်အကျော်နည်းနည်းအသေးပဲကြာန
เนาะเมียถั่วลาบูไอ้เหล่าไซส์สวยเมียอ่ะแหละคองไข่นี่มาเออคนละกระเราเนาะเอ่อตะงากระละหลอกสวยอะไรยาบูเราจนเราทมิ้นลงทันชาเมเนี่ยพี่เนี่ยจองแล้วมาทมิ้นลงในซองฮะไม่ยาบูไม่เลยกูเปียโอ้โอ้ซ่าอีโดยาล่ะบ่โอ้ဒီဘက်ကခြေဘူးလို့ပါလို့ရမယ်မြတ်ပေါ်တော်လာဟုတ်ပါရဲ့မြတ်ကောင်းကောင်းမရနိုင်ပါဘူးเนาะယေရှုတင်ပါတယ်အာဖရိကရမယ်ဟုတ်ကဲ့ပါကဲဒီလက်စုလေးကသမီဘယ်လောက်နဲ့ပေးမလဲ18သိန်း14သိန်းနဲ့18သိန်း14သိန်းပဲရွှေထူးထူးထဲထဲနဲ့ပါလက်တိုင်း20 18သိန်းကို14သိန်းနဲ့ရပါမယ်เนาะ18သိန်းကို14သိန်းနဲ့ရပါမယ်เนาะဟုတ်ကဲ့ပါ18သိန်းကို14သိန်းနဲ့ပါဟုတ်ကဲ့ကဲသမီလေးเนาะရတယ်အဲ့ဒါလေးထားဘာကြီးဟိုတိန်းနေဟိုပြန်ယူတာလို့လို့မရအောင်ဖြစ်စိတ်နှက်ကလေးထပ်ပြပေးပါတဲ့ဟောဟုတ်တယ်ပြပေးမယ်เนาะဒါကျွန်တော်တို့ခုကျွန်တော်ပြကျင်တာမဟုတ်ပဲねမေးတာတွေဥစားပေးပြလိုက်တဲ့အတွက်เนาะတန်တာလေးတွေမကြည့်အောင်ဖြစ်နေတယ်เนาะအဲ့ဒါလေးရှိတယ်ကဲလာပြီဗျာစိတ်နှက်ကလေးကိုတန်တန်လေးပါဖွေးနေတာပဲ73သိန်းကိုရွှေဘိုးတွေ5သိန်းရှိတယ်เนาะသူ့တော့ဘာကြောင့်များတာလဲဆိုရွှေဘိုးတွေ5သိန်းရှိတယ်เนาะနှစ်ပဲနဲ့4ရွေးရှိတယ်ရွှေဘိုးတွေ5သိန်းပါစိန်ရလဲဖွေးဖွေးနဲ့8သိန်းနဲ့ရပါမယ်เนาะ12သိန်းကို8သိန်းနဲ့ပေးရပါတယ်เนาะ8သိန်းဖွေးနေတဲ့စိန်လေးပါเนาะစိန်လေးကဖွေးနေပါတယ်12သိန်းကို8သိန်းနဲ့ရပါမယ်လို့เนาะစိန်ကဖွေးနေပါတယ်12သိန်းကို8သိန်းနဲ့ရပါမယ်ဟုတ်ကဲ့ပါဟမ်ဘယ်မှာဒီလိုလဲဆောက်ပါဘောဘောဦးလက်ထရဟာဟောဦးလက်ထရဒီကောင်းလားတလောက်ကြီးမကောင်းလीစိန်ကိုရွှေဖွေးတာဗရမားဖို့တကြမ်းမှမြူထားတာလीကျမ်းမပြတ်တာဘယ်ကရက်ရှိလဲ3 4ကာရက်တော့ရှိရွှေရများတယ်ရှင်စိတ်မိုးရွှေဦးတော့ဘာဥစ္စာဖြစ်ပါတယ်လို့เนาะစိတ်မိုးရွှေဦးတော့မကြပါဘူးเนาะဟုတ်ရွှေနေ14ပဲကြော်တယ်ဒါဒါပြောလိုက်ရွှေရွှေများတယ်ရွှေချင်းရွှေချင်းနေရွှေကြောက်14ပဲ6ရရှိတယ်ဒီမှာပါတော့ဒီကလက်လက်တိုင်းရဒီမှာရွှေရအထူကြီးနေပါရွှေနေ14ပဲ6ရရှိပါတယ်နော်ရွှေနေလာပဲကျေးဇူးပါသမီးနန္ဒာရေ14ပဲ6ရရှိပါကဲဒါသားလေးရောမီးစွာပြီးဟိုဟာတန်းနဲ့နှက်ကရှင်ပြပေးပါမီးစွာပြီးဟိုဟာတန်းတာဗရမားနှက်ခဲ့တယ်လားနားမလည်းဆိုင်ကြတယ်သူပုံပြခိုင်းမတော့ဒါว่าจูเลียจูเลียด่าละไม่รู้ด่าแล้วด่านะก็จะกูไปงั้นๆตัดมาตัดมาสิครับปริญญานักแก่นี่4ทิ้งได้ยาบามั้ยปริญญานักแก่4ทิ้งได้ยาบามั้ยปริญญาตะลงนี่รู้ขึ้นแน่อ้ายด้วยเนาะปริญญาตะลงนักแก่นี่4ทิ้งได้ยาบามั้ย4ทิ้งได้ยาบาว่าแต่เนี่ยนักแก่ติติชาနေเด้ขณะนี้สวัสดีอุยานักแก่ฉันว่าဒီมาดิจောက်ซิงอุษาเล็ดสุลงมาฉันเพ็ดไปไล่တော့มั้ยฉันเนาะဒီมาရှိတယ်ฉันทิ้งน่ะล่ะนี่สวาบิอยู่อวาตั้นล่ะ7 3นักก็เฉลี7 3นักก็เฉลี่ยดานี่เนาะอะเดนี่แกมาอีตองโหลเวไล่ดา6 3มีวาพี่တော့มีสวาราก็โหบกั้นเอาอยากวาเนาะมีอ่ะสวาดล่ะไม่มีเนี่ยดานี่อ่ะดานี่อ่ะ22ทิ้งมาฮะล่ะ33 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 33
ော့เนาะဒါ3ရည်ဒီလောက်ရှိပါတယ်เนาะ30နဲ့ရပါမယ်ရွှေရလည်း5ပဲကျော်ပါတယ်မာလီဟုတ်ဆိုင်ရစိန်လုံးနဲ့ကြီးပါမီးရလည်းစွာတာမာလီမာတိလားအသေးလေးလေးရှိလားတဲ့အဝါရည်ကဒီလေးတွေကမရှိသေးဘူး။ချက်တိုင်းနာကကတော့ရွှေရညီမတို့က AD gain နဲ့ပဲလောက်တာပါ။ဒီစိန်တဲ့အကုန်တော်များများတော့ AD gain နဲ့ပဲလောက်ရတာပါ။ဟိုမျိုးကြောက်နေတယ်။အော်ဆယ်ဗဒမြားနဲ့ကဲ။ဒီမလေး။တူအေးတူပြောရတယ်ကြောက်နေ။ဒီမှာနော်ဒီဗဒမြားနဲ့လက်ဆုပ်ရှိပါတယ်နော်။ဗဒမြားကမှရအောင်သိန်း90တဲ့ဗဒမြားလက်ဆုပ်လေးရှိမလားဗျာတဲ့။ဒါ28သိန်းမှာဒါရောင်းထွက်သွားလို့အစ်စ်ထက်လောက်ထားတာပါရှင်။ကျေကျေတာဖြစ်။
Jangan cuit dah lu, tiri terlalu dah bahasa. Nasak kena tadi mah. Ia sokar yang awam bungsam juga pada mian kulong ni lor. Nasak ni kena tadi mah sih. Si tadi naga kasih ni bayi, no biar bido babi. Tapi kuna lese jiu dia. Oh, pada mian bo maci macam ni lor ni. Pada mian jiu macam. Macam ni, no. Pih pihai nama pih. Pada mian ni lekai ame. Sing ni. อันนี้แต่ว่าเราเลิกกันยังไม่เนาะเบี้ยวไปบ้านเช่นโอ้โอ้สายอยู่เลยโอ้ยึดขามีเบี้ยวมันนี่เนาะคุณน่ะคุณน่ะเป็นมียาเลสุจิโอยึดขามียาวมันนี่เนี่ยหัวกาวลาดียาลาเป็นเป็นเราเนี่ยยาวมันนี่เนี่ยกูเพี้ยไรเจ้าเพี้ยเลยสุดอะไรยาวมันเลยเชื่อใจในกาวชีดีแล้วเชื่อใจในกาวมีชีดอบ่าวตัวนี้ทำอะไรเชื่อในกาวเกะเชื่อในกาลีลาบีเนาะแล้วกาวเบี้ยวไปไหมเนาะเชื่อใจเนาะมีชีดอบ่าวเชื่อเกะ ที่เช่นนั้นก็เลยอ่ะกูเองกูจะรู้ด้วยดีนี่เนาะเช่าได้เนี่ยไปว่าไหมช่วยทุเรศว่าเนาะเช่าได้มาโอเคป่ะเช่าได้มาขึ้นมาเนี่ยเนี่ยยาว่าไหมเช่าได้เนี่ยยาว่าไหมเนาะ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 เช่าได้เนี่
တမီးတို့လက်တိုင်းသေးတာလေးတစ်လုံးထဲမှာပြလိုက်တာလားနောက်တစ်ခုเนี่ยလက်တိုင်းသေးလို့ဖြတ်ပြတာရတော့မနေဘူးဝယ်သူမရှိတော့လက်တိုင်းသေးတာဖြတ်ပြတာချန်နကကတော့6သိန်းရောင်းတဲ့ဟာကို6သိန်းနဲ့200ရပါမယ်ရှင်ချန်နကလိုချင်တယ်ချန်နက6သိန်းနဲ့200ရပါမယ်ဟုတ်ကဲ့ပါချန်နက6သိန်းနဲ့200 6သိန်း200ရပါမယ်ကြည့်ချင်တာလေး5သိန်းနဲ့မတူတာရွှေများပါတယ်နော်ရွှေရမ်းများလို့ပါတစ်လုံးထဲကလေးမက်ဆန်ဂျာသွားကုန်ပြီနော်ဗရမားတစ်လုံးနဲ့တစ်လုံးထဲကလိုချင်ချက်ပေါက်သွားပြီပါရိုးတလောက်ရပါမယ်ဖြစ်အောင်ဟုတ်ကဲ့ပါအမပြတယ်ဘိုးကြီးပြတယ်ဒါလေးဒါလေးသွားနော်အဲ့ဒါ6သိန်းနဲ့200ရပါမယ်နော်6သိန်း200အမြင်သွားပါဒါလေးကလုံးကျော်လေးပါလုံးကျော်လေးပါလုံးကျော်လေးပါနော်ချဲကတန်လိုက်တာတဲ့တန်တာဘို့လုံးကျော်လေးပါလုံးကျော်ဗရမားနကတ်လုံးကျော်လေးပါကဲရွှေရင်လေးသိန်းနီးနီးရှိတယ်ရွှေဘိုးတွေလေးသိန်းနီးနီးရှိတယ်เนาะကဲဗရမျာလေးကိုတစ်လုံးကို4000ပဲထားเนาะ200လားတယ်လေးသိန်းခွဲနဲ့ရပါမယ်လောက်ခမပါလေးသိန်းခွဲနဲ့ရပါတယ်เนาะလေးသိန်းခွဲပါเนาะဗရမျာငကတ်တရလေးသိန်းခွဲပါเนาะဟုတ်ကဲ့ပါကဲဗရမျာအစိတ်လေးပါเนาะဗရမျာသိန်းဆွဲကြည့်ရှိလားတဲ့ရှိဘူးလားပြောင်းကောင်းသိန်းမရှိဘူးပြောင်းကောင်းသိန်းဆွဲကြည့်ရမရှိငကတ်လိုချင်တော့ရမယ်မာငကတ်တော့ပြရမယ်ကဲဗရမျာငကတ်လေးတစ်လုံးငကတ်လေးလေးသိန်းခွဲနဲ့ရပါမယ်เนาะဒါကြီးတယ်เนาะလုံးကျော်သွားတော့လုံးကျော်လေးသိန်းခွဲနဲ့ပါချက်ပေါက်ကြွပေးပါเนาะချက်ပေါက်ကြွပေးချက်ငကတ်เนาะဟုတ်ကဲ့ပါလေးသိန်းခွဲနဲ့ညံရပါမယ်နော်ဒီမှာနောက်ပိတ်တို့ပါတို့ရှေးကြီးတွေပါလုံးကျော်လေးနော်လုံးကျော်လေးတွေပါလုံးကျော်နှစ်ကက်၄သိန်းခွဲနဲ့၂ယောက်ရပါမယ်လေးသုံးအားကြီးလို့ကျွန်တော်အလုပ်သမားတွေချလိုက်တာအလုပ်ချလိုက်တာချလိုက်တယ်အလုပ်ချတာပြောတာချလိုက်တယ်တူနေတော့မဟုတ်ပါဘူးလို့နော်စိတ်လူငယ်ပုံစံလေးတွေပြပါအောင်တဲ့မဲထည့်ပေးနေပါရဲ့နော်ဟုတ်လူငယ်ပုံစံလေး surprise တွေလာမယ်နော် surprise တွေလာမယ်ခဏလေးပါကဲ၄သိန်းခွဲနဲ့ကြွပြီးပါနော်ခဏပြောင်းကောင်းသိမ့်မေးလို့ပြောင်းကောင်းသိမ့်ရလို့ဆိုနှစ်ကက်ပဲရှိမယ်နော်ပြောင်ကောင်းသေးနှက်ကလေးရပါမယ်ဒီမှာပြောင်ကောင်းသေးနှက်ကလေးရပါမယ်လို့ပြောင်ကောင်းသေးနှက်ကနော်လေးသိန်းခွဲပဲပြောင်ကောင်းသေးနှက်ကလည်းလေးသိန်းခွဲပါခင်ဗျာပြောင်ကောင်းသေးနှက်ကလေးသိန်းခွဲလေးသိန်းခွဲပါပဲဝမ်းဆက်လို့ချင်တယ်ဆိုလက်စွပ်နဲ့ရမယ်နော်လက်စွပ်က6သိန်းပါ6သိန်းနဲ့လေးသိန်းခွဲရယ်ဆို10သိန်း5000ပါ10သိန်းနဲ့ယူပါဝမ်းဆက်ယူမယ်ဆိုရင်တော့10သိန်းနဲ့ယူပါတခုချင်းကြီးဆိုရင်တော့4သိန်းခွဲရယ်6သိန်းရယ်ပါရှင့်ဒီလိုဟာလေးများများလေးပေးပါလားငါတို့ဒီလိုမီးလေးများလေးပေးပါမနက်ကလေးသူတို့ပလဲလဲဆိုအကြီးပြရလေအနီးလေးအဲ့လဲဆိုလေးရှိသေးလားရှိတယ်ပေးပါလားသူပယ်ထားပေးပါဟုတ်ကဲ့ဟုတ်ကဲ့မဲလေးထည့်ပေးပါဝင်ရနေပါရဲ့ဟုတ်ကဲ့ပါကျေးဇူးတင်ပါရဲ့ရောင်းလိုက်ပြီမှာဆိုလို့ပါတဲ့မရောင်းပါဘူးလို့ဖယ်ထားတော့ဖိတ်တော့လူငယ်ဆန်းဆန်းငကက်ကလေးပါနော်10သိန်းကို8သိန်းနဲ့ရမယ်ရှင်10သိန်းကို8သိန်းနဲ့ရပါမယ်လူငယ်ဆက်ဆက်တကလေးပါရွှေထူပါတယ်နောက်ပိတ်လည်းကြီးပါတယ်10သိန်းကို8သိန်းနဲ့ရပါမယ်တွားကြဟွာလေးဘယ်လိုပြောရမလဲဒီမှာတော့နောက်ပိတ်လေးလည်းကြီးပါတယ်ကျေပုံစံလေးနော်န
တပိမလန်းစက်ကလေးရရပြောပြီးတော့နန်မနန္ဒာပြောပြီးမယ်ကိုရလက်ကောက်ကဖြတ်လိုက်တဲ့ပလဲကိုငကက်လို့ဩလုတ်ဝေးမယ်ငါညီမလေးညီငါညီမလေးလားကြည့်တယ်လုတ်ဝေးမယ်ကဲဩတပြားတဲ့ဩတပြားနက်ကခုနဩတပြားနက်တရားလူတလောက်ရမယ်နော်၄သိန်းနဲ့ရပါမယ်ဩတပြားနက်က၄သိန်းနဲ့လူတလောက်ရပါမယ်လုံးဝ15သိန်းနဲ့လေးကဲမโอเคป่ะ35 35 34เด้อ่ะเบียวละ35เด้อ35เด้อไม่ရှိเนาะโอเคป่ะเก้ดีนักแกเลยอ่ะตันเนี่ยเนาะคุณน่ะ8ทิ้งเนี่ยไปได้ล่ะอม่าอีตันเนี่ยเนาะตันๆๆๆๆ8ทิ้งเนี่ยไปได้ล่ะป่ะอย่าบลูตันๆๆๆโอเคตู้แบดลีตู้แบดลีบลาวเนี่ยไปมั้ยคุณอ่ะบลูตู้แบดลีเมยได้หลูเมียด้วยเออหุบูนีลาวิวอ๋ออาจารย์บลูตู้แบดยังไม่8ทิ้งเนาะนีลาวิวเลยหลูจินเนี่ยดิเนี่ยรถเนี่ยชื่อดิล่ะเลยเต็งกว่าบรมาลงจั่ว2อย่างลงถั่วตัวอีถั่วตัวถั่วตัวเตียนไปเตียนมาเตียนชื่อเลยอย่าเอามาซุไปเลยนะนีลาวิวเลยเมียวุฒิชินเนี่ยหลูเมีย3ทิ้ง2000เนี่ยยาบามั้ย3ทิ้ง2000เนี่ยเนี่ยจนว่าเซียนไอ้หลูนี่จောက်ส่งนี่ตะลงนักจောက်ส่งนี่ฉะละดินี่ถั่วละเนาะไอ้กองนี่ก็เลย9แยกตองลงด้วยจนใส่ดิญิดาดิไอ้เราทะเบงแก่เตยเลยนีลาวิวเลยว่ะถ้านีลาวิวเลยว่ะ3ทิ้ง2000เนี่ยยาบามั้ยนีลาวิวเลย3ทิ้งนีลาวิวอ่ะ3ทิ้ง2000บาทရှင်นีลาวิวเลย3ทิ้ง2000เนี่ยยาบามั้ยละกอกปะไปป่ะเนาะนีลาวิวเลยป่ะละกอกเลย3ทิ้ง2000เนี่ยยาบามั้ยใส่ละกอกดิปะมั้ยရှင်ใส่ละนีลาวิว3ทิ้ง2000จั่วเนาะนับพี่รอละกอกปะไปมั้ยเนาะคุณน่ะเปียงกองใส่4ทิ้งเนี่ยละจั่วเนาะใส่ละกอก6ทิ้งซะเช่โหมามาตะบอเตียนแม่จันเตียนแม่จันเนาะนีลาวิว32นีลาวิว32เปียงกองเซ้ง4 4ทิ้งเนาะจังเราอยู่ได้ไม่ป่าวเนาะชวยชวยจอกดิตัว2เป้นี้ๆสิเดเนาะละกอกปะบาอยู่ได้ไม่ป่าวลุ้ยย่อดิเว้ยอยู่ละเซ็งเนี่ยก็ไปปะနေดาเลยရှင်ขนานเลยบาเนาะบาปะมั้ยเซ็งละกอกแกเซ็งละกอกปะบีจ้อเวรผู่ตั่นพ้วยตั่นตั่นล้นดอพ้วยล้นดอผู่ล้นดอดิมาติล่ะพ้วยနေတာပဲเนาะဟုတ်ကဲ့ပါဒီမှာတွေ့လားพ้วยနေတာစိတ်ယုံကြည့်ပါကဲရွှေဒီမှာကြည့်ရွှေကြီးပဲရွှေဆိုမှရွှေရွှေချင်းတစ်ချက်နဲ့ရှစ်ပဲတစ်ချက်ရှစ်ပဲတရွေးပါမထွက်တဲ့ဟာဒီဘက်မှာပြန်ချเนาะတစ်ချက်ရှစ်ပဲတရွေးပါကျွန်တော်ဒါနောက်ဆုံးတစ်ချက်ရှစ်ပဲတရွေးကိုเนาะရွှေဘိုးကြီးပဲကို45သိန်းရှိပါတယ်เนาะ3 30ทีเนี่ยด้วย45ทีရှိပါတယ်เนาะเกลาบีชวยโบอีบะด้วย45ทีရှိပါတယ်စိန်ဟာเนาะ3ရက်ဒီပါအဖြူ3ရက်ဒီ3 30နဲ့45ทีဆို85ทีကြပါတယ်ဒါ85ทีပေးเสียမလိုပါဘူး85ทีပေးเสียမလိုပါဘူးเนาะ65နဲ့ရပါမီ65ทีနဲ့ရပါမယ်ဒီမှာကြည့်ပါชวยကရင်တစ်ချက်နဲ့10ပဲပါเนาะတကြက်ရှစ်ပဲပါကိုဘက်မှာသွားကြည့်လဲတကြက်ရှစ်ပဲပါတကြက်ရှစ်ပဲပါခင်ဗျာရွှေချင်းတကြက်ရှစ်ပဲနဲ့စိန်ရဖြူတတ်မှာတရဒီ10သိန်းလုံးလောက်ပေါက်တဲ့စိန်နေပါနော်ဒီထဲမှာရှိတာဒီဟုတ်ကဲ့ပါเนาะဒါတော့ပေးစရာမလိုပါဘူး65သိန်းနဲ့ရောရက်လက်ကလုံးဝမပါပါဘူးเนาะကျွန်တော်ရှိရာဖိုမာထွက်နေတဲ့ပစ္စည်းတွေရောရလက်ကလုံးဝမထည့်ဘူးရောင်းသားတယ်လုံးရောတော့ထည့်တယ်ပြောရတယ်လုံးရောတော့ထည့်တယ်ရောရလက်ကမထည့်ပါဘူးလုံးရောထည့်ပါတယ်နော်သူရအထူးဟင်အထူးကြီးနဲ့နော်ထူးထူးထည့်တယ်ကြီးတန်တန်ကြီးပါနော်ကဲဒီဘက်မှာစိန်3ရက်ဒီပါပါတယ်နော်ဒီစိန်က3ရက်ဒီပါပါတယ်ကျွန်တော်ဖိုထွက်တာပါတယ်နော်ဈာလက်ဆိုနေဝရဟုတ်ကဲ့ပါရွှေချင်းက10ပဲကျော်ပါပါတယ်เนาะစိန်က3ရည်ဒီ1ရည်ကိုကျွန်တော်8သိန်းနဲ့ပဲ8သိန်းနဲ့24သိန်းเนาะ24သိန်းနဲ့ရွှေက20နဲ့ဆို44သိန်းကြတယ်เนาะကဲလုံးရ44သိန်းကိုကျွန်တော်တို့အရှုံးခံလိုက်မယ်2သိန်းအရှုံးခံလိုက်ပါမယ်42သိန်းနဲ့ကျွန်တော်တို့ surprise ပေးပါတယ်เนาะ42သိန်းနဲ့ surprise ပေးပါတယ်ဒီမှာလက်ကောက်ကိုကြည့်ပါခွေးဥနေတာပါနော်ဆုတ်ကဲ့ပါဒီမှာနော်တွေ့ပါပြမယ်နေရတွေ့ပါပြီအောက်လေးနည်းနည်းချပါဟုတ်ကဲ့ပါ42သိန်းနဲ့ရပါမယ်နော်42သိန်းနဲ့ရပါမယ်နော်ကဲလှလိုက်တာ
42 သိန်းနဲ့ရပါမယ်စိတ်3ရက်ဒီဝင်တယ်နော်ကျွန်တော်ကိုယ်တိုင်လောက်ထားတာ3ရက်ဒီဝင်တယ်နော်ကျွန်တော်တို့ကိုယ်တိုင်မိုးဖမ်းပြီးမိုးလုတ်ပြီးလောက်ထားတာစိတ်ကအရန်များလို့3ရက်ဒီဝင်ပါတယ်လာတယ်နော်အရန်လာတယ်သူပုံစံလေးကစမ်းတာပေါ့နော်3ရက်ဒီဝင်တယ်42သိန်းနဲ့ရပါမယ်လို့နော်42သိန်းပါနော်42သိန်းပါနော်42သိန်းပါ42သိန်းနဲ့ရပါမယ်နော်ဘိုးလေးကဘိုးဆန်နဲ့နော်ဘိုးဆန်နဲ့ချစ်စရာလေးငါဝရကူတွေလက်စုပ်ပြပါငါဝရကူပါတပြည့်သေးလားကဲဒါလေးဆပရိုက်တိုက်လိုက်မယ်14သိန်းနဲ့ပေးပါမယ်ရွှေများလို့နော်ရွှေများတာမှလေးရွှေကြီးပဲ6ဘဲကျော်ကျွန်တော်ပြပြမယ်နော်ရွှေကြီးပဲ6ဘဲတွေးဆိုရွှေကြီးပဲ12သိန်းစိန်ဟို3သိန်းခွဲပဲထား13သိန်းခွဲရှိတယ်ကဲ13သိန်းခွဲရှိတယ်ကြောက်တွေအလကားရတယ်ဒါစပိုက်တိုက်လိုက်မယ်13သိန်းခွဲနဲ့ပေးလိုက်ပါလုံးဝဒါ13သိန်းခွဲနဲ့ပေးလိုက်ပါမယ်ရွှေပါဝင်လုံးဝမူကျွန်တော်တို့ဟာဒီက6ဘဲကျော်ပဲ तू ကကြောက်အကြစ်ကြီးဒီလက်ရိုးတွေအားလုံးအကုန်ကြစ်နော်ထဲထဲမှာမပွားဘူးတွေ့လားနော်မပွားပါဘူးလက်ရိုးတွေအားလုံးအကြစ်ကြီးပါနော်အကြစ်ကြီးတွေပါဘေးတွေလည်းထူကြီးနဲ့ဟုတ်ကဲ့ပါနော်အကြစ်ကြီးပါလို့နော်ဟုတ်ကဲ့ဒါလေးဆိုအထူးကြီးနေねဒါကြောင့်မလို့ तू อ่ะနော်73သိန်း5000เนี่ยเซอร์ไพรส์တိုက်လိုက်ပါမယ်ခဏနေကျွန်တော်เซอร์ไพรส์တိုက်ပေးမယ်နော်လုံးဝเซอร์ไพรส์တိုက်ပေးမယ်73သိန်း5000เนี่ยရပါမယ်73သိန်း5000ပါ73သိန်း5000ဟုတ်ကဲ့ပါခင်ဗျယူမဲ့လူများချက်ပေါက်ကြွပေးပါ73သိန်း5000ပါခင်ဗျနော်73သိန်း5000ဘန်ကောက်ကိုအင်္ဂါနေ့သွားကြရှိပါတယ်လိုချင်ပြောပါရှင်ဘန်ကောက်ပို့ပေးလား38ရနိုင်ပါသေးလားတဲ့38ဆိုရတာလေမာလေးလားမသိနော်38ဘာပြောလဲမသိနော်ပစ္စည်းလေးပြန်ပြောပေးပါနော်38တော့မရှိဘူးဒီမှာ38ကဘယ်အောင်ပြောလဲမသိဒီဟာဘယ်လောက်လဲမသိဟင်တရားလေးဟိုစားခုနသားရေးသားတဲ့36လား36 36ပါ36ပါခင်ဗျာဟုတ်ကဲ့ပါ36ပါကဲဆက်ထားလိုက်တော့ဘာကြီးရအဲ့မီးပါဘာချမ်းလာမလဲအဲ့ဆိုရင်စကားပြောရင်ဒီလိုဒဒန်းလက်စွပ်တဲ့ဟုတ်တယ်ဒဒန်းဒဒန်းစိန်လက်စွပ်တွေပြမယ်နော်ဒဒန်းကျူးမနေ့ကအကုန်ဖြတ်တာကဲနီလာစစ်စစ်နဲ့ဒီနေ့ကတည်းကမလာတာဦးအန်ဆွဲတဲ့ကနေပဲနိုင်နေပြီပြည်သူတို့လိုချင်တဲ့အန်ဆွဲတဲ့မှာဖြစ်နေပုံတဲ့ဟာမို့ဆက်တော့သိငါတော့ရွှေတင်တိတိလေး6ဘဲနဲ့တရွေး6ဘဲတရွေးတစ်ချက်အမှမရှိဘူး3သိန်းအာဒီမှာလေဒါမလား6ဘဲတရွေး5ပွားဒီမှာရှာဒီမှာရှာကဲနီလာနက်ကက်လေးလဲဆပ်ပရိုက်တိုက်လိုက်ပါမယ်၄သိန်းနဲ့ယူပါနီလာနက်ကက်နီလာအစ်စ်ပါနော်၄သိန်းနဲ့ယူလိုက်ပါဒါဆပ်ပရိုက်တိုက်လိုက်တာနော်စိန်လော့ကက်တယ်ဗါလဲစိန်လော့ကက်ပြပါလဲနဂါလော့ကက်ပြပါလဲမီးလော့ကက်အမေကုံအားဟုတ်လားထက်လုံးနဲ့မပြီးသေးဘူးနဂါလော့ကက်ကုံအားပါပြီတဲ့နော်ဆပ်ပရိုက်တိုက်လိုက်တာဟုတ်ကဲ့ပါရမယ်နော်ကဲဒီမှာနော်ဒါလေးကို၄သိန်းနဲ့ထပ်ပေးတယ်ဒီနေ့ကအသေးလေးတွေများတယ်အကြီးတွေပြမယ်နော်တံမိုးကြီးကြီးလိုချင်တယ်တံမိုးကြီးမမနဲ့လိုချင်ကျွန်တော်လာမေးလိုက်ပါလို့နော်ဒီနေ့အသေးလေးဖြစ်နေတယ်တကယ်ဟုတ်ကဲ့ပါ၄သိန်းလာပြီเนาะချက်ပေါ့ဒီမှာနီလာ၄သိန်းဆိုတာပြီးနီလာ၄သိန်းမှာကဲကြောက်စိန်းကိုကြောက်စိန်းနက်ကတ်ကိုကျွန်တော်တို့နော်ဒီဘက်မှာရှေ့လက်ရအကြကနုတ်တွေနဲ့ရှေ့ကနုတ်တွေနဲ့လက်ရအကြနော်ကြောက်စိန်းနက်ကတ်ကိုကျွန်တော်ပြန်ကောက်ထားတာပါနော်ဒါရှေ့လက်ရပါကျွန်တော်လောက်တာမဟုတ်ပါဘူးကျွန်တော်တို့ဒီမနိုင်တော့ဘူးအဲ့လောက်နော်ဘေးမှာကနုတ်တွေနဲ့တကယ်ဟိုအန်တီကြီးတွေလို့မမကြီးတို့ရှေ့ရတော့ဖွားဖွားတွေလို့ဖိုးဖိုးတွေလို့အဖိုးဖိုးတော့မပေါဖွားဖွားတွေနော်ကြီးတော်တို့အဖွားလေးတို့နော်အဘွားတို့ကိုများကျွန်တော်လက်ဆောင်ပေးမယ်ကတော့မယ်ဆိုပြီးဘေးမှာတက်လာရှေ့လက်ရကနုတ်တွေနဲ့နော်ကြာကြာနာနာလှုပ်ထားတယ်ကြောက်စိမ့်နက်ကက်လေးတရံကိုကျွန်တော်ရွှေချိန်များများလေးနဲ့ပါဟုတ်ကဲ့ယူလိုက်ဟမ်ဖေးရတယ်36ရွှေရအများကြီးပဲ36ယူသွားပြီတမီးတို့တဖြည်းဖြည်းလို့ခဏခဏပြန်ချွတ်ဟုတ်ဒီလက်တာပါနေလို့ရွှေထူတာရှင်ရွှေရထူကြီးရွှေချောက်ဒုံးဝယ်တာလားဗဒမြောင်ကြည့်ဦးမကြည့်ဘူးရ
ဘာမှမကြည့်တာဗျာမြောင်းရွှေကြောက်ဓုံးဝယ်တာလားရွှေကောင်းတယ်ဟုတ်ကဲ့ပါဒါလေးကိုကျွန်တော်တို့ခုနှစ်သိန်းနဲ့ပေးပါမယ်ခုနှစ်သိန်းပါနော်တကယ်လူယူရမယ်ပစ္စည်းပါရှေ့လက်ရနဲ့ပေါ့နော်ဒီလိုလက်ရမျိုးနဲ့ရဖို့ဆိုတာမလွယ်ဘူးနော်ရှေ့လက်ရနဲ့ရဖို့ဆိုတာမလွယ်ဘူးနော်ဒါကျွန်တော်တို့ပြန်ကောက်ပေးတာကျွန်တော်ရရွှေဆိုင်ဆိုတော့ဒီလိုပဲသူတို့ပစ္စည်းကောင်းလေးတွေပေးကျွန်တော်ရအစ်စ်ဝယ်ဆိုဒါတွေကတောက်လျှောက်ဝင်နေတာစိန်လက်ကောက်ဘယ်စိန်လက်ကောက်ယူမှာလဲရှင်စိန်လက်ကောက်2မျိုးရှိတယ်เนาะစိန်လက်ကောက်2မျိုးပါစိန်လက်ကောက်2မျိုးရှိ2မျိုး3မျိုးဟုတ်3မျိုးရှိပါဗျာစိန်လက်ကောက်3မျိုးပါဈေးလေးပြန်ပြောပေးလိုက်ဒါ65ဒီစိန်လက်ကောက်65ဟုတ်တယ်60မကြံဘူးเนาะသသိန်းစားကူမို့မကြံဘူး65ရယ်42ကဲ32ကို30နဲ့ပေးမယ်ဒါကို30နဲ့ပေးပါမယ်65 42 30ပါ65 42 30ပါကြိုက်တာယူပါအကုန်တန်း65 42 30ပါကြိုက်တာယူပါဒီငကားလောက်က order မှာရော25နဲ့ရပေးလိုက်ပါရမယ်ပေးလိုက်ပါ65 42 60 42 30ပါကြိုက်တာယူပေးပါနော်65 42 30ပါကြိုက်တာယူပေးပါခင်ဗျာဟုတ်ကဲ့ပါစိတ်ဖွေးတန့်နေတာပဲတဲ့65ကဒီမှာရောက်ပါ65အမေးကြည့်လိုက်ပါရှေ့ရှေ့ရောက်သေးရောက်ဒီမှာခုနှစ်သိန်းနဲ့ပေးတာနော်သမီးနော်စိတ်သေးကိုခုနှစ်သိန်းနဲ့ချပေးလိုက်တာနော်အရင်ရင်တိုင်းရောင်းပေးလိုက်တာကဲအလေးများလိုချင်လဲနဝရက်လေးနဲ့ပြန်ပြပေးမယ်42 42ကရှော့လို့မရတော့မမရောအကုန်လုံးတန်လို့42ကရှော့လို့မရတော့ကျွန်တော်ဘာမှမပြေးချင်ပါရဲ့နော်ကျွန်တော်စိတ်3ရက်ဒီပါမယုံရင်ဖြတ်ပြမယ်စိတ်3ရက်ဒီဝင်လာတာတင်ပါတယ်ဝယ်ပေးတာကိုရမ်းတန်လို့ပါနော်ဟုတ်ဒီဟာလေးဝေးပါမှာပါလည်းနဲ့ငကားကြီးပဲရအဲငကားကြီးပဲတသက်ရှိတယ်မိုးရှိတယ်ငကားကြီးပဲမိုးတသက်ရှိတယ်သူ့ရဲ့ရွှေချိန်တိုင်းလေးပေါ့เออ9แล้วก็จ๋าเว้ยช่อลุเมียลุบาสิ6กว่าเด็ด9แล้วเนาะเกมหุยานักแก่เลยว่ะดาลีเนี่ยจินรุลาเปลี่ยนพี่แล้วเชิงท่าล่ะคุณนี้เนี่ยยาวเสียเต็มไม่ชีอ่ะแต่ลาเชิงท่าล่ะนี่ทุบท่าล่ะนะ4ตังค์กว่าเนี่ยย่าบามั้ยရွှေချင်းနှစ်ပဲနဲ့လီယူရွှေဘိုးပဲယူထားတယ်เนาะလူချင်းမင်းတို့ကျွန်တော်ရွှေဘိုးပဲယူရ4သိန်းခွဲနဲ့ရပါမယ်ရွှေဘိုးပဲယူထားတယ်နဝရက်ဘိုးမယူထားပါဘူးเนาะ30လောက်เนาะ30လောက်ကထွက်သွားပြီရှင်เนาะနဝရက်ပါနဝရက်အစ်စ်ပါเนาะနဝရက်လောက်လေးရပြန်ကောက်ထည့်လားရှင်65အစ်စ်ပါเนาะ65အစ်စ်အော်အစ်စ်မဟုတ်ပြန်ကောက်ထည့်လေး65ပြန်ကောက်ထည့်လေးပါနော်ပြန်ကောက်ထည့်လေးပါ42ကအစ်စ်ပါ42ကအစ်စ်ပါအစ်စ်ချက်ချွတ်ပါဟိုကလည်းအစ်စ်ပါပြန်ကောက်ထည့်ဒီဆိုင်တိုင်းကပြန်ကောက်ထည့်ကြီးပဲလူကြီးမင်းတို့သွားဝယ်အကုန်လုံးလုံးပြန်ကောက်ထည့်ဆိုင်ဒီအားလုံးကဒီလိုပဲချင်းပြီးတော့ပြန်ကောက်တယ်ဆိုတာဒီလိုပေါ့သူ့မှာဟိုကားလိုပဲအစ်စ်မရှိဘူးပါတခါလဲထုတ်လိုက်လူချင်းထည့်ပေးပါမယ်နော်တခါလဲထုတ်လိုက်တာကားလိုပဲအစ်စ်မရှိဘူးဒါကိုပဲပြန်ပြီးဒီလိုလေနေတာကျွန်တော်ပြောတဲ့စကားမှန်ပဲပဲအဲ့လိုမရှိပါဘူးလို့ပြောတဲ့လူတယောက်ရွှေဆိုင်လုံးတယ်တယောက်ခေါ်လာခဲ့ကျွန်တော်တို့ကတော့ပြန်တယ်တစ်ခါမှမတင်ပါဘူးဆိုတော့တယောက်ကိုခေါ်လာရပြီနော်မြတ်စွာဘုရားမသေးတဲ့အိမ်ကနှမ်းစီတောင်းတယ်လို့ပဲပြန်တယ်ကိုအကုန်ထဲတာသက်ဆိုင်မယုံထဲတာဒါသူ့ရဲ့အသက်ပဲအသက်သွေးကြောသည်ပြန်တယ်ပဲအသက်သွေးကြောသည်ပြန်တယ်ပဲမကျမဆိုင်မထဲ့ဘူးလုံးဝမထဲ့ခေါ်လာခဲ့နော်တစ္ဆာကြီးတိုက်လို့လိုက်ဒါနဲ့သွားတာရွှေတိုင်းဆိုင်ကဒီလိုပြန်ပြီးဒီလိုသွားมาစားတာမပြန်မစားဘူးပြန်တော့ငွေလို့တဲ့လူပဲဒီလိုသွားနေတာဒါပဲနော်ရွှေတိုင်းဘာမြတ်လဲဆိုဒါပဲအစ်စ်ထဲမှာတိတ်မပြတ်ဘူးနော်ရွှေတိုင်းစိန်တိုင်းစိန်တန်းခုနောက်ပိုင်းတဲ့စိန်တိုင်းတယောက်လို့အရန်တင်ပြီးတော့အရန်ဖြစ်သွားအဲ့ဒါတွေလည်းတော့နည်းနည်းတော့ရှိတယ်ဗျာဒါတော့ပြောမကောင်းနော်ဟုတ်ကဲ့ပါနော်ကဲနော်ဗျာ၄သိန်းခွဲပါရွှေဘိုးပဲယူထားပါတယ်နော်ဘာလို့ချင်းလို့လဲရွှေဘိုးပဲယူထားပါတယ်နော်
ကဲနေဝရ၄သိန်းကရွှေဘိုးပဲယူထားပါတယ်နော်ဟိုတိတ်ပြီးတော့ကျွန်တော်အဲ့လိုပေါ့ဥစ္စာလေးတွေဒီနေ့ကအထက်ကနည်းနည်းနည်းတယ်မနေ့ကရောင်းလိုက်ရတာအထက်100ကျော်ကျော်လောက်ရှိတယ်နော်သိန်း1300ဘူးလောက်ရောင်းလိုက်ရတယ်အဲ့တော့အထက်ကဥစ္စာတိတ်ပြီးတော့မရှိဘူး120လား120ကျော်ဒီမှာငါဖြုတ်လို့တော့ဒီကပြစ်ထည့်လိုက်ပြီ၄သိန်းကို၄ကိုယူရနော်မဖြစ်ဘူးကျော်ဆွေးသီးပြပေးပါ7သိန်းအောက်လောက်ဟုတ်ကဲ့ပါဆွေးသီး7သိန်းဆွေးသီး7သိန်းအောင်မေရှာပေးမယ်မေရှာပေးမေရှာပေးကဲဂုံငွေလေးတစ်ခွင်းတော့ပေးမယ်ကဲ9သိန်းနဲ့ပေးမယ်ဂုံငွေလေးတစ်ခွင်းကို7အဟုတ်ပါဘူး7သိန်း sorry ပါ7သိန်းကို10သိန်းနဲ့ပေးပါမယ်ဂုံငွေတစ်ခွင်းကိုမှ10သိန်းနဲ့ပေးပါမယ်ရွှေနေနေနော်10သိန်းနဲ့ပေးပါမယ်ဂုံငွေတစ်ခွင်းလုံးမှ10သိန်းနဲ့ပါနော်တန်မတန်ကောင်းမကောင်းဂုံငွေတစ်ခွင်းလုံးမှ10သိန်းနီလာစစ်စစ်ပေးပါနော်10သိန်းနဲ့ရပါမယ်ဂုံငွေတစ်ကွင်းလုံးမှာ10သိန်းပါနော်ဂုံငွေတစ်ကွင်းလုံးမှာ10သိန်းပါခင်ဗျနော်ဂုံငွေတစ်ကွင်းလုံးမှာ10သိန်းပါနော်ဂုံငွေတစ်ကွင်းလုံးမှာ10သိန်းပါလို့နော်10သိန်းဟုတ်ကဲ့ပါကောင်းဝင်းဆက်သိန်းလိုချင်နေကြွပေးပါနော်ကောင်းဝင်းဆက်သိန်းနော်ဟုတ်ကဲ့ပါဒီမှာနော်စိန်လောကက3ဘက်လေးရရှိတယ်15သိန်းမှာနော်15သိန်းကိုဒီဒီဝါရှော့ပေးလိုက်မယ်13သိန်းနဲ့ပေးလိုက်မယ်နော်10သိန်းအောက်တော့မရှိဘူးနော်10သိန်းအောက်တော့မရှိဘူးနော်ဒါကြီးလက်ကြီးပါတယ်နော်ကြီးလက်ကြီးပါတယ်15သိန်းကို12သိန်းနဲ့ပေးလိုက်မယ်เนาะ15သိန်းကို12သိန်းနဲ့ပေးပါမယ်เนาะအရင်တော့14သိန်းရှိတယ်အရင်လေးကိုတေးထားတာ14သိန်းပါเนาะကြောင်းဖြစ်မှာเนาะဒါပနဲ့လုံးကြီးလက်ပနဲ့ရင်ဒီလောက်ရှိတယ်ဒါ13ပီကျော်တယ်เนาะ6သိန်းကို5သိန်းနဲ့ရမယ်เนาะတမီ13ပီကျော်တယ်ဒါ6သိန်းကို5သိန်းနဲ့ရမယ်เนาะတရရီဒါပေါ့6သိန်းကို5သိန်းနဲ့ရမယ်တမီဥစ္စာရှိတယ်ကွာ13ပီကျော်တယ် तू ကဥစ္စာရှိတယ်ပေါ့ဆက်တလုံးစီးတော့ရှိတယ်เนาะဆက်တလုံးခွဲတော့ရှိမယ်เนาะဆက်တလုံးစီးခွဲတော့ရှိမယ်ဆက်တလုံးခွဲစီးတော့ရှိမယ်เนาะခက်မန်းကြီးပေါ့เนาะသူစိတ်ထိုးထားပြီလေစိတ်မိုးတွက်ထားတယ်တမီးရွှေမိုးတွက်ထားတယ်စိတ်မိုးရွှေမိုးခွဲတွက်ပေးထားတယ်အဲ့ဒီ33 23သိန်းကို18သိန်းနဲ့ရမယ်23သိန်းကို18သိန်းနဲ့ရမယ်เนาะရွှေရများတယ်เนาะရွှေများတယ်သိမ်းမိုးရွှေဘူးခွဲတွက်ပေးထားပါတယ်အရောတဲ့တွေအဲ့လိုမျိုးကျွန်တော်သိပါတယ်အာမခံနိုင်တာအဲ့လိုမျိုးကျွန်တော်လိုမျိုးခွဲတွက်ပြီးရောင်းတဲ့ဆိုင်မရှိဘူးလို့ထင်ပါတယ်နော်5သိန်းပါပြမိတယ်5သိန်းကဒီမှာလောက်တယ်ဒီမှာလောက်ကစိန်နော်လောက်ကစိန်နော်ပြပေးမယ်နော်အနီတစ်ခုထပ်ပြပေးဦးမယ်နော်စိန်ပါဒီကလည်းစင်နာတယ်ခုနဆွဲသေး15သိန်းကို73သိန်းနဲ့ပေးပါရွှေစည်းတက်နေတာမရဘူးရွှေစည်းတက်စိတ်သေးပါလိုက်တက်တာကျွန်တော်တို့ကတင်မြောင်းတာပါဘူးနော်စင်ကဒေါ်လာနဲ့တွက်တာပါကျွန်တော်တို့စင်ကဒေါ်လာနဲ့တွက်တာဆိုနိုင်ငံခြားကဝင်တာစင်ဒါလေးပါဒါလေးကလေ9သိန်းကို6သိန်းနဲ့ပေးလိုက်6သိန်းနဲ့9သိန်းနဲ့ပေးလိုက်9သိန်းနဲ့ပေးလိုက်ပါတဲ့နော်9သိန်းဒီပရမီးတော့အာဖရိကပရမီးလေးပရမီးဆင်မဟုတ်ပါဘူးစိတ်လေးနဲ့9သိန်းနဲ့ရပါမယ်နော်အာဖရိကပရမီးလေးပါ9သိန်းနဲ့ရပါမယ်နော်ဆွဲသီးလေးကို9သိန်းနဲ့ရပါမယ်ခင်ဗျာနော်အာဖရိကပရမီးယားပါစိန်လေးနဲ့9သိန်းနဲ့ရပါမယ်နော်မရဩမရမရလို့ပါနော်63မရပါဘူးဘူးနခန့်ထော်ဗျာတော်ပြီးစစ်ပြီးပါတွေ့ပြီးမှစစ်ပါကျွန်တော်တို့အဲ့လိုတေဘူးတယောက်မှမရှိဘူးပြရတယ်ပြရများတော့ပြရများလို့ပါရှိငါသိပြရများလေးပေးလိုက်ငါသိပြရများခုနလေးပြရများလေးဟာလေးအသေးလေးလောက်ကနေခုနလေးပြချလိုက်ဒီပြရတဲ့ဟာလားဟုတ်တယ်ခဏလေးပေးမှာက3မိနစ်ဆက်ခုနမိနစ်ဆက်ရတာငါမသိတော့ဒီမှာဟုတ်ကဲ့ပါကဲလက်ကောက်ကမရတော့ဘူးရှင်နော်တကောက်ကမရအောင်တော့မစစ်နဲ့အဲ့လောက်တွေ့ပြီးမှစစ်ပြီပါလို့ကျွန်တော်တွေ့ပြီးမှကျွန်တော်တို့ရောင်းတဲ့လူလည်းမရှိပါဘူးနော်
။မလေကျွန်တော်ဘာအများမှမရှိဘူး။တသိန်းနဲ့တိတ်မချင်းနဲ့မမကောင်းတာ။ကိုပေါ်တဲ့စီကိုမစားနိုင်ဖြစ်သွားမယ်နော်။ကျွန်တော်ကဘရူစားဖြစ်နော်။ကျွန်တော်ကဟိုအဲ့လိုလှုပ်ရောင်းပေးတာ။ကျန်တဲ့လူတွေတက်တက်သွားရင်ကျွန်တော်တို့ခုလောက်တော့ဆဲနေတော့ပြီကျွန်တော်တို့နော်။ကောင်းကောင်းကြီးရွှေဘိုးကဘလောက်စိန်ဘိုးကဘလောက်ဘလောက်တွက်ပြအလူတွေတွက်သက်သွားပြီသွားပြီဝါစီငကကလေးကကုံသွားပါပြီနော်ဘာဒီနေကသင်က330လေဟာဩတတိတိလူချင်းနော်တတိတိဟုတ်ကဲ့ပါရှိလို့ကဲစိန်နော်ဒီမှာဖွေးနေတဲ့ဓာလေးပါနော်ဖွေးနေတဲ့နော်စိုးစားလေးပါဟုတ်ကဲ့ပါဖွေးနေပါလေနော်ဒီလက်တော့ကဘယ်နဲ့လုံးစီးလဲတဲ့ကဲအဲ့ဒါကြီးကျွန်တော်3ရက်ဒီပါခင်ဗျာဘယ်နှလုံးစီးလဲဆိုတော့3ရက်ဒီပါသူကဟိုးစားတော့ရှိပါတယ်နော်အလုံး80ကျော်လာနော်90ကျော်လာ90နေတယ်3 80ကျော်80ကျော်84လုံးအစိတ်စီးတော့သွားကြတယ်အစိတ်စီးတော့ကြတယ်နော်ဟုတ်ကဲ့ပါရှင်စိတ်စီးတော့ကြပါတယ်ရောင်းလာပါတကယ်တမ်းပါတယ်84လုံးစိတ်နဲ့30ကျော်သွားတယ်3ရက်ဒီဝင်ချင်ပါရှိအစိတ်မှရှိတယ်နော်3ရက်ဒီကျော်လာကျော်လာအဖေးဒီလက်ကောက်လေးတော့3ရက်ဒီဝင်တယ်လေကွာဟောအဲ့ဒါကြော်တာဟောတာအစိမ့်စီကြော်တာဟော3ရက်ဒီကြော်3ရက်ဒီခွဲတော့ရှိတယ်နော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ခင်ဗျာနော်ကျွန်တော်မီးလေးဖိတ်ပြီးပြန်လာပါစိတ်တည်နေလိုက်တာအဲ့ဒါကြောင့်မလို့ကြော်တာဒိန်နဲ့လူနဲ့ပဲတန်နေနဲ့တူတယ်တချို့ကလည်းအရင်စစ်တယ်လိမ်မပဲကောင်းနေနဲ့တူတယ်နော်အဲ့ဒီနဲ့ရအောင်ရောင်းပြီးလို့ရတယ်နော်နော်ဟောကွာစိတ်နဲ့ပွင့်နေရွှေရေစိတ်ရေလျှော့ပြီးအဲ့ဒီနဲ့ရအောင်ရောင်းပြီးလို့ရတယ်တော်တော်နဲ့ဟုတ်တယ်ဟုတ်မှာလက်ဆော့ကလက်ကောက်ယူ65လက်ကောက်ယူရှင်အမလေးအဲ့ဒီလူထတာခုံလိုက်ပါနော်ခရသားဖဲ့ပဲထတာခုံလိုက်ပါသိလားရွှေအထူကြီးပဲနော်မမမကြည့်ခေလေးနစ်နေတာပဲတချက်ခွဲတချက်ရှိပဲတယွေအဲ့ဒီထတာခုံကရောင်းတော့မရောင်းချင်အဲ့ဒါအရန်ထန်နေဒီမှာအကုန်ပါဒီမှာပြက်ကြီးကိုလည်းကြည့်အောင်ပြက်ကြီးကိုကြည့်အောင်နော်ပြက်ကြီးကိုကြည့်အောင်ဒါလေးလက်စွပ်လေးတွေရှိပါတယ်ရှင်တသိန်းသားကိုမူတော်မှာပဲနာမည်ပြက်တော်မယ်တည်တယ်အမှန်မလူနဲ့ကြည့်ထောက်ဆစ်အဲ့ဘိုးပဲရှိတယ်လူကြီးမင်းတို့တသိန်းသားအဲ့ဘိုးပဲရှိတယ်ဒီကြီးတော့ကဟိုလာမယ်သာသာပါနော်ကဲညီတို့နည်းနည်းလေးထားပြေးတယ်ဟေးတယောက်ဒီပါလားပလုတ်တုတ်ဟိုကငြိမ်းနေတယ်မဖြေပဲနဲ့ဟုတ်ငိမ့်ဆိုဘာမှမဖြစ်ဘဲနဲ့ထွက်လာဦးစားဒိုင်မွန်ပုံလောကကြီးဒိုင်မွန်အသေးလေးထွက်လာအသေးလေးထွက်လာတမဟုတ်ပြောနေအသေးလေးဟုတ်တယ်အသေးလေးတွေဥပါတဲ့သူငါသမီးပင်မန်းနေအဒီလက်ကောက်စိန်ဖွေးလာရှင်တဲ့မမမှန်ကြည့်လို့ရကဲဘူးသည်ဆွဲသည်ရွှေချိန်ပြောပြမယ်ခုနှစ်ပွဲတရွေ6ပွဲခုနှစ်ပွဲဥမာနဲ့ဟိုနေယူ16သိန်းစိန်3ရည်ဒီနော်တရည်ဒီကို9သိန်းနဲ့9သိန်း21ရှိတယ်ပြစ်စလက်ကလွတ်ပလိုက်လို့ရတယ်နော်တကယ်ပါမတွက်နဲ့အောင်ဒီစိန်3ရည်ဒီကိုမတွက်နဲ့အောင်နော်အဲ့တော့မတွက်နဲ့အောင်နော်9သိန်းနဲ့တွက်အောင်15သိန်းရှိတယ်3ရည်ဒီ15သိန်းနဲ့14သိန်းနဲ့ပေါင်း15အပေါင်း14 29သိန်းရှိတယ်ဒါ29သိန်းမှာရှိတယ်ဈေးရတစ်ချက်ပြန်ကြည့်လား29သိန်းမှရှိတယ်မရပါဘူး26သိန်းနဲ့ရပါမယ်เนาะ26သိန်းနဲ့ရပါမယ်26သိန်းနဲ့ရပါမယ်လို့မီးရကောင်းတယ်လက်စတာမီးတာတွေယူပြီးရိုက်ရိုက်ပြီးအတရားမှမထလို့ပြောတာအဖေကเนาะဟုတ်ကဲ့ပါ26ပါเนาะမမ26ပါရွှေချိန်လည်းများပါတယ်စိန်လေးကလည်းဟောပြောလက်စတာလေးကောင်းပါတယ်เนาะလက်ကောက်ယူလာမှာလို့ဩဟုတ်ကဲ့ပါဒီအရေးရှိသေးတယ်နော်ခုနစိန်လက်ကောက်ယူတယ်မမလဲသွားလို့ပါတင်းစိတ်ပါရှင်ငကားပါတင်းစိတ်ပါရှင်ငကားလေးပြန်ထွက်လာတယ်ရှင်စိန်လက်ကောက်လေးယူသွားလို့ပါတင်းစိတ်ပါရှင်လိုချင်ရပါမယ်ရှင်ဩဒီမမဆပ်ပရိုက်လေးတိုက်နော်မိသားအရင်လေးပြန်ကြည့်ပါ26ဆပ်ပရိုက်လေးလက်ကြီးပေးတယ်နဲ့ခဏလောက်ခဏပြီးကြည့်တော့ခဘရပါတရရဒါ25နော်တက်လက်တိုင်းမီအဲ့ဒီလောလာကျန်တာဆက်ပြတယ်ကျန်တာဆက်ပြတယ်တော့တတန်းကျူမဟုတ်လက်စွပ်လေးပြပါတဲ့တသိန်းစားကူမူတသိန်းစားပြီးပေးဘုတ်လေးပြပေးပါမဟုတ်လက်စွပ်လေးပြပါဒါရီက9သိန်းကို4သိန်းနဲ့ပေးပါမယ်စိန်ဆွဲသီးလေး4သိန်းနဲ့ပေးပါမယ်စိန်ဆွဲသီးလေးပါ4သိန်းနဲ့ပေးပါမယ်ဘုံလက်စွပ်ကြီးရောင်းပြီးွားရင်တူတယ်နော်
ဘုံကုံပြီလားဘုံကုံသွားပါပြီနော်ဟုတ်ကဲ့ပါဟုတ်ကဲ့ဒီဘက်မှာ၄သိန်းနဲ့ရပါမယ်၄သိန်းမှာဒီစိန်ဆွဲသေးတယ်ဒီကုံလေးပြလိုက်ဒီကုံလေးပြဒီကုံလေးတွေပြဖြည့်သေးတယ်နော်ဂုံမတူလေးတွေပြပါမယ်ဒါပလ၄သိန်းလား၄သိန်းနဲ့ပါကဲဒီလက်စွပ်က28သိန်းမှာနော်ဒီကုံက28သိန်းဂုံကြီးကိုကျွန်တော်လျှော့ပေးမယ်20နဲ့ကဲ surprise နော်23သိန်းနဲ့ပေးမယ်နော်ဒါလုံးဝပေးလိုက်တာ23သိန်းနဲ့စိတ်ဖွေးတယ်နော်ဒီမှာတွေ့လားနော်23သိန်းနဲ့ပေးပါမယ်နော်23သိန်းနဲ့ပေးပါမယ်နော်ဟုတ်ကဲ့ပါ23သိန်းနဲ့ပေးပါမယ်နော်23သိန်းပါခင်ဗျစိတ်ဖြူပါတယ်ဂုံးလက်စွပ်ပါနော်စိတ်ဖြူပါတယ်နော်ဂုံးလက်စွပ်ပါ23သိန်းနဲ့ပေးပါမယ်လို့ဂုံးလက်စွပ်လေးနော်ဟုတ်ကဲ့น่ะกงตะกงရှိသေးတယ်เนาะတန်တယ်เนาะကျွန်တော်တွက်ပြမယ်ကျွန်တော်လုံးဝ surprise shot လိုက်တာရွှေချင်း5ပဲနဲ့9ရွေးဆို6ပဲပဲထားရွှေဘိုးနေ12သိန်းရှိတယ်เนาะ12သိန်းစင်ရ17သိန်းမကဘူးเนาะ2ရည်ဒီနီးပါတယ်12သိန်းမကပါဘူးเนาะဟုတ်ကဲ့ပါကဲဟိုဘက်ကိုကြွ CPU ကြွပါ CPU ကြွထားဆွဲသည်24ထားပါเนาะတဲ့ခဏမရဘူးအဲ့ဒါခဏဗျာအေးဘူဒီဆွဲသီးခဏဗျာခဏဗျာဟမ်ဘူဒီဆွဲသီးကဘူဒီဆွဲသီးနေလို့ခဏလေးဘူဒီဆွဲသီးကချက်ပိုက်ကြွရနေတယ်မင်းတွေ့တာလေတဒိုင်းကျိုးတယ်တဒိုင်းပြပြမယ်ခဏလေးအဖေချက်ပြနေမှာလေမကုန်းနေပြနေလေဒီတဒိုင်းကျိုးတသိန်းစားကိုမူတသိန်းစားပြီးပေးဘူးဒါစိန်ကျိုးမဟုတ်ဘူးနော်ဟိုကျွန်တော်ရှိရပြန်လာနော်ဘူဒီကဘယ်လောက်လဲပေးလိုက်တယ်ဒီဘူဒီ23ဘူဒီ23တော့တချို့ဘလိုရမလဲဘူဒီပါလေဘူဒီလက်စွပ်ကြည့်လားဟုတ်ပါဘူးဘူဒီမဟုတ်တော့ဒါဂုံးနော်ဂုံးဂုံးအစိမ့်ရှိတော့အစိမ့်နဲ့ပေးတာ26နဲ့ပေးတာ26နဲ့ချိုးလို့မကျစိမ့်ရခွေးရဖြက်ဖြက်ကိုအရာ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 အဲ့ဒီဘူဒီကစိမ့်ရဖြက်ဖြက်လဲမီးကအရန်ကောင်းတယ်လက်စတာကောင်းနော်မီးကအရန်ကောင်းပါတယ်နော်ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ပန်းမွေရကျွန်တော်ကလည်းအဲ့ဒါချင်းတော့ပဲရတယ်ဘောဇောဆက်တွေ့တော့လူရမင်းစီကမမကြီးမဆုံးခင်နေရမမကြီးဆုံးလို့ဘောပါပြောကဲဒါလေးကရွှေချင်းဒါလေးကဟိုရွှေဘိုးနဲ့3သိန်း8000ပဲပေးပါဒီရွှေနကတ်လေးက3သိန်း8000ရွှေဘိုးနော်ခုရွှေဘိုးတော့မလေးအရင်ရွှေဘိုးနဲ့ခုရွှေဘိုးနဲ့တော့3သိန်း8000နော်အရင်မှာ3သိန်း8000အရောတယ်မပါဘူးကျွန်တော်ပြောတယ်ကျွန်တော်လာလာပြီးပစ္စည်းလေးတဲ့ဟောအမြိုင်းပေးတာကျွန်တော်တဲ့အမြတ်မလို့ပါဘူးနော်အမြတ်ငွေကျွန်တော်တဲ့0ပါနော်ကျွန်တော်အမြတ်အတွက်ကြီးရဲ့ကြီးတုတ်တာမဟုတ်ဘူးကျွန်တော်မှာဟိုအခမ်းအနားတွေလို့အမှုပညာကြီးတို့ satellite ပညာတာကဘာကူမှမရှိဘူးနော်ဘာကူမှမကုန်ဒီနေ့တော့မှတပည့်တွေဘာမှမကြွေးပြတော့တချက်ပေါ်မကုန်ဖြစ်နေနော်ဘုရားရေးတော့ကြအဲ့လေလေစာသူမိဘာရှိတယ်နော်သူမိဘာရှိတယ်ကျောက်တွေဘာရှိတာအိမ်မှာစိတ်သားဟောရှိတယ်ပြီစိတ်သားကြောက်တယ်စိတ်သားကြောက်ပို့လို့မယ်နော်ကဲ3သိန်း8000အ3သိန်း800038ရေးထားပါပြီ38ရေးထားပါပြီကဲဒီမထွက်သေးတဲ့ပစ္စည်းကနည်းနည်းပဲရှိတယ်နော်10မျိုးလောက်ပဲရှိတယ်နော်ဘာကြီးသားကုန်ချပေးကြနော်3သိန်း8000ယူသွားပါ3သိန်း8000ပါနော်3သိန်း8000ပါပါကဲစိန်တက်ကဖွေးဖွေးလေးအလုံးချော်လူတလောက်ရတယ်လုံးချော်ကဘယ်လိုလဲလူတလောက်ရ4ခွဲ4သိန်း4သိန်းခွဲရတယ်ရတယ်ရတယ်ဟိုတပတ်ဟိုရောမှာဒါပဲဆိုင်ရတာလေဒီမှာသူတအိမ်ကြီးရဲ့နေလာတကမယူတော့ဘူးတဆက်လူချင်းတို့ရဲ့နေလာပရမညာလုံးချော4ခွဲယူပါတယ်အဲ့ဂုံးမြတ်ဒီကုန်းပြန်ထပါဘုံမတူမေးကြည့်လေဟိုထားလိုက်အဘာဖြစ်ဘူး38000ပဲပြီးသွားရင်နော်ထပါလားထပါပြီတော်တော်မရတော့နော်ပြန်ပါတဲ့ကျိုးလို့ပါတယ်စိတ်တော့ကလေးတော့လောက်ပါစိတ်တော့လေးနေနဲ့ထပါတယ်30000ဘဟုတ်ကဲ့ပါဗရမယာတန်းခွင်လက်စွပ်ပါလားဦးမိုးတဲ့ဗရမယာတန်းခွင်ဗရမယာတန်းခွင်လေးရှာပေးပါသမီးတို့ဟိုခုနေမှာသွားပုံတော့မတယောက်နေလေကြည့်ပဲဝိုင်းကြည့်ပဲဗရမယာတန်းခွင်ဩခင်မ
ဟုတ်တယ်နေတဲ့ဆွဲသေးလေးထွက်သွားဟုတ်ကဲ့ပါဒီဘက်မှာစိန်နေအများကြီးနေဒါတွေကတော့နီလာမစစ်ဘူးနော်နီလာမစစ်ပါဘူးဒါဒီဘက်လာဖို့နော်နီလာမစစ်ပါဘူးနော်သူကတော့ရွှေချိန်6ပဲနော်6ပဲကြော်တယ်6ပဲပဲထားပါအောင်နော်6ပဲရွှေချိန်6ပဲဆိုတော့ဥစားရှိတယ်ရွှေချိန်6ပဲဒီတပဲကို2သိန်းနဲ့ဆိုတော့6နဲ့ဒီ12သိန်းနော်စိန်ရတရည်ဒီကြော်တယ်စိန်ရတရည်ဒီကို9သိန်းထား9သိန်းနဲ့9သိန်းနဲ့နော်12သိန်းနဲ့ပေါင်းတော့19သိန်းရှိပါတယ်နော်ဟုတ်ကဲ့ပါဟုတ်တယ်သိန်း30နော်โรซ่าถั่วบาบิอืมเนี่ยซะดูเนาะดูบาโอเคบาแกด่าเลี้โกด่าเลี้โกเจนเรารู้เนาะด่าเลี้โกเจนเราไปมากะเนาะ19ทิ้งเนี่ยไปบามั้ย19ทิ้งเนี่ยบาเนาะยันตันมาเลยเราบอกตัวเลยเว้ยหวยโบส่งโบอกုံตั่วไปเด้เนาะစိန်မိုးရှိဖို့အကူတွက်ပေးတယ်နော်စိန်မိုးရှိဖို့အကူတွက်ပေးတယ်မတန်မှာမတူမပူရဘူးကျွန်တော်ပြောတယ်ကျွန်တော်ဒီနေ့လာရောက်တဲ့အမတွေဒီလာရောက်တယ်ဟုတ်လားပစ္စည်းတွေဒီကျွန်တော်ပြောတာကြီးကြောက်စရာကြီးတွေအမားလို့အမားကိုရောင်းမဲ့လူကရွှေရဘလောက်စိန်ရဘလောက်သူပွဲသားလို့ပြီလာပြရတာစိန်ရဘလောက်ရွှေရဘလောက်လက်ခဘလောက်အယောတဲ့ဘလောက်အမားတို့အမျက်ကဘလောက်ပါစိနေတင်လဲအကူတွက်လို့ကြရတာရဲ့ double ကိုတင်လာတာကြောက်စရာကြီးကြရတာနဲ့ double တင်လာတာ7သိန်းနဲ့ဆို30ဟာဘလူတွေတွက်ပြီဘလူရောင်းနေလဲရွှေလေးပါတော့မှရွှေလေးဟာဥစားလောက်နဲ့အဲ9ပဲလောက်နဲ့သိန်း30လောက်ခေါ်လဲရွှေ9ပဲမှ7သိန်းမဲ့တယ်သိန်း30လောက်7သိန်းတော့အများကြီးတွက်ပြီးရတာနော်အဲ့ဒါကြောင့်မို့ကျွန်တော်တို့ခုလိုတွက်ပြသူတွက်ကြည့်တွက်ကြည့်ပြီးဝယ်တင်ပေးလိုက်မယ်ကျွန်တော်တို့တသက်သလုံးမူမပြောင်းတာဖြစ်တဲ့တဲ့ရွှေဘိုးစိန်ဘူးတွက်ခိုင်းတွက်သွားပြီပေးပါနော်တွက်ခိုင်းတွက်ခိုင်းပြီဝယ်ဒူးကြီးမင်းတို့အားလုံးကြောနော်ဒါမဲ့လုံးရော့တော့ပါအောင်မယ်လုံးရော့ပါအောင်မယ်လုံးရော့ပါအောင်မယ်ခေါလာရတယ်တခုကျွန်တော်ပြောတော့လုံးကျွန်တော်ပြောတဲ့စီမှာရိုးရှင်းတယ်လုံးရော့ဆိုလုံးရော့ပြောတယ်ဟိုကျွန်တော်ကောက်ထားဆိုကောက်ထားတာပြောတယ်ဆွဲသည့်၄သိန်းယူပါမယ်တဲ့ဖတ်သွားပြီဆွဲဖတ်သွားပြီကဲဗရမားတန်ငွေတွေတခွင်ပေးပါမယ်ตัวก็หรอชวยจิ่ง2เป้4ยุ้ยเนี่ยบรรเมียลีเนี่ยตะลุงตะลุงอ่ะโหตั่นเนาะอะห่าเจ้ามึงเราจรเราด่า9ทิ้งเนี่ยย่าบ่มั้ยเนาะชวยโบ9ทิ้งชวยโบนี่9ทิ้งนี่ๆสิ9ทิ้ง6ทิ้งกว่าเนี่ยไปบ่มั้ยดีเลสุเล6ทิ้งกว่าด่านี่อ่ะยีนหนองไม่เอาเนาะแกบรรเมียตันกวนนี่6ทิ้งกว่าเนี่ยย่าลุงจ้อตันกวนนี่6ทิ้งกว่าเนี่ยย่าบ่มั้ยบรรเมียชวยอ่ะชวยโบนี่9ทิ้งสิบ่ได้เนาะชวยโบนี่9ทิ้งสิบ่ได้โอเคป่ะครับทีนี้ก็จั่วไปเนาะดาเล่หลูหลูจีนเนี่ยดูครับชื่อไม่ไปได้อุตตอุตตพยาป่าวมาเลยเจเจดีดีดันเนี่ยใช่มั้ยเนาะเอ้ป่าวอุตตพยาหลูจีนโหล่ะตะมี้อุตตพยาหลูจีนโหล่ะอุตตพยาก็มาอยู่ปะไล่ดิยอมไม่ได้เลยอ่ะทีนี้ไม่ใช่6เยกูไม่ไม่ตัดเลยอ่ะอันตรายเว้ยมะเน็ดกูตัดมาจောက်อ่ะดา23ทิ้งมาทีมาดิอุตตพยาเนี่ยตัดมาမတားတယ်23သိန်းလား3ခုခွေးတယ်ခုနလက်တိုင်း20ရလားခုနပြလိုက်သေးတယ်နော်မမလက်တိုင်း20ရဒီမှာလားတမိဒါစိန်နော်အေးဒီဘာလို့အလေးတက်ပြီ65ယူသွားပြီနော်65လောက်ပါ65အတွက်တော့ဝကြံမယ်နော်30နဲ့လောက်ကြံ30ရဲ့4230ဒါ30လား42လား42ပါ42ပဲကြံပါတော့42ကြံမယ်တော့ကုန်ပြီလား30လည်းကုန်ပြီလားဒီမှာဒီမှာ30 30နဲ့42ရှိပါသေးတယ်ရှင်ကြီးရှုနေစစ်တဲ့မိဖမြားနောက်အရန်စစ်တဲ့မိဖမြားနောက်ဝင်မယ်ဆိုရင်ရွှေဘိုးဘလောက်လဲစိန်ဘိုးဘလောက်လဲတွက်ခိုင်းစိန်စီပေါက်စီပြောပေးမယ်ကျင်ပြူလိုက်ဒီကျင်ပြူလိုက်ဒီတရည်ဒီကိုတေချာနားထောင်နော်ကျင်ပြူလိုက်ဒီတရည်ဒီကိုဟို3သိန်းရှိတယ်4သိန်းရှိတယ်5သိန်းရှိတယ်မဲရင်3သိန်းစီပဲရှိတယ်3သိန်း4သိန်း5သိန်းနော်6သိန်းဖြူွားရင်ဖြူဘက်ဖြူနာဆိုရင်4သိန်း5သိန်း6သိန်း9သိန်း10သိန်းထက်တက်သွားတယ်
โอ้ซูซี้ส่วน12ตังค์อ่ะซ่า12ตังค์13ตังค์15ตังค์ติ้ง20ติ้งใส่ที่สิเนาะเบยอ่ะเลยหลูเมบีสิเนาะนี่ล่ะตังค์ไอ้တော့บลาวจ่ะเลยสิ่งบลาวป่ะกูเมบีมาๆเว้ยสิดแต่มีบะเมียเว้ยตั๊กกูเนี่ยเลยอยู่ตั๊กตั๊กไคหลูจิมนอกเว้ยตั๊กไคเป็นคนละบะเดเมียล่ะป่ะตังค์นี้ดิ6เส้นเว้ยดาลีดาลีโหดาลีကျွန်တော်တို့ကတော့အဲ့လိုပြောရအောင်ကတော့ပို့ပြီးတော့ပစက်ရတာရှိတယ်လို့ပဲနီလာတစ်လုံးနဲ့ကတ်ရှိသေးတာနီလာတစ်လုံးနဲ့ကအော်ဒါတင်လို့ရတယ်နော်ဟိုကသူကဘယ်ကတန်းကိုလေးပြရတာပါကြားလိုက်ရပါလားရပါပါလေးတဲ့ဟာလေးရောဗျများဆွဲသီးဆိုင်လေးတော့ကဲမိုးကုတ်မီးနေတော့လားအဲ့ဒီနော်မိုးကုတ်ခီးနေတယ်ဟုတ်တယ်မဟုတ်ဘူးမိုးကုတ်လေးဟိမဟုတ်ဘူးနည်းနည်းနာလို့လာဖြစ်တာလုံးကျော်သေးသေးလေးတွေကျင်နာလေးပါနီလာတစ်လုံးနဲ့ကတ်လေးပြရပါတမီနီလာတစ်လုံးနဲ့ကတ်ကအော်ဒါတင်လို့ရတယ်အဲ့ဒီကိုပေးလိုက်တာကြောင်းပြောရတာနီလာတစ်လုံးနဲ့ကတ်၄သိန်းနဲ့၄သိန်းနဲ့တက်ပြီးပြနီလာတစ်လုံးနဲ့၄သိန်းတစ်လုံးနဲ့၄သိန်းနဲ့ရှိတယ်တော့မှဒီဘက်ကင်မရာလှည့်တာကိုမမချအောင်တောက်လျှောက် nest တော့လွှတ်ရတာနော်ခိုင်းကိုပို့ပေးပါတယ်ရှင်ကဲဒါလေးက၄သိန်းပါနော်ဒါလေးကရပြီဒါလေးက၄သိန်းပါခင်ဗျာဒါလေးက၄သိန်းပါနော်ဟုတ်ကဲ့ပါดาลีอ่ะ4ทิ้งได้ป่ะเนาะใช่4ทิ้งน่ะဟုတ်တယ်เนาะนีลาลงจ้อง4ทิ้งมาไม่อยู่อ่ะได้ปุ๊เนาะนีลาลงจ้องหลูจินได้ลูกเนี่ย4ทิ้งได้ยาบามั้ยลูกเนาะ4ทิ้งเนี่ยอะถ้าไปเจนเลยเนาะท้ายอ่ะอิงกาเนี่ยตั้วมาเนาะท้ายอ่ะอิงกาเนี่ย5ทิ้งเดี๋ยวเราซ้วยทีหลูจินเลย4ทิ้ง5ทิ้งเนี่ยซ้วยทีดิดิท้ายอ่ะอิงกาเนี่ยตั้วไปซ้วยทีดิตั้วชาไปเกงาญิมะอีดิจောက်ซี้ซ้วยทีดิชูเนาะบะเพ็ดเย็บปุ๊งาญิมะเนี่ยไปตันเลยไปตบท้ามั้ยเนาะตูอ่ะชุยกะเนาะชวยก็2เป้หลอกป่ะเนาะงาญมะยีกูยี้กောက်ท่าดา4ทิ้งกว่าเนี่ยกောက်ท่าดาวะเนาะเมี้ยกว่าปู่ดาฮะ4ทิ้งกูยี้4ทิ้งกว่าเนี่ยกောက်งาญมะยีแก3ทิ้งกว่าเนี่ยไปอยู่ว่ะเนาะ3ทิ้งกว่าเนี่ยอยู่งาญมะยีเดี๋ยวมาเนาะชวยเบี้ยชวยนี่มาบ่ะเนาะ3ทิ้งกว่าเนี่ยอยู่ว่ะลูกงาญมะเนาะ3ทิ้งกว่าบ่ะเนาะ3ทิ้งกว่าเนี่ยงาญมะอยู่ไล่บ่ะแก4ทิ้ง5ทิ้งสุเดี๋ยวมาติล่ะซ้วยทีอ่ะไม่ทิ้งเดี๋ยวมาติล่ะ6ทิ้งလာတယ်နော်လာတယ်နော်ကျောက်ဆဲယူ35တဲ့နော်ကဲအဲ့ဒါဒီနေ့ဖြစ်မလို့လုတ်ပြီးွားပြီထားလိုက်ပါတော့ကွာလို့ဥစားယူခြင်းတဲ့လူက surprise ပြီးတိုက်လို့ရတယ်ဆိုပြီးအပေါ်ပြန်ရောက်လာတယ်စင်ချယ်ဖြူတာလေးရှိသေးလားတဲ့စင်ချယ်ဖြူတာလေးဆိုတာငကတ်ချယ်လဲဆိုဖြူတာလေးသွားကြည့်ပေးပါဟေးဒီဘက်တန်းထဲမှာစင်ချယ်ဖြူတာလေးဆိုတာငကတ်တတိယဘုံထဲမှာလဲဆိုပြောရလားချယ်လဲဆိုဖြူတာလေးဝင်းဟေးကျောက်ဆဲငကတ်တစ်လုံးလေးရှိသေးလားတဲ့ကျောက်ဆဲငကတ်တစ်လုံးဘိုးNo. Yeah. La casa, ¿no? Pop, pop, papá, ni lo. Oh, yes, very good. No. Ani, ni me cao, si yo no. Si yo no, yo voy a ver. Ani, ni me cao, no me la nai, uno, tena. ¿Qué? ¿Qué más? Nya. Liba. No. Nya, liba. Tango, tu ame, lule, mi ale, no. Tango, ma. Tango, ma, ba, no.ဒီလိုက်တဲ့မှာထိုင်းသမားတွေအမြန်မာပါနော်ထိုင်းသမားတွေလိုတော့ရပါမယ်တယ်ဝါးပေးပါမယ်ကဲညာနှက်ကပါနောက်ဆုံး18သိန်းနဲ့ရပါမယ်ညာနှက်က18သိန်းမှာအကြီးပါနော်ဒီမှာတိတာ cash လက်ခံပါတယ်နော် KB နဲ့ကျိုးလွှဲရပါမယ်ထိုင်းဘက်ကို cash လက်ခံပါတယ်ထိုင်းဘက်အကောင့်နဲ့ KB ဟို cash ပေးခြင်းတိခံပါဘယ်အကောင့်လဲရတာရှူစမ်းတော့ဘာလဲရတယ်တော့じゃ air force မွန်းလို့ဂျိုဒန်တို့ပါလာဟုတ်ရဲ့တူတယ်ဘာလို့ဒါတို့ဆိုပဲ air one ဝင်လာတယ်မင်းတင်မမမလာမမလာလीမင်းတော့ကိုပြမကျေးဇူးပလင်းတက်ကလေးဘယ်တော့တော့ရမလဲလျှော့ပေးတော့ညီမလေးလျှော့ပေးမှာနော်ဟုတ်ကဲ့ပါလက်ပြတပက်ခါချပေးမယ်ကဲဒါလေးဘလောက်ကျောက်စင်းဆွဲသီးอ่ะကျောက်စင်းဆွဲသီးอ่ะထွက်သွားပြီလားကျောက်စင်းဘလောက်ညီမလေး32တဲ့35လေး35ပါ sorry ကဲဒါလေးကို18သိန်းနဲ့ပါနော်စိန်လေးကလည်းတရေဒီပါပါတယ်နော်ဒီစိန်ကတရေဒီပါပါတယ်နော်စိန်ကတရေဒီပါပါတယ်နော်စိန်ကတရေဒီပါပါတယ်လူနော်ဟုတ်ကဲ့ပါဟုတ်ကဲ့ဒီမှာနော်ညကခြေဘူးပါခြေဘူးညလေးနော်ဟုတ်ကဲ့18သိန်းနဲ့ရပါမယ်ဒီငကတ်ကူနော်ตัวเราสไปรท์ไดโลไม่อยากกูเจอสายอ่ะถั่วตาล่ะเบญญาซวยทีนี้เปลี่ยนปะไปบ่าอ๋อเนี่ยเบญญาซวยทีตะมีชื่อดีล่ะ
ကျွန်တော်ဆွဲကြည့်ရှင်နော်ဒီက36နဲ့နဲ့စပရိုက်တိုက်ထားတာနော်မထွက်သေးလို့36နဲ့26ဟမ်ဟောစောလီစောလီငါအောက်ကဒီဘက်ကဟောကြည့်လိုက်တာဟောနှစ်ဆက်6တယ်စောလီပါနော်မှာစာလေးကတ်တာနှစ်ဆက်6နဲ့နော်စပရိုက်တိုက်ထားတာရှိပါသေးတယ်ဟောအရန်တန်လို့ပါနော်26ပါ27ပါရှင်တို့ချင်းချက်ပေါက်ကြဖုံးဆက်ပေးပါရှင် ချဲဆိုတာဒီလိုမဟုတ်လေရိုးချဲလေးတွေဒီဟာငကတ်ချဲလိုချဲလေးတွေလေဟဲ့ငကတ်ချဲလိုချဲလေးတွေလုံးဝမရှိတော့ဟမ်ဒါတော့ချဲတွေပေါ်တာဘာလို့ဖြစ်တာငါလဲငါမင်းရဲ့ဖြတ်လိုက်သေးတယ်ငါမင်းကမြားရဲ့ဆိုဒီမှာစိန်လောကတ်ကြီးကြီးလေးနဲ့ပြူးပြူးလေးတော့တော်တော်လှတယ်အရေးသေးဩစာလေးအရောင်လေးကလည်းဖိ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 နဲ့စိန်လောကတ်လေးတော်တော်လှတယ်ဘာရွှေငကတ်လေးမင်းလို့ပါ ဟုတ်ကဲ့ပါကဲသူကလေဟိုထိုးထိုးထောင်ထောင်လေးနဲ့လှလှပပလေးမြလူကျင်တဲ့လူများနော်ထိုးထိုးထောင်ထောင်လေးလှလှပပလူကျင်တဲ့လူတွေများနော်ဟုတ်ကဲ့ပါဒီဘက်မှာကြည့်ပေးပါနော်ဟမ်ဟုတ်ကဲ့ပါဒီဘက်မှာကြည့်ပေးပါနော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 ်ဟုတ
ตั้งตรงเซลล์เนี่ยเส้นเนี่ยตรงเนี่ยไปดาเนาะดีไปอ่ะพระเหมียอสิตินเนาะโมกุอสิติบาเนาะดาลีก็มีบ่อเลยก็มีพุบบ่าโมกุอสิติบาดาลีผุ่ไล่เนาะตลอดตันนี่พี่เนาะ93นี่เนี่ยมีบ่อสิงแดงกวนปะไปบ่าเด้93นี่เนี่ยมีบ่อสิงแดงกวนปะไปบ่าเด้93นี่เนี่ยเว้ยเสียละสุกก็80ล่ะเว้ย80หอบบ่าเด้93นี่ไปดาบ่าเด้93บ่าเด้93เนาะโอ้ดีมาอเลมาตัวอ่ะปะจี้เนี่ยอเลมา อะไรอ่ะพี่อ่ะมาตัวฟุกเก็บไปอ่ะจี้เนี่ยเนาะก็มาจี้บ่าอะไรมาเอากูฉะเลยเนาะเราอ่ะซาเนี่ยเป่งนี่ลูกพี่อ่ะเกดาลีเนาะ23เนี่ยไปได้พี่ดามันตลอดตันเนี่ยเวรดูชวยจောက်ตั่วไปสู่ตลอดตั่วอยู่อ่ะทีละกะเลยเนาะอแลนละบาเลยเนาะ ทำไมไม่อยู่ทางลูกไม่ใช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 ่
ကဲကျွန်တော်အော်ဒီမှာထောက်နေလို့ကဲစိန်တဒန်းကျူးလေးအဖေကြည့်ပါအောင်လာတယ်ဖေးကြီးတော့လန်တန်တန်းလာပြီကဲစိန်မဟုတ်ဘူးနော်ရုရှားရုရှားတော့မဟုတ်ပါဘူးဒါသူတို့ကျွန်တော်တို့အကောင်စားလေးပေါ့နော်အကောင်စားဟိုကေကိုရီးယားစိန်လေးပါစိန်တဒန်းကျူးလေးပါရွှေချိန်နဲ့14ပဲရွှေကြောက်14ပဲ5ရွေးရှိပါတယ်33သိန်း5000နဲ့ရပါမယ်။နေဆိုရင်32သိန်းပါ။အခုလို့တဲ့ဖက်ခွက်စားစေဒီစိန်ဆိုင်အတူတွေဘဝမျိုးလုံးဝအခုကြီးအဲ့ဒါဆိုရင်စိန်လုံးရင်ဟုတ်ကဲ့ပါအခုအဲ့လိုမဟုတ်ပါဘူးနော်ဖက်ခွက်စားစိန်တိုင်းနဲ့မတူကျွန်တော်ရောင်းတဲ့ဈေးတွေနဲ့တခြားစီပါဖက်ခွက်စားစိန်တိုင်းတွားတိုက်လို့ရပါတယ်ကျွန်တော်တို့ဘာမဆိုင်ပါအောင်အဲ့လိုကြီးမပြောပါနဲ့ကိုကုံကိုဖော်မတူတော့ပါနောက်ပြီးတော့အများကိုလက်ညှိုးထိုးရင်သူတို့ဘလောက်ပဲဖြစ်တွားတိုက်เสียရမလို့တွားတိုက်သူတို့ရဲ့ဂုံကိုနှိမ့်နေကိုကုံချကိုသူတို့ဂုံကိုနှိမ့်ရင်ကိုကုံချပါတယ်အဲ့လိုကြီးဖက်ကွက်စားဆိုတဲ့ဟာပြောအောင်မလိမ်ဘူးတစ္ဆာဆိုမယ်လူချင်းမကြလာခဲ့ပါကို
Cô tụi mình mấy thế? Mấy này? Cô tụi mình mấy này? Ở đây thì chúng ta cái bà, chân nó rồi, ngã ba thì là lồng cháo, chân nó tít xài tàu về, chân nó ba thì là lồng ra lâu bà, tít xài tàu về, nó, chúng cái bà, đôi khi mình lại tít xài tàu, chân nó tít xài tàu, nó, chúng cái bà, tít xài tàu về, chân tít xài này đâu đã, chân nó tít xài này đâu đã, đâu đấy thì bà. Ủa phát quá xa rồi biểu lại được bà, ở đâu mà lâu bà này, chân nó ở đâu mà lâu bà, mà biểu bà cố bông cố phò mà đủ rồi, ở đâu nào biết rồi. Lưu miao này cố cùng trả, lưu miao cũng nên trả cố cùng trả bà này lúc bà này, ồ nó chế xuất tiền mà, anh đâu mà thằng bố mới trả, ồ phát quá xa, ở cùng lâu nào, tôi lâu xa lên xa đây đủ để xì đấy. Anh mang được cái đi, cái này sau đó khi nào đi đào thảo mới nó, sau đó khá cùng mấy mà mồ, bây giờ biểu gì bảo, sau đó khá cùng mấy mà mồ, bên anh lâu cũng lâu đấy, bên anh lâu ra ra đi, bán xe nhiều vậy, bên nhà xin nhiều, đủ gì mình lấy ra bà, hồ lô ồ, xí quá ít mà, cho nó bình bù bà, nó, ok bà, xí mới số đam mê, ồ, biểu ra li à, nên nên li yên đi để, nó xin đâu cả được khu đông cha lại đà, li mới yên đi để, cho nó luôn sáng biểu yên đi để, nó, bà biểu lại này sao cũng nào, phải quay xa xin đâu cả, một lúc bà này, nó luôn xí bảo, giờ nào biết xíu, lâu đẹp rồi mà, cho nó luôn đi, ngã ba thì là đâu cả, để mà xí bảo, nó, ngã ba thì là đâu cả này, nó, thì mà, từ đó này, từ mà, nó, như thế nào? No, ok ba, chân nó chi ba. Tariya phya pwe đi ba. No, ok ba, chân nó alu, mà biểu ba nè. Ok, mô alu mà biểu nè. Chân nó ru, tít xa yi kai mi la ghe. Chân nó tạo bia. Yên yên môn tạo bia, alu yi li, phê khuất xa su li hai mi lúc ba nè. Bạn sẽ, sau tu khá kô mê ma mô, chân nó bình nà ma li ba. Lúc khá đẹp, chui đi tui đi. Lúc chì mi nà lê ba. Ồ, đúng chứ mình cũng nà lại bà, chơi đi tụi đâu khai là chỉ bố xin bố bảo, cho nó lúc khí bố đi à, xịt đen, con đàn đàn sáng mùi về xịt đen này à, cho nó bình tĩnh nghe à, đúng chứ mình nà lại bà, xin mình xô, ai, cô lưu miá cùng tây khả mà chả ồ, á lúc phát quả xa rồi bà, nên chả ra rồi, mà thoát dẹp rồi bà, mà thoát dẹp rồi, mà biểu bà này, nó, cô tàn bố, cô tàn bố xí cô tàn, ai lúc này cho toát này lưu miá, cho nó lúc đi thả, đúng chứ mình cũng cho nó bảo, cho nó, thì hà giáo này là đi, để chém mà mà sao, để sai số bia, đàn mông đó sai đấy thì bia, để chém mà mà đâu, cô chú đấy, để chém mà mà đâu này, để nhà bố mà mà đâu, mông sai đấy, nguyên anh này bên, thế là đi ăn rồi cái mà, đi ăn rồi mà cô phải, nguyên anh này mông chui đấy, ông cứ sai đấy, mông mông, anh nào mông phụ, anh nào mông, cô nào biểu đấy là cái mà đi biểu, cho nó đà đấy, lưu bố ye, đàn mông ye, luôn cái đấy, cháu là lâu quá, lưu xem mới xí rồi, cho nó sáng sớm bù quá, anh em mà này cho nó đi sinh ra một biến thoát đã. Ngà rốt lâu vì ngà rốt lưu mê rồi, cứ tê giá ra tất lâu, tên tê giá lâu, lưu nai nì đấy. Lưu nai cho nó bê mán khen nì đá. Cho nó bê má mà tòa bì, khoác khoác. Lưu chí mì bà ông mì rồi, lưu khen ra đi, bà ông mì rồi thêm lộ đấy. Lê nhô thô chê nà, lưu khen nó lại lê nhô quên. Tại ngà rê đuôi, lưu khen mì rồi, xuân chê mê xô đấy, lê nhô thô chê nè. À lâu lâu đó lại lê nhô thô đấy. Bà tòa lâu lâu ạm nè. Cô rê giá rô lê lâu lâu đó lê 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 lâu lâu đó lê lê nhu thu đấy. A lu khao nhan lê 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 nhu thu đấy. A lê nhu bong đồ nè bà mãi đi, tóc đâu khao mẹ. Chân ô công bê an ô. Chân ô đô đà lâu tà đi. Lu vô khu tù chân tinh tia cho tia cho tia cho video video bà lâu đấy. Yà đi. Chân ô đô đi. Mia hai sa lô ma. Du. A mia kong du pu đê ma khu. O lu chân ô y bù đê u suy bia hai su ra bà la. U tê tê bù đê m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 ê tê bù ở đó cho nó xịt lên đi, nó làm phun bôi u cho nó luôn, ô xử lý ra đi cho nó luôn, xin để xếp lên nhà chui u xịt lên đi đấy, tao xong, đám ma đủ đã, đi cha nát thằng về tao xong đám ma đủ đã mà, ta đến đây mà, xì lu lu, xì bê đa bên u, tất tất đa xì bê đa bên sai một cho nó lâu này, nó cho nó lâu này đấy, đi đấy ạ, đi ạ, có, ok, cho nó bia bì mà cái này nó, à là cho nó lâu này đấy, cho nó đi đấy cả là đi, lu lu như là lâu này là nó, tất xa số mà cho nó luôn. Lúc chim chú cái tất cả cái cái là cái chạy để khu chi này để điều chạy này sinh sản này xí để số đấy là cái chân tất cả cái cái như vậy đấy chân nó lúc cô chú mà tông này nó mà tông à cô nó lúc nào là số mà cô thì bà má chân nó lúc cái anh biết được giá bị đó thì bà má yên bị lâu thế đó chân nó lúc ấy đủ hả thì business đó thế đấy business mà lúc đấy nó lúc đấy lúc này lúc ôi mình lâu chân nó lúc lúc khăn đó là ta ngay đó lúc khăn đó là lúc khăn lúc xíu ai lâu bị lừa rồi lấy phiền đấy, nó, anh lâu gì mà biểu bà này, cho nó cứ nào nó phát quá xa rồi giờ cả được cứ cho nó xe cho nó vui sai, nó,
Jono se sera lagu kimi sayu. Pinya aku jono lokhe ada saudu kaku mima mau tu. Di bring pinya yu soga lu jono piolai dah. No, malu bane saudu kaku mima mau buau jono lupain sana bring siari ye. No, ha, ada Lisa ba kula luar ni. Oh, tu mau macam ni tu saudi pakua sah tu le seindoka. Malu betul ni mau bau ya. Jono luri, oke. No, saudu kaku mima mau tu le. Okay, bah. Okay, bah. Jono, no. Jono, lu di bah. Tiada tiada kulat dua. Aku ni lu kalau leli, jono lu kasar leli, lu kami lu baby ano, lu kasar. Aku malu sih ni masih lu bah lu leh mabio sih ni cuma siwa itu lu ngaruh jalan hande lu mesu. Jono mabio di le. Ngabi jong cawjo bi nak song niya, ngabi jong cawjo bi dalam mah, no. Oh, mobile song long ting, ngabi jong cawjo yang melu long segula, no. Aku ni di jono lu. เลิกวิ่งได้ป่ะจิตุเนี่ยคุณอะไรพักกว่าสามสัปดาห์ที่เจ้าอะไรดูป่ะมาพิโอป่ะเนาะเจ้าตุจะมาเลยเจ้าใส่เดี๋ยวมันสูบโอ้ใส่ทุกอย่างเนี่ยใส่เดี๋ยวบรูมาเลยเจ้าเนาะพิโอบรูมาไม่ได้หรอกบรูมาเราใส่ทุกไม่ยอมเชื่อบูถ้าไม่แม่ลูกตัวมาดิทิ้งไหนหมดเลยป่าละเด็ดลูกตัวมาดิยังทิ้งไหนหมดเลยลูกตัวมาดิเสียเพียงเสพผู้ดูเลยแต่จะมุดจะดีคงมาแต่นี่ได้สักเช้าไหนเราเจ้าดีคงมาเจ้าพิจารณาเนี่ยสอรี่ สั่นในไหนเราที่เขามาพิจารณาเราเจ้าเนาะทางเสกการ์เลยจิตุจะมาเลยเนาะโอ้ใส่มือสูบเอาสบยามเลยเนาะเชนี่โกนเลยจิตุจะมาเลยคุณอะดีเซนจูเลยเซนจูเราโมดีจูเลยอะเจ้าเนาะต้องเสตตัดติงหาตาวเนี่ยยามาไหมเนาะต้องเสตตัดติงหาตาวเนี่ยยามาไหมเนาะจิตุจะมาเลยคุณอะโอเคปาริมีอะไรเดี๋ยวมีอะไรเสลีเบลีงาไปจังสิเนาะ บอกว่าช่วยเจ้าหน้าที่เสร็จแล้วเลยงาไปจังสิเนาะโอ้วันนี้เลยเลสุลียาดีเลสุก้าเจ้าเนาะติงคนเดียวเสียบ้านเนาะติงคนเดียวเจ้าก้าเจ้าก้าเล่นเนี่ยต้องมาสิ่งที่ดูยิ่งเจ้าก้าดีว่าไงมาเจ้าก้าดีมาดีละเอ้ยอันลุยช้าเลยช้ามากช้าอันนั้นจะเสร็จมาไม่สิ่งช้ามากช้าอันลุอันนั้นจะเสร็จสุดจะเสร็จมาไม่สิ่งละอันนั้นจะมุ่งเสียกังวลละบ้าเจ้าก้า โอ้ดาลีเสียงว่าอีดีสุดเลยยังว่าเต้าบิดล้านเนี่ยเต้าเจ้ามือตัวลุ้นนี่แหละอะไรเจ้ามือซีซีดาวาเนาะอะไรเจ้ามือซีดีซีดาวาเนาะโอเคโอ้โอ้เจ้าหน้าเรามีห้องเช่นรู้ไหมเจ้าหน้าเช่าเสร็จเราลาบีดาวิเจ้าหน้าติงคนเดียวเสร็จรู้เปล่าอะไรจ้ะลาบาเนาะเจ้าหน้าบาสุดเลยแต่ยังเดียวรู้เจ้าหน้าบลูรู้ยามเลยฟงลีสไลน์น้องมาหมาน้องมันเอากูยังอ่ะน้องมาเนาะฟงลีสไลน์บ้ามาเจ้าหน้าไอเดียมาเลย เจ้าหน้าชีสก็มาด่าไทยไปเลยจ้ะนี่เดี๋ยวมูโม่เดี๋ยวเขาจะไปด่าเลยพี่ไปเลยเนาะนี่ลาจังวันแล้วสูรีจะข้ามมาไม่ยาลูเลยยาเจมาเลยโอเคป่ะโอเคที่ว่ามาเนาะที่ว่ามาเจ้าหน้ารู้นั่นเป็นแต่ยุ่งงาปวดเนาะนี่ลาอกองลิมลูกเจ้าหน้ารู้ สี่รีดอบมีอาบาเมื่อเช้าตื่นมาดีนีลาโบเรียเมื่อเช้าอยู่ตรงนี้นั่นตื่นกว่าตรงนี้มาสิเป็นนีลากะนั่นเป็นเนี่ยแต่อยู่ช่วยโบเรียเลี้ยงจ่อจับอะไรจะมุ่งเจ้าหน้าที่อะไรดีดีเชื่อเปล่าเลยนะกูเลยแต่เนี่ยกินสิจีเนี่ยเซ็งบุช่วยบุเฮียยองบีเลยเนาะโอเคป่ะจิตุเดมาเลยโอเคเช้าตื่นคนนั้นตื่นเนี่ยอยู่ว่าหรือคนนั้นตื่นเนี่ยเนาะถ้าเย็นแต่เนี่ยนีลาเที่ยงเนาะยี่สวาลีว่าหรือเนาะเนาะนีลายี่สวาลีว่า
တာလေတောက်ဖြူစေးရွေးပါနော်ရွှေဘုံမှာတင်နိုင်ချဲတောက်ဖြူလေးပါချက်ပောက်ကမေးတယ်အဲ့မဲ့ဘယ်ဟာတကယ်တမ်းမသိဘာလဲဘာလဲတောက်ဖြူချဲချောက်ဖြူလေလက်စွပ်လက်စွပ်ဆဲလက်မှာဆွတ်ထားတယ်ဆိုလက်စွပ်ပဲနေပါဘောဟုတ်ကဲ့ဟုတ်ကဲ့ပြီးပြန်ပုံလေးရှိရင်တစ်ချက်လောက်ရိုက်ပါဒါလေးရရရပြပါပေါ့ဒါလေးလားမသိဘူးရှင်ဒါလေးကဈေးလေးပြောပြပါတဲ့8သိန်းမှာ8သိန်းဟုတ်တယ်ပီချူးလေးကိုစီပြီးပါမေးပါနော်ဒါလေးကစိန်ဖြူတန့်လေးလို့8သိန်းပါခင်ဗျာဟုတ်ပါဟုတ်တယ်ကတ်ထားတာ14သိန်းတော့ပါရောင်းစီဟုတ်တယ်မဟုတ်ဘူးငါနောက်ဆုံးလျှော့ပေးတယ်နိုင်ယူခြင်းပါလေဆိုတော့ဈေးလေးနိုင်ငယ်ယူခြင်းပါဆိုကိုကပါတော့ဟာရောရှူတယ်ဘာယူတာလဲမသိဘူးနော်ပီချူးလေးကလေစီပြီးလေးမှမေးပေးပါနော်ကိုကစိတ်ထဲကပါအောင်တိုင်းကြလို့တဲ့နီလာဘလောက်လဲတဲ့နီလာလေးက9သိန်းခွဲနဲ့ပေးတာဟုတ်တယ်မလားနီလာလေးကဟုတ်တယ်9သိန်းခွဲနဲ့ကဲ9သိန်းနဲ့ပေး9သိန်းနော်ဒါကဘလောက်လဲ8သိန်း
ชิดเต็งเนาะเนี่ยไว้มาไปเนาะพี่อ่ะบ้ามาๆมีนี่พี่อ่ะชิดเต็งแต่บาลีมาหลุจริงๆโลกะ4ดิปะบาอ่ะเดมาโลกะดิคนนี้อยู่นีลาอ่ะเดเจซูติมาเลยไอ้โหลนี้ผีไปดาเนาะนีลาชิดเต็งหมดนีลาบลานีลาคนนี้ใกล้เงี้ย9เต็งเนี่ยอ๋อนีลาตั้งว่า9เต็งเนาะแม่มาเลยရှင်เฉลี่ย10เต็งมาเนาะตะมีเนาะโอเคบาฉบับนี้ก็ลาบาพงนี้ซะโลยาบาเลยရှင်แกดีเนี่ยเรียกอ่ะเนเนลีนีละอีไม่กล้าพูดเนาะมาตุ้ยล่ะนีละเมเมตะเตลีเมเมตะเตลีเมเมตะเตลีกูชุยเจิงโหบาว่ะนะเมเมตะเตลีตุ้ยยุดิตุ้ยยุดิหลบป่าเนี่ยแม่จะไม่ได้หมูแม่จะสั่งตะมี้อยู่สั่งหึฮะโบสิจ้ะขนาดนี้นี่ชุยเจิงนี่ยีด่ามาเลยโอเคนีลาตั้งกวนนี่กูด่าเดี๋ยว4ติ้งกวนเนี่ยยาบามั้ย4ติ้งกวนป่ะเนาะนีลา4ติ้งกวนตั้งกวนนีลา4ติ้งกวนตั้งกวนជីบาเลยเนาะ4ติ้งกวนป่ะเนาะ4ติ้งกวนป่ะเนาะกัดดิปะมั้ยโลกะกัดดิเป้4ติ้งกวนป่ะครับเนี่ยโลกะโลกะก็เลยบลาวตันลงปะมั้ยดิเนี่ยอจีดิยินปะเนี่ยมั้ยเนาะป้าบ้านี้เนี่ยขัดทาไป4ติ้งกวนป่ะครับจ้วๆนี้ป่ะ4ติ้งกวนป่ะนีลาတော့အရင်ကြီးမကောင်းဘူးဗျာเนาะပြာလက်လက်เนาะနည်းနည်းလေးပဲရှိတယ်နည်းနည်းလေးပိတ်တယ်ပေါ့เนาะဒါကြောင့်မို့နီလာဘူးမပါတာဘူးရွှေဘူးကြီးပဲလို့လို့ဖြစ်သွားတယ်เนาะရွှေဘူးကြီးပဲလို့လို့ဖြစ်သွားတယ်เนาะ၄သိန်းနဲ့ပဲယူ၄သိန်းနဲ့ပဲเนาะ၄သိန်းနဲ့ပဲယူပါလို့เนาะဘာပဲဖြစ်ဖြစ်ဖိတ်လေးနဲ့ဝှက်လို့ရတာပေါ့เนาะကောင်းတော့ကောင်းပါတယ်ဟိုဟိုလိုကြီးပေါ့မဟုတ်ပါဘူးเนาะနီလာအစ်စ်ပါเนาะဒါနီလာအစ်စ်ပါဒါမဲ့အရေပိတ်အရေပိတ်เนาะကဲဒီနေ့ဒါလေးတော့ကဲအမေဒီမှာပြရေ JD order အဲ့ဒါဘယ်လိုလောက်ကြာမလဲအဲဘယ်တော့ဘယ်လိုလဲသမီးကဲဒီမှာเนาะတီတီပြပြပါစေဒီခင်ဗျားတတ်တော့ပြပါစေဖေးစိတ်ညစ်မခံနိုင်ခုနနည်းနည်းခေါင်းကိုက်သွားပြပါစေစိတ်ရှော့စိတ်ထဲမကောင်းဖြစ်သွားတယ်ယူလေးတဲ့ဘယ်လိုပြည်ရေ JD ဘယ်လိုလဲ JD ရေဘယ်လိုလဲ3လားလေးပဲနဲ့ပြနေလား4ခွန်းလားပနဘဲလေးရှိပြီပနဘဲကြီးပဲပနဘဲတင်တော့ရှိပြီဘာလို့မရှိကျေးလေးတဲ့ဘာလို့တော့ပြောလိုက်တီတီရှော့ပေးပါမယ်နော်လော့ကက်လေးမျိုးတီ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 ကကြည်ကြည်ပြောပါလို့တီတီရှော့ပေးပါမယ်နေသိမ့်မကောင်းလို့ဒီလိုမကောင်းဘူးဘယ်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 ကျွန်တော်လက်စုတွေရမ်းများနေတယ်ကျွန်တော်မှလည်းဒီပုံငါးပေပုံလေးပုံကဒေးသိန်းနဲ့ပေးတာဟုတ်တယ်ငါးပေပုံလေးပုံအပြည့်အပြည့်မှာဘူးဘူးတွေထဲမှာဘာတွေထဲမှာလဲများနေတော့ကျွန်တော်လည်းနေဝိတ်လျှော့အမေအဖေဘယ်လောက်ပေးရလဲလေးသိန်းနဲ့ပေးတာလားလေးသိန်း4ပါတဲ့4ပါလုံးဝလုံးဝ supply တော့အဲ့ဒါ9သိန်းရောက်မဲ့လက်စုစိတ်ထဲမှာမတားပါနဲ့တဲ့မသိမသိတဲ့လူရှင်းမပြနဲ့အပူပါပဲဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဘုံတပုံးလေးဟိုကျွန်တော်ကကျွန်တော်ဗရင်ပညာကိုကျွန်တော်ကလေးဘွားတွေကသင်ခဲ့ရတာဒီပညာရဖို့အဖေကဟိုတွင်ကုန်လုပ်တဲ့ဘဝရွှေပြုတ်ကျွန်တော်တို့တော့အများကြီးမြုံနေတက်ခဲတာဒီလောက်ကြီးတသက်လုံးသေကံလေးကြီးလုပ်ခဲ့တယ်ပြောပါဖက်ခွက်စားအလုပ်ကြီးဖြစ်သွားတယ်ဒီနေ့မှမကောင်းဖြစ်သွားအဲ့ဒါကျွန်တော်တို့ကဟိုတကယ်အမြင့်မြတ်ဆုံးရတာလုပ်လုပ်တယ်ဖျားတရားငဲတယ်အောင်မြင်တယ်ဆိုတာအဲ့ဒါလေးပါတယ်စိန်ဖွေးတန်တန်လေးပြီးမယ်နော်စိန်ဖွေးတန်တန်လေးပါဖွေးတန်နေတဲ့စိန်ငက်လေးပါနော်ဟိုမှာတွေ့လားစိန်ဖွေးတန်နေတဲ့စိန်ငက်လေးမိဒီလောက်ကပြရင်မှသူကြည်တယ်မိရဲ့ဖွေးတန်နေတဲ့စိန်ငက်လေးပါအလယ်မှာအောက်ကိုနှိမ့်ပြစိန်ငက်လေးပါကဲသူ့ကိုယူမယ်ဆိုရင်တော့30ဟို38သိန်းနဲ့ပေးပါမစိန်ဖွေးတန်ပါနော်အဖွေးတက်မှာ30နဲ့ရပါမယ်30နဲ့ရပါမယ်30ပါခင်ဗျကျေးတက်ပါလေဒါလေးပေးမယ်နော်ကဲနီလာလော့ကက်တယ်နီလာလော့ကက်ကတော့ပါပြအာဒါကြီးမပြသေးဘူးဝေးထွန်းဒါနီလာအရေးပိတ်လေးတော့လှတယ်နော်နီလာအရေးပိတ်လေးပါနော်နီလာအရေးပိတ်လေးပါကဲကန်ကတ်သားတို့ကြီးငါးပဲဆိုတော့30သိန်းဒါပေါ့4 9သိန်းရှိမယ်ဒီကြောက်ကြောက်ချင်ဖယ်မယ်နော်9သိန်းပါဗျာ9သိန်း
โกดิ้งกูมาเบี้ยน่ะสิงห์ป่ามั้ยสิงห์เตยดีสิงห์เตยดีพุ้ยสิงห์พุ้ยเนาะเตยดีโห7ดิ้งเตยดีไม่ปี่เนี่ย6ดิ้งถ้าโกดิ้งเนี่ย6ดิ้งคือป่ะ15ดิ้งเนาะ15ดิ้งมาโกดิ้งเนี่ย6ดิ้งคือ15ดิ้งตัว0ดองมีดอก15ดิ้งเนาะโอษาเนี่ยสรว่าไม่ရှိหูสิงห์ดีเนี่ยไม่กล้า16ดิ้งเนี่ยยาบามั้ย16ดิ้งเนี่ยยาบา6เบ้ตะยวยล่ะเบ็ดเตยเดบ็ดคนเลยเบ็ดคนโอเคยาพี่เม16ตังค์เนี่ยยามาเมอี้มาเวตาไม่ผิดที่อี้เนี่ยไปดิเนาะทีนี้อี้เนี่ยไป16ตังค์เนี่ยยามาเมเนาะ16ตังค์มาครับเนี่ยด่านี้16ตังค์มาเออโหละไดนี่ดิเปลี่ยนไปบาเมอမျိုးทะมีวุเวอမျိုးตาวุเวป่ะเนาะ16ตังค์เนี่ยยามาเมเนาะ16ตังค์มาเนาะ16ตังค์เนี่ยยามาเมฮะบูเด้ปี่นี่บามาเด้ดีนี่พี่ปูอ่ะกูละปี่นี่ยอมอ่ะเนาะทีนี้ยอมอ่ะดิไส้ๆเนี่ยเนาะดิไส้ๆเนี่ยยอมอ่ะได้ยอมอ่ะ16ไส้เนี่ยบาลิหลุจินเนี่ยตะมี9ไส้บาลิหลุ9ไส้นีลาตันกวยดีอ่ะเลยพอดีมาอี้กองนี่9ไส้หน่อยยอมอ่ะกองเลยอี้ยังกองเลยชูอ่ะรอกองเลยกองเลยชูอะลุยอ่ะอะลุยอ่ะสู้มันแน่จ่อยงบี้งบี้ถ่าจ่อหมดเลยซึกกะบี้จ่อยัวยาวยัวปูมือละเออซั่วยัวกะลีด้วยเดตะชอกอยู่เลยตั้นสินยัวกะลีล่ะเนี่ยกะลีเลยเหรอมันดิตะชอกเดด่าเนี่ยดูหละตะชอกด่าล่ะဟုတ်တယ်ဟုတ်တယ်โคซุประเสริฐเนเน่ละชูเมียนักแกยองทีนี้อ่ะดิดิไส้ไส้ยองอ่ะละบ้งเนี่ยมาอี้เว้ยอูทีนักกูเนเน่อายกว่าเนาะทีนี้กูไปอายตูนานะตูนะไอ้นี่มีนี่ดาเนี่ยชวนกันแล้วนะครับดาลิโอนี่จนช่อพี่มั้ยเนาะช่อพี่มั้ยดาลิโอกูแกดาลิโอเลยดาลิโอเนี่ยม้ากวยนีลาม้ากวยนี่4ทิ้งเนี่ยอยู่ป่ะนีลาม้ากวยนี่4ทิ้งเนี่ยป่ะเนาะนีลาม้ากวยกู4ทิ้งเนี่ยป่ะเนาะตะชู่เมด้าป่ะตะชู่อ่ะนี่จนใส่ยองอ่ะลุอ่ะซะเลยคลีเลสุใจดิว่ะบาได้ไม่ดีอยู่เนาะเมมีรู้สาผัดไป16อยู่ดิโอเคดีดีดาเลอยู่เนาะดาเลอยู่ป่ะเนาะอ๋อ4ทิ้งเนี่ยไปเบ้เนาะฉันน้อชิมาเลยตะชู่เวยอยู่เปลี่ยนย้อมจ่าเนาะยงนี้ดิคณะนี้ดิมาเลยตรุดิเปลี่ยนย้อมจ่าปุจ่าเนาะ9ต้องเจ็ด3ทิ้งเจ็ดนี้เนี่ยเปลี่ยนย้อมจ่าเนาะไอ้อะไรอ่ะอายไม่รู้ฉันน้อชิอ่ะดูอยู่เนี่ยดาเลอยู่แหละอยู่ป่ะดาเลฉันน้อช่อไปล่ะฉันน้อซิสเต็มเปลี่ยนไล่ป่ะเนี่ยเองน้ออ่ะตะแฟกกูจี้ไปเลยกูก็ไม่รู้สิ่งจริงชวยจริงเนี่ยกูลุบพี่รอฉันน้อย้อมไปฉันน้อจะไม่แม็ดป่าวเนาะだแม้นามเบอร์ตะคู่ใส่နိုင်มาเลยเนาะนัมเบอร์กองตะคู่คู่เฉิงที่ใส่နိုင်มาเลยเนาะเกออောက်ก็มาเลสุอผู่เล็บป่ะบาทีมีออกก็มาเลสุดาลิมาเลสุเกดาลิก็ပြောละคุยนี่ล่ะเว้ยดิสิ่งนี้ก็ต้องเตชุบลงไม่เอาเนาะจนทีนี้อ่ะเนาะมาป้องออกพี่เว้ยเนาะตะมี้โหบ้ามาออกมาพี่ยามอ่ะดิโอเคครับเดี๋ยวบาแล้วเราเนี่ยไปเลยครับเดี๋ยวจะได้นี่บาอกนี่บาสักคนละเด้ก็เลยเอาป่ะอะล่ะมันเนี่ยตัวเนาะเข้าได้มั้ย16ตัวโหคุณน่ะมาดีสิ่งนี้อ่ะมาตึกล่ะคุยอุ่นเลยล่ะเว้ยจะลุจิตะมีเนาะพ้วยอุ่นเลยล่ะเว้ยดีสิ่งนี้อ่ะเนาะเกตะลงแน่รู้เทียนอ่ะพ้วยอ่ะจิ๊อเนาะ10ตัวมาเค้าเนี่ยสิ่งอ่ะพ้วยพี่แล้วผิวตั่นเนาะ16ตัวผิวตั่นลงเนาะอ้าวอเลนอ่ะแหละจี้ดิดีอลงอ่ะอเลนอ่ะเนาะตึกล่ะมึงดีมาเว้ยป่อเลยจี้ป่ะเปียตึกล่ะดีมาป่อเลยมึงจะ6ทิ้งมาเนาะอะไรมา5ลงซี้หลอกสิเลยเนาะอะไรมา5ลงซี้เนี่ยเฉยอีว่ะเนาะพ้วยอู้นี่ล่ะเว้ยเราคุณน่ะบลาวเนี่ยไปไล่ตา12ทิ้งเนี่ยไปไล่ตาเนาะ12ทิ้งมาဒီมาเรายองซี้16ทิ้งมาเนาะ16ทิ้งคุณဒီเบ็ดเบ็ดเนี่ยป่ะတော့ဖြောင်းမြန်ဖြစ်သွားတယ်เนาะကျွန်တော်ဟုတ်ကဲ့ပေါ့ကဲဒါလေးယူမယ်ဆိုယူပါလို့เนาะဟောမပြသေးဘူးဗျာကဲဒါကြီးကြည့်တဲ့လူနဲမှာပဲကျွန်တော်လည်းဓာကြီးပြရတော့เนาะတွဲเนาะကဲနီလာပြည့်ကြီးပါသိနီလာပြည့်ကြီးနောက်နေ့မှကောင်းကောင်းပြပါမယ်လူကြွားတော့မှာပဲ viewer ကြွားတော့မှာပဲပြပြတော့တယ်เนาะဟုတ်ကဲ့ပါ तू อ่ะရွှေချင်းနှစ်ချက်နဲ့5ပဲနှစ်ချက်5ပဲကို85သိန်းနဲ့ရပါမယ်နှစ်ချက်5ပဲရွှေကြောင်းနှစ်ချက်5ပဲ85သိန်းနဲ့ရပါမယ်เนาะตันตะลาတော့မမီးနေရွှေကြောင်း2แจ้ง5ပဲ85သိန်းနဲ့ရပါမယ်လှလိုက်တာကြည့်တယ်မဟုတ်
ดีละ4เด้นบลูยะเลยရှင်เนี่ยดีละเนี่ยพอดิคล่าไล่ได้ตัวละ4เด้นมาละสิเนาะคนละ5ได้เนี่ยยาบาเมถ้าน้องนี่มาตีฉาปะรอเมเนาะดี4เด้นนี่อ่ะเจนเด้นแหละရှင်อโลจินอยู่ลูกยาบาดี4เด้นนี่อ่ะดี4เด้นอ่ะเจนมาเด้นเนาะดี4เด้นอ่ะเจนเนี่ยอยู่โหก้าวเนี่ยหาดิ9เด้นเนี่ยอยู่วาลูกว่าเนาะ4เด้นนี่อ่ะเจนมาเด้นเนาะตุ้ยชุยเนี่ยตัวอ่ะเนี่ยบาเป้โหโหยะจ้างอยู่วิลูกยาบาดิเนาะ ကျူကျူလာအခုဘက်မှာပြရတယ်လက်လေးတောင်းပြီးတော့စိန်ကပါစိန်လဲဆိုတော့စိန်ကဒီလိုရှိပါတယ်အာဖရိကစိန်ထွက်တယ်အိန္ဒိယမှာသွေးတယ်နော်ဘယ်ဂျီယံမှာသွေးတယ်ရုရှားမှာသွေးတယ်နော်အဲ့တော့ဘယ်ဂျီယံသွေးကုတ်ကဘယ်ဂျီယံစိန်လို့ပြောကြတယ်အိန္ဒိယမှာသွေးတဲ့ရှင်အိန္ဒိယလို့ပြောကြတယ်အများစုချင်းမြင်တာအမြင်မင်းကြီးအကုန်လုံးပဲသွားတယ်စိန်ဆိုင်ကတထည်ကြီးတွေမှန်သမျှ သူတို့ရဲ့ဟိုသူတို့စိန်ဆိုင်နေလို့ရွှေဆိုင်ကြီးတွေကပ္ပကျွန်တော်ဗမာပြည်ရဲ့အကြီးတွေခီးစဉ်ဗမာသူတို့လိုက်တွေလွှင့်ကြတယ်ဗမာသွားတယ်အိန္ဒိယသွားတယ်ဒါတွေအကုန်လုံးအိန္ဒိယတွေနော်အိန္ဒိယတော့တရုတ်ကတော့စီဇက်ဆိုတဲ့လူလုံးစိန်ထွက်လာတယ်အဲ့စီဇက်စီကြောက်ဖို့ကောင်းတယ်တချို့ကမိုဇာနိုက်ကိုကြောက်ဖို့ကောင်းတယ်စင်တာစီဇက်ကကြောက်ဖို့ကောင်းတယ်မိုဇာနိုက်ကတိတယ်စီဇက်
ပတ် lab တော်တော်များများကစိန်စစ်လို့စီဇက်ကိုစိန်စစ်လို့တော့ reset ပေးလာတဲ့အနေထားတွေရှိတယ်နော်အဲ့လူလုံးစိန်နေတယ်ရှိသေးတယ်နော်မိုဇာနိုက်ကလည်းမိုဇာနိုက်ကတော့သိမကြောက်ဘူးကျွန်တော်တို့ဒီ set တွေမှာမိုဇာနိုက်ဆန်းလို့ရဟာဂတ်ဒီပုံလေးပြပါဦးဩဒီမှာကျွန်တော်ဒီ set တွေမိုဇာနိုက်ဆန်းလို့ရဒီမှာဗျောင်းပြန်ဖြစ်နေတယ်နော်ဒီမှာဒါမှမဟုတ်မိုဇာနိုက်ဆိုတာနော်မိုဇာနိုက်ဒီမှာသိသူ့ရဲ့မာကျော်ချင်းကိုဆန်းလာဒီ set လေးတွေ9သိန်းလောက်ရှိပါနော်အကြံပေးနေတဲ့ဒီဆက်က9သိန်းလောက်ရှိတယ်ဒီမှာတက်လားမိုဇာနိုက်ကိုစစ်လို့ရတယ်ဆက်ပါနော်စိန်တွေကတော့ဒါပါပဲနော်ဘာစိန်လဲဆိုရင်ကျင်ပြူရှိတယ်ဟိုကျင်ပြူရှိတယ်ကျင်ပြူကောင်းစားရှိတယ်ဟိုဖြူနာရှိတယ်နော်ဟိုကျင်ပြူကောင်းစားဖြူနာရှိတယ်နောက်ပြီးတော့အဖြူရှိတယ်ဇိုးစင်းရှိတယ်နော်ဒီလားဒီလားဘောကိုရေပိတ်တော့ရေပိတ်လေးနော်တက်လားရေပိတ်တော့ရေပိတ်လေးဘုကုတ်လိုပြောတာရာဘုကုတ်ရေပိတ်လေးဘုကုတ်တော့ပါဆိုရာဘာวะရေပိတ်လေးနော်ခုနချေလဲဆိုခဏခဏမေးနေလို့ဖြတ်ပြီးတော့ပြောမယ်နော်ဒီဟာလေး၈သိန်းမှာနော်နောက်ဆုံးလေးရ၈သိန်းမှာရှင်နောက်ဆုံးသေးလေးပါ၈သိန်းမှာဘယ်နာရောက်ရှိပြီလဲ9နာရီပါ9နာရီပါပြတ်ပါ3နာရီရောဒီပါဩအမေကဒီမင်းအောင်ဖြစ်အမေဒီမှာလေး၈သိန်းမှာရှင်ခုနမေးတယ်နော်မင်းဒီအင်္ဂယ်မိုးရေတဲ့လိုက်ကြည့်ရတာကြည့်ရတာတင်ပါတယ်တဲ့ဘဝသူရိုက်အများကြီးရပါတယ်ပြောပြပေးလို့ကျေးဇူးအများကြီးတင်ပါတယ်တဲ့ဦးမိုးရှင်တဲ့ရှေးစိန်လက်ကောက်ပါစိန်ဘလို့မျိုးစားတွေပါသလဲရှေးစိန်လက်ကောက်ရှေးတုန်းကထွက်ခဲတာစိန်ဆိုတော့လေစိန်ရဲ့အသာအရင်ကောင်းတယ်အသာထူတာစိန်သားကောင်းတယ်စိန်ကြောတင်းတယ်ဒါမဲ့အဲ့လိုကစိန်ကိုမာတာအရန်မာတော့သွေးစရာမရှိတော့ဟိုပုတ်ဒီပုတ်ဟိုပုတ်ဒီပုတ်နဲ့စိန်ကအသာအကွက်မလာဘူးစိန်သားအရန်ကောင်းတယ်နော်ခုခေတ်စိန်နေဆိုတာနဲ့ကိုပိုကောင်းတယ်စိန်သားကောင်းတယ်စိန်ကြောတင်းတယ်ဒါပြီးတော့မာကြောချင်းစင်ရလဲဆက်နေတာထရုံးဆိုအကုန်ပြည့်သွားတာခုနလိုမီးဆက်နေတာပြည့်သွားဒါပေမဲ့ तू ကသွေးကွက်မလာဘူးသူ့တန်မိုးထားတယ်ရှစ်ပစ္စည်းဖြစ်တယ်ပြောမယ်ဆိုရင်အန်တီပစ္စည်းဖြစ်လို့တန်မှုအရင်ထားပါတယ်နော်အန်တီပစ္စည်းဖြစ်တန်မှုအရင်ထားပါတယ်ဒီမှာပါဝါစီလက်စုလေးနော်ဝါစီလက်စုလေးလှမယ်ဝါနေရပဲနော်မိကလည်းကောင်းလိုက်တာဖြက်ဖြက်ကိုလူလူလူခါဆက်စလူစိန်လေးပါတပူးပိန်လေးပါနော်ဆက်စလူစိန်တပူးပိန်လေးပါလို့နော်ပြပြလူလူလူခါလေးနော်စသူးစိန်ဓာဘူးပိန်လေးပါလို့နော်စုရရည်တယ်ငါသမီးလေးနော်သူ့ပြောရရှိပါတယ်စုရရည်တတ်ပါတယ်နော်ရှာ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 ရွှေကြောက်ချွေကြောက်ချင်း33သိန်းပါနော်33သိန်းဟာ3ကဲဒါပြပြလူလေးပါပြပြလူလေးကိုကျွန်တော်တို့ကတက်တက်လက်လက်ပဲပြောလိုက်တော့မယ်33သိန်းနဲ့ရပါမယ်
तू आ रो सही हो आई बे तैयारी नी नी शीरे आ मत नी नी बे का हु जग का रे भाई बोले मामू तैयारी जो बारे दी तो कुले ने तैयारी जो बारे सही आ जी राव नो तैयारी जो जो बारे मरे ला जी बा तैयारी जो बारे तू सन्न दही ने ले बानो शुए जाओ सन्न दही मा शुए जी ना पेंग आ ये लिप आ जो शुए बोले आ दही शीरे नो आ दही खोन दही सन्न दही मा नो डों याँ मिले नो डों सोलू ढागे ला चेंगी नो चिनो लू लेजी लू याँ फो तलाडू नी याँ गई नो है नो बे बारे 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 नो बे तो नूनी सूजन है तू तो सूजन नारुआ मामा सूजन नारुआ नहीं भी तो ना नहीं बंगो किसी भी आता भी बामे ओके बा सन दे ही मां के ना कलाई सूज ना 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 गावा उसे खुबाई क्या कोई तने रगोई नहीं तो ना ना गावा सायो नौ नौ पैमाने नीरा मनीया चाहे नहीं वो पंजी वो मार है ना ओ दिमाग नीरा ले सुधे तो कोई छठ वाला दी है नीरा डांग वो दी हो मियाँ ठी मियाँ न पैदों ये सुरे न पैले ये बैठा ना दे छाव दे को नीरा डांग वो ले तो कोई था या बाव में था या उसी बारे न तू वालो ने शुरू जी मियाँ लो हो मियाँ ठी मियाँ काऊ ने नो काऊ तो ने महोदय ने न्याय ने मामा बाव ली नो सुवाजी ने अ काऊ तो ने मामा बाव लो न्याय ने माले मामा बाव लो छाव दही ने बा नो श्वेबोरे गा दही ना शिवारे छाव दही गा दही को बेबी गा दही को बेबी गा दही को गा दही को मगू अन्ना रे यारे अन्ना फिर दे पिया तना जिने आ तुरोडे वे लाई डरे मट्टा मार जाओ लो को लाओ नी रे दिला तुझे याँ है सेंसेंट बत्ती पर है गा दही को बेबी बा สิสิชื่อจ้ะนะโหละเนี่ยแล้วสิสิลาจิบาท้ายอ่ะบาแกงาเตยไว้ตริยาอยู่แล้วท้ายอ่ะบาหัวจ่านี่แหละเฮาเด้คนละ52เนี่ยไปแยกปะไปบาเนี่ยตะบี้ฐานิปะนี่ล่ะเนาะเอาว่าเจ้าดีเนี่ยเวยพี่ด่าล่ะลูกเนาะมะล่ะมะล่ะตะบี้เมสิบาเนี่ยลูกจะตาเปล่าล่ะเนซุยเนี่ยเนซุย 53 ปงนาตะเดดะไปไล่ไปเดี๋ยววันนี้ส่วนไปชิ้นโนกระชิ้นโนตัวโนละบ่ล่ะบะเย่หมอกอะล่ะอภิอภิเวไปได้เปียๆเนาะอภิน่ะ3ซ้าเลยดา 8 เดี๋ยวจะเอาเช่าเต็งเนี่ยอยู่บาရှင်มิมิปะเลอะนาเนี่ยอเลมาอ่ะยายงาเต็งเนี่ยเลเต็งเนี่ยปีละอกองเปล่าดาแกเลเต็งเนี่ยอยู่บาเด้แกตีรีก็อมวยริยะโลอยู่นี่เว้ยไอ้นี่ไอ้ตะตะมาชิมิอ่ะเพิ่นเด้ดาวิดดาวมะเมียจิอ่ะบัวชิมอยู่ดาเลียเซ็งบล็อกบาเด้ตะบวย ดาเลีย3ใต้มาရှင်ดาเลีย3ใต้มาใส่ตะบ้วนปาเลยเปลเลผู่บาดาเลีย3ใต้มา3ใต้บาเดี๋ยวตะเมียโอเคบ่นี่ดาตั้งกูนี่บะระบะตั้งกูนี่ชื่อดิล่ะตั้งชื่อแต่กว่าดาเลีย4ใต้กูคนละใต้เนี่ยอยู่บาคนละใต้นี่กงกงจีน่ะมะเกกงกงจีเลยตะบะคนละใต้เนี่ยอยู่กงกงจีเลยมะเกกงกงจีเลยมะเกกงกงจีเลยบะเกกงกงจีอยู่อย่างใดเนาะเอ้ยบา ยามหน่อยนั่นๆเต็งยามนะอืมอันนี้ไม่ใช่อ่ะดิอันนี้ปิ้วเลยสไปรท์ปิ๊ดซี้ปาราปิ๋วนี่ล่ะสไปรท์ปิ๊ดซี้ปาราปิ๋วนี่ล่ะ
တမ်းပဲရောင်းရဟဲ့นี่ผู้ตาเลือกไอ้เดี๋ยวลบออกช่วยจ้าป่ะเนี่ยชื่อมาเนี่ยเนเน่หายชื่อโหลป่ะเนาะตัวอ่ะอเล่จะเต็มไปเนี่ยผิดโหลป่ะเต็มပြောท่าเลยบ่มาပြောแกเนี่ยเดียวจูပြောท่าชื่อเนี่ยดีโหลอตันโอซะเปลี่ยนต้วยอ่ะมั้ยเนาะอตันห่อมันทําไม่ทะပြောเลยถ้า14ทิ้งโกนอกซ้องซี6ทิ้งเนี่ยไปไปတော့มั้ย6ทิ้งเนี่ย6ทิ้งเนี่ยเนาะ6ทิ้งเนี่ยเนาะ6ทิ้งมาရှင်6ทิ้งมาကဲစိတ်ဆွဲသီးလေးကိုကျွန်တော်တို့เนาะဒီစိတ်ဆွဲသီးလေးကို73သိန်းနဲ့ရပါမယ်ဒီမှာเนาะ73သိန်းမှာ73သိန်းနဲ့ရပါမယ်10သိန်းနဲ့ပေးမယ်ဗျာဒါကျင်းပြူတယ်ရပါတော့เนาะနည်းနည်းဒီဟိုကာလာလေးကတော့နည်းနည်းဝင်နေပြီ73သိန်းကို10သိန်းနဲ့ပေးပါမယ်ဗျာကဲ10သိန်းပါလို့ချူကမီးပဲပြိုင်ချူเนาะချူနော်စူကမျိုးလုံးမပွင့်တော့တိတ်ဆွဲတာဒါနဲ့ဗျာမနေ့စော်ယူထားပြီးဈေးသွားမယ်ဆိုပါမနွေးနဲ့တော့တိုင်မမလာလပင်းကကြိုးလေးလေးမိနေမယ်ပြောလိုက်ပါဦးမိုးတဲ့လပင်းကကြိုးလေးမိနေမယ်ဦးမိုးတဲ့နောက်ပဲလေဆယ်သိန်းနဲ့ပေးကြတာဆယ်သိန်းနဲ့ပေးငါတို့တွေပြတဲ့ပစ္စည်းမှဒီနေ့15မျိုးတော့ပဲမရောင်းရတာနော်အကုန်ထွက်တယ်နော်ဒါလေးက5သိန်းပါဒီနေ့ကအေးကြောင်းနဲ့ထွက်တယ်5သိန်းပါရှင်5သိန်းပါအသိမ့်ပါလပင်းအကျိုးလေးမိနေမယ်လပင်းအကျိုးက33သိန်းခွဲ33သိန်း5000ပါ33သိန်း5000ပါကဲဟိုဟာဒီမထွက်တဲ့ပစ္စည်းတွေ surprise နဲ့ပြန်ပြီးပြန်ထွက်လိုက်တော့မလားကဲသိန်းလုံးနော် Let's go Let's go ဒါလေးမထွက်ထားတဲ့ပစ္စည်းလေးတွေကိုကျွန်တော်တို့တော့မထွက်ထားတဲ့ပစ္စည်းအကုန်ပါပြပြီးတယ်မှာနော်မေးတဲ့တွေနဲ့ရှိသေးတယ်ပြပြနဲ့ဟိုထိတ်ကစားပြန်ဟာสวยแล้วกะปี้จ่ออู้มั้ยซูเด้ห่มแต่พุ่งนี้ก็โปไปมั้ยตาเดี๋ยวเย็นๆไปนะเดี๋ยวนี้ล็อกแกอยู่ซ้าไปเด้เนาะเดมาเดมาฉิดงเลยอ่ะเอ๊ะพี่เนี่ยฉิดงเลยอ่ะดีล่ะเนี่ยไม่ได้อ่ะดิห่มแต่ไม่ปะปะโอเคป่ะบ้าเด้อကိုကြီးကိုကြီးမကိုကြီးကိုကြီးမသိဘူးကဲ20ကို19သိန်းနဲ့ပေးတယ်ပြီနေငပိတော်ကြီးစက်သားကြောက်တွေထုတ်နေတယ်ဆိုရယ်တိနေဒီမှာတိတယ်မလားတိတယ်နော်ငါညီမတို့တိတယ်နော်ဘယ်ပေးမယ်ဆိုရယ်တော့အော်ပေးတယ်ဒါလေးမကြည့်နေတိတယ်နော်ညီမလေးတိတယ်လူဖြေပေးဘူးတွေ့လဲဆိုတာဖြေပေးပါဦးအမဟုတ်နင်းမဖြေဘူးညီမကြီးဒီမှာကြည့်နေတိတယ်ဝါစီရည်လေးကမဖြေနဲ့မဲစီရည်လေးကမဖြေနဲ့အမေဒါအညိုစင်းလေးအဲမတွေ့ရတိတယ်တဲ့သူကတိလားတိတဲ့လူလေးနဲ့ဖြေးပြီးနော်စုဘဒုတဲ့ကြော်မှာလဲဆိုတိတဲ့လူဖြေးပြီးဘုံမပေးပါနဲ့သူ့လိုဂျင်းနဲ့ချောင်းကဲဒါလေးဘလောက်လဲတဲ့မပြောဘဲနဲ့16သိန်းကို16သိန်းကို16သိန်းတသိန်းလျှော့ပေးတယ်နော် surprise စပြီနော်16သိန်းမ16နော်ခုနကတော့ဒီက16 16ဆိုတာနာမည်ပေးတာမဟုတ်နော်အစကုန်တဲ့တိုင်းကို16သိန်းနဲ့ပေးမယ်တဲ့နော်ခရမ်းဆွဲစကုန်16ပေးမယ်ရှင်စကုန်16ပေးမယ်ရှင်နော်စကုန်16 surprise ဆက်ပါပြီဒီမှာဘာလို့လဲမသိဘူးလင်းတဲ့မိုးအတွက်16ယူတဲ့နော်လင်းတဲ့မိုးနံပါတ်တော့ဘယ်လိုသိရလဲဟောအဲ့ဒီခင်ဝင်လားဩအဲ့ဒါကလည်းယူရနော်ဒီယူရယူနေပြီဦးရမမပြော16ယူရယူနေပြီ။ဒါနဲ့ဘူးမလား။ဒီမမအဲ့ဒါပါပြီ။ဘောပါစားလိုက်။ခုနကဒါကြီးကအရန်ရှုံးနေပြီ။အဲ့ဒါမင်းဆွဲသွားတာလား။ဒီဘယ်လိုများလဲ။18သိန်းပါနော်။ဒါ18သိန်းကို19သိန်းနဲ့ပေးမယ်ဒီမှာလေ။16သိန်းယူ။ဟမ်16သိန်းကခိုင်အဲ့လို18နော်။ဒါ18ကို19နဲ့ပေးမယ်။18ကို19နဲ့ပေးမယ်လုံးဝမပါဘူးเนาะလုံးဝမမာဘူးရှင်လုံးဝမမာဘူးဖိတ်ဖိတ်တော့ဖိတ်ဖိတ်တော့ဤတုံးဖြူဖြူဖြည့်ဖြည့်ပါရှင်ဖြူဖြူဖြည့်ဖြည့်ပါရှင်ဒါလေး18ကို19နဲ့ပေးပါမယ်เนาะ surprise 2ပါ surprise 2ပါရှင်18ကို19ပေးမယ် surprise 2ပါရှင်မနေ့ကဝင်းတီတီအောင်နဲ့မနေ့ကမပါဘူးထည့်ပေးပါလေเนาะထည့်ပေးပါဟေးเนาะဘယ်မှာတော့ကပြပါလေ No မကျွန်တော်ကလေအဲ့ဒါဝယ်သားပါပြီစီးပွားရေးမှာလားထိတ်ကရတာဟိုမိမောက်တော့ကြောက်တယ်ဗျဒါဥစားပေးရပါ
ကဲဒီမှာ23ကို22ရမယ်နော်23ကို22ရမယ်22လည်းရပါမယ်23ကို22ရမယ်အဲ့ဒါရှုံးသွားပြီတစ္ဆာဆိုပြောရင်အဲ့ဒါရှုံးသွားပြီမှန်သောတစ္ဆာရှုံးသွားပြီလားနော်အဲ့ဒါရှုံးသွားပြီတကယ်ကာလာပေါက်သေးအောက်ကိုကြပါလေနော်ဟောဒီမှာပြောင်းကောင်းစိမ့်နေရတော့ဒီတိုင်းထားလိုက်မယ်တနေ့လုံးဒါကတော့လိုနေတူနေပေါ့ကျွန်တော်တို့ရှော့ပေးတဲ့ယူမှာမဟုတ်ဘူးကဲပြောင်းကောင်းစိမ့်နေရထားဒီလက်စုပ်လေးက320ကိုအာကျွန်တော်ဝယ်တာ19,500နဲ့ဝယ်ရတာ19,500နဲ့ရပါမယ်မေမောပြဿနာမရှိဘူးဖြတ်ပြမှာနော်19,500ဖြတ်သိန်းနဲ့ဝယ်ရတာ19,500 19,000နဲ့ပဲပေးလိုက်ပါ19ပဲနော်တို့တရဖြူသက်တရဒီကို12,000လောက်ရှိပြီဒီစိန်ကတရဒီကို12,000လောက်ရှိလို့နော်စိန်တရဒီကျော်ပါတယ်သူနေ14,000လောက်ဖြစ်နေတယ်အဲ့ဒါကြောင့်နော်ညာစိန်လေးဆိုပေးရမယ်ဘယ်အသမီးအဲ့ဒီ22 22ပဲနော်ညာ22ပဲနော်လက်ကားလေးကခုန23နဲ့24နဲ့ပေးထားတာနော်25 25ကို24နဲ့ပေးလိုက်ပါလေ24နဲ့ပေးမယ်လက်ကားကို25ကို24နဲ့ပေးပါမယ်ခုနပြောထားတဲ့ဈေးတွေပါ25ကို24နဲ့ပေးပါမယ်ငကားနဲ့ငကားလေးကိုတော့ဖွဲ့ပါမသိဘူးလားတူရကီမူရကီတူရကီစူရကီမူရကီနော်စူနာမနီဒါ၈သိန်းမှာစူနာမနီပါနော်အဲ့ဒီ၈သိန်းပြီးပြီဇာရဲကို၈သိန်းနေတော့အော်ညီနေရပေါ်လေညကြမိုက်ခွေနေလို့ဟောသွားတိုက်ခိုင်းရတယ်ဟုတ်ပါဘာမလဲရှိသေးသူတီတီလည်းပါပြတယ်ကြည်တာကြည်တာပြပါတော့သူရီခိုင်းနေဒီမှာပါရှင့်ဘာဘာကဲဒီမှာဒါလေးကိုခုနှစ်သိန်းပါမကြဘူးနော်တဲ့မမအေးကိုချစ်လို့လျှော်ပေးနေတာခုနှစ်သိန်းပါဟုတ်တယ်တိရသမီးအာဘွားအန်ဒီအချင်းနေခုနသိန်းပါနော်ခုနသိန်းသူကအတန်လေဘာဖြစ်လို့လဲကျွန်တော်ဒါလေးနောက်ဆုံးသေးရွှေဘိုးတွေ5သိန်းရှိတယ်ရွှေဘိုးတွေ5သိန်းစိန်ကစေးတရ2သိန်းမကဘူးနော်စိန်က2သိန်းမကဘူးရွှေဘိုးတွေ5သိန်းရှိတယ်ပတ်စံပူကြီးဝယ်တာလုံးဝတန်တယ်ပတ်စံပူကြီးဝယ်တာပါခုနသိန်းနဲ့ပေးပါတယ်နော်ပတ်စံပူရင်ဝယ်တာပါကဲမရောသေးတာဆိုလို့ပြသမျှတွေမှာ3ခုပဲရှိပါတယ်ကျွန်တော်ကြာပြောကြီးချက်ကဒုတိယမူတိဆူနာမီဖြစ်နေပါတယ်ဆူနာမီကိုပဲမအေးချင်တယ်နားပါတယ်ပေးသွားသိမ့်လိုက်တော့ပကတ်တဲ့ချက်သူကစကားပြောအေးအေးလိုပဲအဲ့လိုတဝါလာဘောတာလိုက်ဘယ်တော့နာရင်ကြက်လို့ပေးတာပေးသမီးဒုက္ခပါပဲသူကသူကជីတောင်ជីမနဲ့ဆိုးနေជីတောင်ជីမနဲ့30ကျင်းလေ။ဟာလေ။30ကျင်းလေ။အတက်က30ကျော်ပဲရှိသေး။ तू မဟုတ်ဘူး။ तू ကစကားပြောရင် तू ကဟောမနေလေးဝင်ဘူးလား။ပြင်မလားခလေးနဲ့တန်လေးနဲ့စကားပြောရင်မနေလေးဝင်ပြ။ပါလေခုနှစ်သိန်းနဲ့ငကတ်ယူတယ်။အမေခုနှစ်သိန်းနဲ့ငကတ်ယူမယ်တဲ့။အမချက်ပေါက်ကြပါနော်။ညောင်းလိုက်ပြီ။ဟာ။နော်။ तू ကမနေလေးဝင်ဘူးလား။ညံ့ညံ့ညောင်းညံ့နေအဲ तू ကခဏခဏဖုန်းပြောရင်သမီးလူကြီးတွေဖုံမွေးပေးပါလို့ပြောပြောခံရတယ်ခဏလာပြောခံရတယ်သူစီလာခဲ့ပါဘဲဦးနှလုံးပါဒီလိုပဲဒါလေးတို့တော့ကျွန်တော်တို့တော့ခုနကတော့ဆယ်သိန်းနဲ့ဒါလည်းစုနေတယ်မားမှာကြောက်ပါသေးတယ်နော်တော့ကြောက်ဘူး6သိန်းနဲ့ပေးပါမယ်6သိန်းခွဲကို6သိန်းနဲ့ပေးပါမယ်နော်ဒါရွှေဘိုးပဲဖြစ်သွားပြီငါညီမတို့ကြီးကြောက်ကလကားရတာတော့ကြောက်အဲ့ဒီမတက်တာလာနေသိန်းနာနေကဲ6သိန်းနဲ့ပေးပါမယ်ဒါကြောက်ကအလကားရတာပါလက်ခအလကားပါနော်6သိန်းပါတန်းငယ်ရမဲမြရကြပြီတဲ့တန်သွားပြီနော်ဟဲ့တော့ဝိုင်းရမဲတွေအကုန်ထည့်ပြီအဲ့လိုပြောတာလေးဝိုင်းထည့်ပြီးပါရဲ့ငါတို့ကကုသိုလ်ပါပဲအမှန်တိုင်းပြောရင်ဒါကိုကြည့်နေတဲ့လူတွေအကုန်လုံးဖုံးပေပေးသလိုပဲကုသိုလ်ပဲအကုန်ထည့်ပြီနော်နင်းနွေးရဲတဲ့အန်ဒီမိမိရအိုးဝေးရမဲလေးတဲ့ကြည်နေတယ်ပေးလိုက်တယ်ဘဘောက်တမီးကြည်နေကျောက်စိမ့်လဲဆွပြပါတဲ့တူရကီမူရကီဆူရကီ
ငင်းငင်းနေဘာလဲမပါလာကြပြီတီတီတဲ့တဝင်းချောက်တယ်တာလည်းထည့်ပြီအကြီးတန်နဲ့သားမိတယ်တော့လာတွေ့ပြီဒါလေးကခုနကကျွန်တော်ပေးလိုက်တာဘလောက်နဲ့ပေးလိုက်လဲဆိုတော့เนาะ12သိန်းနဲ့ပေးတာဒါကလေငါတော့ခိတ်ကုန်နေပြီကဲတသိန်းထုံးစံပဲ7သိန်းနဲ့ယူလိုက်ပါထုံးစံရတာရှော့လိုက်ရတာအဲ့လိုဆိုဖြူတောင်းလားအမေငါမပြခင်လက်ထဲကဆွဲလိုက်မဆွဲရင်တော့မပြရဲနော်အဲ့မပြဆွဲလိုက်တော့ဆက်တမိနေတမိဒီလိုညင်းနဲ့ကိုမညင်းရှော့ကဲတော်တော့ပြီနေတူတယ်လောက်ပြီလောက်ပြီတင်နေတော်တော့ပြီနေတူတယ်ကဲဒါလေးလိုတာနဲ့ဒါလေးကိုလေခုနကျွန်တော်လုံးဝ surprise ပါ12သိန်းနဲ့12သိန်းကို17သိန်းခွင့်နဲ့ဒါလုံးဝပေးတာတော့တမိသက်သက်ပေးတာမဟုတ်လက်ဆောင်ပေးတာ17သိန်းခွင့်နဲ့ရှော့ရောင်းလို့မရဘူး17သိန်းခွင့်နဲ့လက်ဆောင်ပေးတာဒီမဲ့တူချက်ပေါက်ကြွားပြီ3သိန်းကြာဟိုဘက်ကတယောက်ကလေအေးရလာလာလာဒီကဲပြီဘာလေးရှိနော်17သိန်းခွင့်နဲ့ဒါကျွန်တော်ရင်းမင်းက17သိန်းခွင့်ရောက်လက်ဆောင်ပေးတာကြည့်ရတယ်လက်ဆောင်ပေးတာဘာကြီးဟိုဘက်ရောက်တော့လက်ဆောင်လေးထပ်ပေးတာအနီးရအနီးဟိုဘက်ရောက်တော့ဒေါ်နေနေတူတကီမူတကီဆူနာမီငောင်းနေဒီမှာဒီမှာ15ယောက်ဘာခဏလေးပါရောင်းမြန်ကြီးဖြစ်နေတယ်လားမှန်တယ်အဲ့ဒါပဲသူတို့ဖတ်တယ်လေသူတို့နာမည်သူတို့ရောင်းမြန်ဖြစ်ဂျိုးတို့ကြီးတယ်ငါတို့ဖတ်တယ်မိတော့တတိရှင်တန်တာတာလေးနဲ့ဖတ်ပြလိုက်တမက်ဘွဲရမှာကြာသေးတယ်စိုက်သေးဘွဲဝဲရတာတိတ်မကြသေးနမေရတီတိဓမ္မပီတိမုံမြင့်ဖတ်ပြပါဟုတ်ကြည့်ပြီဟုတ်ကဲ့ဟုတ်ဖတ်ပြလေဖတ်ပြပါဘုရားတီတိဓမ္မပီတိမုံမြင့်ဖတ်ပြလေဝင်းတီအောင်ရေကိုလက်ရေတားငယ်မမလာဝီတပေပဝိုင်းဝိုင်းတင်းတင်းရွှေစည်းစိမ်ဦးအေးကျော်ရဲလင်းအောင်ညွန့်ဝဲကဲဒီတူတာတတဝါတုံချူလေတတဟုတ်ဂျေယုကမေရပါလာကြဂျေယုထည့်ပေးမယ်ဂျေယုထည့်ပေးမယ်ဂျေယုမှရပါတယ်ဂျေယုထည့်ပေးမယ်6ယောက်ပါ6ယောက်လူထည့်တယ်လေလူထည့်တယ်ပေးထည့်တယ်ပေးမယ်လူထည့်တယ်ပေးမိမိုးကလေလက်ပြာကျိုးဘယ်လောက်လဲ31ခွဲ31ခွဲကျွန်တော်330နဲ့ဝယ်လာတာရွှေဘိုးပဲရှိတယ်ကြောက်ဖိုးလက်ကားနဲ့ရလာတာဘူပါမယ်နော်တဲ့မမတို့ရွှေဘိုးပဲရှိတယ်ကြောက်ဖိုးလက်ကားရလာတာနော်လက်ပြာကျိုးပြတယ်အဲ့ဒါထက်ထက်တာပိုပီယိုဘိုးကဒီနေ့လာတယ်53အပေးလာပိုးတယ်နော်ပြန်လိုက်နေဦးတပိန်ဝင်ဟိုထည့်ပေးလိုက်နော်တမီးနော်ခုနကတည်းနော်84ဟိုထည့်ပေးရမယ်နော်ဟုတ်ကဲ့ပါအိမ်မက်ထည့်ပေးလိုက်ပါနော်စောင်းအိမ်မက်ဟိုတရွှေသေးသေးနဲ့ရွှေဘိုးနဲ့ရှိတယ်ဟုတ်တယ်ဟုတ်ဘူးဘိုးစားတယ်ရွှေကြောက်ဘူးနဲ့ဖေတို့တသိန်းနဲ့စားရပါဆိုတည်တယ်တည်တယ်ဒီဒီလက်ကောက်ဒီကြိုးကြီးရနော်တသိန်းစားပြီးပေးရတာစားတယ်ပေးလားတသိန်းတော့မဟုတ်ပါနှုတ်က9000ဘာသိန်းဝဲဆောင်ရတသိန်းစားရောင်းထွက်သွားပါတယ်တကယ်တကယ်တသိန်းစားတသိန်းဝဲဆောင်ရအဲ့ဒါကြောင့်မို့လေ9000ပဲကျန်တယ်9000ပဲကျန်တူတူမူတကီဒါလည်းရောက်မှ9000ကျန်တယ်အလုံးမင်္ဂလာပါအဲ့ဒါမနေပြောတော်ပြီနော်ကျန်ပါရဲ့ရပြီဘန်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 ပေါ်နော်ဟုတ်ကဲ့လောဘပါရှိတက်ချီတူပြီးတော့အမိုက်လေးဟာနေတာမဟုတ်ဘူးနော်ဒီနေ့တော့ရောင်းရတဲ့ပစ္စည်းကမနှဲပါဘူး။ကဲအားလုံးပဲနှလုံးစိတ်ဝမ်းအေဂျင့်လုံးမူကြပါစေ။တတဝါမန်သူတရားတွေချမ်းမြေသာရှိနေ။မြေမြေမွန်ထည့်ပေးလိုက်ပါအောင်။ရှိတော်မူကြပါစေ။ဝေယူကြတဲ့အားလုံးကနော်စိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းပြည့်စုံပါစေ။စီးပွားလှလှပိုက်တဲ့ဒီရတာတုတ်တက်ပါစေ။ရောင်းဝယ်ဖောက်ကားတဲ့နေရာမှာလည်းအားလုံးပဲနော်ဟိုရောင်းဝယ်ဖောက်ကားတဲ့နေရာအားလုံးပဲစီးပွားလှလှပိုက်ဒီရတာတုတ်တက်ပါစေ။အောင်စုမကောင်းများပို့တာပါရခင်ဗျာ။ကျွန်တော်နောက်နေ့ live ပြန်ဆုံပါဦးမယ်အားလုံးပဲမင်္ဂလာပါခင်ဗျာ